နေ့2382ခုနှစ်နှစ်တော်လပြည့်ရရှိရ2022ခုနှစ်ဒီဇင်ဘာလ15ရက်ကျတာပြည်နေ့အဲ့တော့ဘုန်းကြီးတို့ကသင်္ခါရယမကြီးရဲ့ဥပါဒ3ဝါဒပြီးသွားလို့ဒီရောဒအတွက်ရိုးရိုး3ဝါဒပေါ့လေညိုရဒ3ဝါဒရိုးရိုးရယ်ပန္နာရယ်ဒီနာရယ်ပေါ့အဲ့တော့ဘုန်းကြီးတို့ညိုရဒဥပါဒရရင်ဒုက္ခတွေရတယ်ပေါ့ရှင်းတူဥပါဒတို့သွားတာရှိတယ်အဲ့လိုရှိဒုဥပဒုသွားတာဖြစ်တဲ့တို့ရအောင်မလို့ဘုန်းကြီးတို့ကိုကာယသင်္ခါရမူဝစီသင်္ခါရမူလီမှာဆိုလို့ရှိရင်တော့ဘုန်းကြီးတို့ဥဝင်းကဘာကွာသွားတယ်လဲဆိုရင်ပရိလောမမှာဒီဘုံဘောကာတာကာမောဒရပိသမဝိကကာမောဒရဥပပဇန္တလေးပေါ့လေပုဂ္ဂလဝါဒတော်လို့ပါပဲအဲ့ဒီကောက်စားလေးဒုလို့သာရှိတယ်အဲ့တော့ကာမောဝါဒရနာပိသမစိတ်တတဥပဒေကနေတခုပဲဒုလက်သာရှိတယ်ပေါ့အဲ့တော့အဲ့ဒါလေးကိုပြန်ပြောမယ်ဆိုရင်အဲယတယတကသင်္ခါရောဥပ္ပစ္စနိဒောစေတ္တိတတ္တတ္တဝစီသင်္ခါရောအနိဒောစေတ္တိဆိုရင်ဒုတိယဇန်တတိယဇန်နေပေါ့လေဒါထုတ်ပေါ့ဒုတိယဇန်နဲ့တတိယဇန်နဲ့သမ္မာပါဏနာတိတန်တ္ထနိရောဓဟောပုဥပါဒတော်လည်းကျန်ထုတ်ခဲ့တယ်တပည့်ရတော့ပထမဇန်နဲ့သမ္မာပါဏနာကာမောဒရဏတိတန်အတူတူပဲအပရိလောမမှာတော့ခုနပြောသလိုပဲဟိုယတောပဏ္ဏယတဝစီသင်္ခါရောနိဒောစေတ္တိတတ္တတ္ထကသင်္ခါရောနိဒောစေတ္တိလားဆိုလို့ရှိရင်ဘုန်းကြီးတို့ကာမောဒရပိသမစေယဥပကလေးကိုထိုးလိုက်တယ်ပေါ့အဲ့ဒီကောက်စားလေးကိုခွင်တို့အဲ့ဒါယတ္တဝပန္နယထအဲ့ဒီကတိုးလိုက်တာအဲ့ဒါလေးတိုးလာတာရှိတယ်ဥပကောက်စားတော့တူတူပဲယတ္တစေတသနာကာမောဒရပိသမစေနာဥပစေတတိရူပဝဒရဏအတုဝဒရဏနဲ့ဝါတော့တူတူပဲကောက်တော့လေဒီဥပတိုးရုံမရှိတယ်ပေါ့ဒါကြောင့်မလို့ခွင်တို့ရောက်ောက်စားတို့ရလေအနုလုံဒူလုံးမကောက်မှာဆိုလို့ရှိရင်ဥပါဒအတွက်ကိုအနာဂတ်အတိုင်းတွင်အစွန်းစွန်းသောအတ္တတပ္ပတ္တတနည်းတို့ကချုပ်သောဇန်ဤဥပဒေအောင်လို့တန်ရရဲ့စိတ်ဥပဒေခဏတန်အောင်ကောက်ပါတဲ့ဟုတ်တယ်အဲ့ဒီဥပဒေအောင်ကောက်လို့ရှင်ရပြီပေါ့အဲ့ဒါအဲ့လိုဆိုလို့ရှင်တဖက်ကအနုလုံးမတဖက်ကတဖက်ပြည်လုံးမမှာဆိုလို့ရှင်လည်းပဲခုနပြောခဲ့တဲ့ဒီအောက်ကဘုံဘောကတ္တဘက်ကပိစိမဝိကကာမဝါဒရာပိစိမဝိကရဲ့ဥပကလေးကိုပုဂ္ဂလဝါဒတော်အတိုင်းပါပဲကမ္မတေစုတိလေကုစရေတိတိတ္တတို့ဥပဒနာသမိကုသောသောဇာမွန်သာသောကမ္မဝဒရရတ္တပဒံပုဂ္ဂလောကမ္မတုတိခုနဘုံသောသောဘုံဘောကာတဒါကတော့ဘုန်းကြီးတို့တိုင်းပိုးလာတာပေါ့လေအဲဒါလေးကဘုန်းကြီးတို့ဥပဒတဲ့ပူတဲ့စကားလေးတွေပေါ့အဲမင်းပြကတဲ့ဘုန်းနဲ့နောက်မှပြပြန်ကောင်းတော့အဲဒါအတုလာခဲ့ပေါ့သူ့ရဲ့အတုသုတိအတုပေါ့အဲမင်းပြကတဲ့ဘုန်းနဲ့နောက်မှပြပြန်ကောင်းတော့ကမ္မသုတိ30တို့ဥပါဒိနာတမိကုသောတော်ဇာမွန်သာသောကမ္မောဒရပုဂ္ဂိုလ်တော်ကမ္မဆက်တယ်ဟောသောဘုံဘောကာတဒါကတော့ဘုန်းကြီးတို့ဥပါဒရတဲ့ပူတာပေါ့အဲဘုန်းကြီးတို့ဒီမဲ့ဟိုယတ္တစိတ္တယတ္တစိတ္တနဲ့ကမ္မောဒရပိစိမစိတ္တဥပစေတိရလို့ရှင်လည်းပဲဟောပုဂ္ဂလဝရတော်ကောက်ခဲ့တယ်လို့ပဲအဲပိစိမစိမပြန်ပြည့်ရေသောအဆုံးသောအတ္တတပ္ပတ္တတနဲ့ကချုပ်သောစိမတိပိစိမစိရဲ့နန္ဒပြသောဒုတိယတတံခန္ဓာပိစိမသောဝင်တောင်ကမ္မောတရဏဗလာပုဂ္ဂိုလ်ကကမ္မတုတိဖြစ်ပုံစံတော့ဘုံဘောကာကဒုဒုကောင်းမှာပေါ့အဲမိမိသားဝင်နာမဖြစ်ပြန်ကောင်းတော့သူဖြန့်အဲ့မဲ့ခင်ဗျားတို့နာမနှစ်ပေါ့အဆွန်းဆွန်းတော့အတ္တတပ္ပတ္တနေကချိုးတော့စိတ်မသည်သုတိနာရတေအောင်ဒုတိယတတမနာပိစံပစောဝင်တေအောင်ဇမ္မောကမ္မောရပုဂ္ဂိုလ်ကကမ္မဆက်တဲ့ပုံစံတော့ဘုံဘောကာကအဲ့နံပါတ်3လေးကောင်းမှာဟေဝါပေါ့လေခင်ဗျားကပထမဇန်ဟိုပထမဇန်ရဲ့ကြံတဲ့သုံးဇန်လေးပုံကောက်မှာပေါ့ကာမဒရကိုနဲ့ပထမဇန်ကိုဘုဇလတ္တံဒီဘောဒရအိဝဒရကိုနဲ့တော့ဘုဇလတ္တံတို့သူဖြစ်ရအဆုံးဆုံးအဆုံးဇန်တရားဇာမစားတော့ဒီဘောဒရအိဝဒရပုဂ္ဂိုလ်ဒီဘောဒရအိဝဒရဘုံနဲ့လေးဘုဇလတ္တံတို့သူဖြစ်ရဒါနံပါတ်3ပေါ့အဆုံးဆုံးတော့အတ္တတပ္ပတ္တတနဲ့တကွာဖြစ်သောဇမ္မတိသုံးဇန်တရားအဆုံးဇန်ဤဥပတ္တေအောင်ဇာဝန်စားတော့ကမ္မောဒရယုဝဒရပုဂ္ဂိုလ်ပုဂ္ဂိုလ်တော်ပထမဇာဥသောဇန်တော်ကာတ။ဒါကြောင့်မှဘုန်းကြီးတို့ယူပါဝဒရနာအတုပါဒရနာကောင်းပေါ့။အဲဒီကဘုံဘောကာတရဲ့နံပါတ်၄ပေါ့။အဲပထမဇာဥပဒုတိယဇာဥပဒုသောတာဝတ္တကတာဝတ္တရာစေခင်ပရိနိဗ္ဗာန်ပြည့်လွတ်တံတို့သူဖြစ်ရ။ဒိဋ္ဌိနိမဇာယူပိစိမစေယဥပဒေအောင်။တတိယဇာဥပဒ္ဒစာတော်အဖြစ်အဝတ္တကဥဒရာစေဖြင့်ပရိနိဗ္ဗာန်ပြည့်လွတ်တံတို့သူဖြစ်ပိဋ္ဌိနိမဇာမှာနာသတုဉာဏ်မတပိစိမဇောဤဥပဒေအောင်။သမဝေသာတော့ယူပါဒရအယူပါဒရပြိသမဝိကပုဂ္ဂိုလ်ကတင်ရင်တိုက်ကျင်တဲ့ယူပါ35ပုံအယူပါ4ပုံဆိုဘုံဘောကတ။နောက်နံပါတ်5အတုလာခဲ့
မိဖြစ်ကသောဘုံနဲ့နာမဖြစ်ပြန်ကောင်းသောပုဂ္ဂိုလ်တို့တွင်တာဝိတကတာဝိတရာစိတ်ဖြင့်သုတိလေတံသောသူဖြင့်ပိဋကံမှာသာ၏သုတိဥပတေအောင်အဝိတကအဝိတရာစိတ်ဖြင့်သုတိတံသောသူဖြင့်အပိဋကံမှာသာ၏မရဏဣဇံမသောဥပတေအောင်ဖြစ်တဲ့စိတ်တို့၏ခဏတရားတမင်ကုသိုလ်သောဇာမဝင်သာသောယူဘောဝသရအိုက်ရာပုဂ္ဂိုလ်အတင်ရတအရိတကျွန်တော်ဇိပတ်၁၄ကိုအာယဝလီဘုံဘောကာတဟောအောင်ဆုံးနံပါတ်၆ကလေးကိုတွားမိပြေကတော့မနေ့နောင်ဖြစ်ပြန်ကောင်းတော်သူဖြစ်ဟံဣတန်ဒီမာသောသုတိတင်အောင်ဖြစ်တဲ့သတိခဏတရားတမင်ကုသိုလ်သောဇာမဝင်သာသောယူဘောဝသရအိုက်ဝသရပုဂ္ဂိုလ်အောင်ဝေ၁၀အာယူလေးပေါ့ဝေဘုဒ္ဓံယူဘောဝသရဆရာအာယဝလီကိုဘုံဘောကာတရာဤလို့ကောင်းတစ်ဖက်ရတော့သူကစောစောပြောနေတာပေါ့လူလေးရှိတယ်ဒါပြင်းစနစ်ကိုပြန်ပြောရအောင်ပေါ့ဒါမင်းရဆုခဲ့ပြီးကောက်ခဲ့ပြီးတာပြင်းစနစ်ရလို့ရှိရင်ဘုန်းကြီးတို့အဲဒီပြီးသွားဘူးကတည့်ရပင်ရနေ့ရပင်ရအဲ့ဒါတွေကိုအစစ်တူကိုတာဝိတကတာဝိတရာပြီးစမစိတ္တဗင်ငယ်ကနေနှလောင်းကောက်မယ်အစစ်ရအတွေ့ရနောက်အဲ့ဒီကပြီးစမသုတိတုံးပေါ့အဝိတကဝိတရာသုတတမေကိနဒါလည်းအစစ်တူကိုယ်တို့ကြည့်ကောင်းမယ်။နောက်စိတ်တ္တာလေးကိုကောင်းမယ်။သုတ္တတ္တံကိုကောင်းမယ်ပေါ့။ဘုန်းကြီးတို့နောက်ဒီအကြံလေးတွေလည်းရှိသေးတယ်။ဒုတိယဇန်တတိယဇန်ဟိုသုတ္တတ္တံတို့ရဲ့အဆုံးဇန်အကြံလေးတွေရှိသေးတယ်။အစားလေးတွေကိုကောင်းမယ်ပေါ့။ဒါဝိဝေနောမရှိဘူး။အဲ့တော့ပြည့်စုံမပြည့်စုံတန်တရားကျွင်းရကတာဝိတကတာဝိတရာပြည့်စုံမစိတ်တ္တာပြင်ခဲ့ခင်ဒါပြည့်စုံဝိကတည့်ရပြင်နေ့ရပြင်ပေါင်းပြီးတော့အစ်စ်တူကောက်လိမ့်မယ်။အာဝိတကအောဇရာပြည့်စုံမစိတ်တ္တာတမင်ကိနယတသိတ္တသနန္ဒရာအဝိတကအောဇရာပိရိမစိတ္တဥပိစေတိစတုတ္တသာနာတမပါရဏံအတ္တယတ္တနာဒေတံတတ္ထကာတင်္ဂရောဇာနာနိရောဇေတိဝစီတင်္ဂရောဇာနာနိရောဇေတိစေတိတန်တရားကျွင်ရကအဲ့တော့ဘုန်းကြီးတို့ကတာဝိတကတာဇရာဆိုတော့ဘုန်းကြီးတို့ခြေလိုက်မယ်မဟာဥပညာတံပြည့်စင်လေးကိုပထမဇာဝုပဒုတိယဇာဝုဟုဆိုတော့တာဝိတကတာဇရာပိရိမစိ6ခုတို့ဤပင်ရကနာသမင်ကုသောသောဇာမဝေဇာသောကာမောဒရာယူဝဒရာတပ္ပဒံပုဂ္ဂိုလ်တို့ဘာကမ္မတုပတိခွန်ဘောအဘဒရာတံယူဝဒရာ6ဘုံသောသောဘုံဘောကာတဒါအစစ်အတုကောမြေပြေကတဘုံနဲ့နာမဖြူပြန်ကောင်းသောကာမသုတိတေဇကာမသုတိတေကာမသုတိတေဇပထမဇာဥပဒုတိယဇာဥပဒုဆိုတော့တောဝိတကတောဝိတရာစိတ်သုတိစိတ်32ခုတို့ရေ32ခုစတဲ့ပြည်သိမ့်တဲ့ပြဇာတိန်တည်းဘင်္ဂနာသမင်ကိုဇွားသောဇာမဝေသာသောကမ္မောသရယူဘောသရပုဂ္ဂိုလ်တို့ကမ္မ32ဘုံအဘဒရတေန်သောယူဘောသရ6ဘုံသောဘုံမောကာတာဒါတော့ခွင်တို့တာဝုဒရတာဝုဒကတာဝုဒရပြိသမစိတ္တဘင်္ဂကနေကောက်တယ်ပေါ့အဲ့ဒီမှာအဲ့ပထမဇံပြီးပြီးဆံရပြီးဆိုတော့ခွင်တို့ပထမဇံရဲ့အကြံလေးကိုရှင်းမယ်ပထမဇံကမောဇလတန်သောသူပြာဆုံးဆုံးသောသုဇံဤဘင်္ဂနာသမင်ကိုဇွားသောသံဝဇ္ဇောကံပေါ်သရယူပေါ်သရယူသရပုဂ္ဂိုလ်ဘာပထမဇံဥစွာသောဇာနောကာသ။နောက်အဲ့တော့ပြီးတော့မှဘုန်းကြီးတို့ကိုအဝိဒကအဝိဒရာပိသမစိတ္တတမင်ကိနာဆိုတော့အဲ့တမ်းပဲကောက်လိုက်အောင်ပေါ့လေ။တတိယဇံဥပ္ပဆံသောအဖြစ်အဝိဒကအဝိဒရာပိသမစိတ္တ9ခုတို့၏ခဏတရားတမင်ကိုဇွာသောဇာမဝေသာသောယူပေါ်သရယူပေါ်သရဓာတပြဏံပုဂ္ဂိုလ်ဘာပထမဇာတင်ရတယူသောယူပတ်၁၂ဘုံအိုင်ပါလေးဘုံဆိုဘုံဘောကာသသူရအတုလာမယ်။ဒီပြေကသောဘုံ၌နောင်မဖြစ်ပြန်ကောင်းသောအဝိတတရားသောဝိပ္ပစာသောအဝိတကအဝိဇ္ဇရာသုတိစေ9ခုတို့၏ခဏတရားတမင်ကိုဇွားသောဇာမဝေဇာသောယူပဝဇ္ဇရာဤဝဇ္ဇရာပုဂ္ဂိုလ်ဟာပထမဇာအတင်ရတအဂဏိတကျင်သောယူပ၁၁ဘုံအာယိပါလေးဟုသောဘုံဘောကာတာအစိတ်တတာလေးကိုရမယ်ပိစမဇောအစိတ်တုကောက်မှာပေါ့လေပိစမဇောဤပြင်ဘုံခဏတရားတတိယဇံဥပ္ပဆာသောအာဟုတကအောဇရာစိတ်ဖြင့်ပရိနိဗ္ဗာန်ပြည့်တဲ့သောပုဂ္ဂိုလ်ဟာဇောနောသုတိဖြင့်ပိစမဇောဤဘင်္ဂကနာတမင်ကေဘဝနောသုတိဖြင့်ပိစမဇောဘဝံတို့ဤခဏတရားတမင်ကုဆိုသောဇံမဝေဇာသောယူဝဝဒရာယူဝဝဒရာဓာတပြဏပုဂ္ဂိုလ်တို့ဟာပထမဇံအတင်ရတယူသောယူဝ12ဘုံအိပ်ပါလေးသောဘုံဘောကာတာသူတုမြေပြေကသောဘုံ၌နောင်မဖြစ်ပြန်ကောင်းသောပုဂ္ဂိုလ်တို့တွင်တတိယဇံဥပ္ပဆာသောအာဟုတကအောဇရာပိစမစိတ်စေပြသုရေတံသောပုဂ္ဂိုလ်တို့အားဇောနောသုတိပြယပိစမသောဤဘင်္ဂကနာတမင်ကြီးဘဝနောသုတိပြယပိစမသောဘဝံတို့ဤဘင်္ဂကနာတမင်ကိုဆိုသောပိစမသောဘဝံပိစမသောဤဘင်္ဂဘဝဤခဏတရားတမင်ကိုဆိုသောသံဝတ္တသောယူဘောသောအယောဒရာပုဂ္ဂိုလ်တို့ပထမသာတရားယင်းယေဘတ္တိဆန်အယောဒရာဘုံဘောကာသာဆိုတော့မှဘုန်းကြီးတို့အ
ိုက်ပါလေးကိုဘုံဘောကတာနောက်ကျတော့မှဒုတိယဇံတတိယဇံကိုသွားအောင်ဇံတော့ကတာဘကအကြံလေးဝေဝင်းမရှိဘဲနဲ့ကောက်အောင်ကာမန္တရဘုံနဲ့ဒုတိယကာမန္တရဘုံ၌ကာမန္တရဘုံနဲ့ဒုတိယဇံတတိယဇံကိုမောဇလတံတော်သူဖြင့်မောဇလတံယူဘောဒရာယူဘောဒရာဘုံနဲ့တဘောဇလတံတော်သူဖြင့်အဆုံးစံတရားဆောင်မသာသောယူဘောဒရာယူဘောဒရာပုဂ္ဂိုလ်နံပါတ်၃ဇံတော့ကတာနံပါတ်၃ကိုကောက်အောင်ယူဘဝဒရာယဝဒရာဘုံနဲ့လေမောဇလတံတော်တို့ဖြင့်အဆုံးစွန်သောအတ္တပတ္တသနည်းတကွာဆိုလို့ဆိုတော့ဇမ္မတိအဆုံးစံတန်အောင်ဇမ္မတသောကမ္မောဒရာယဝဒရာဆိုတာပုဂ္ဂိုလ်ယူပုဂ္ဂိုလ်ဟာဒုတိယတန်တတိယဆုံးသောဇံတော်ကတာဖွင့်ရဘုံဘောဇံတော်ကတာကြည့်မယ်ဆိုလို့ရှိရင်ဖွင့်တော့အဲ့ဒါလည်းဘာကောက်တာလဲဆိုလို့ရှိရင်အဲ့ဒီဟိုဇံတော်ကတာဒုတိယတန်တတိယဇံစီစိတ်တဆိုတာလေးနဲ့နှိပ်ဆိုတာလေးဒီအဲ့ဒါကောက်တာအဲ့ဒါဒီလမ်းကြည့်မယ်ပေါ့အဲ့နှစ်ဟုတ်ဘယ်ဘက်ကသနောကတဲ့နှစ်ဟိုပါဒုတိယဇံတတိယဇံနဲ့ဆိုင်တာကိုကြည့်လိုက်။ကာမတရာဘုံ၌ဒုတိယဇံတတိယဇံကိုမဝင်စားလက်တံဒီဘောဒရာအိဝဒရာဘုံနဲ့တဝဇရတံတို့ဖြစ်ရန်အဆုံးဇံတန်အောင်ဆိုတော့အဲ့မဲ့အဆုံးဇံတန်အောင်ဖြစ်သွားတယ်။အဲ့နံပါတ်နှစ်လေဟိုမဲ့စိတ်တရဲ့အောက်ကအဆုံးဇံတန်အောင်မရှိဘူး။နောက်နံပါတ်၃ကိုလာခဲ့။ဒီဘောဒရာအိဝဒရာဒီဘောဒရာအိဝဒရာဘုံ၌လည်းယူဘောဒရာအိဝဒရာဘုံနယ်လေမွန်ဇံနံပါတ်၃ကိုယူဘောဒရာအိဝဒရာဘုံနယ်လေမွန်ဇံလက်တန်းသောမွန်ဇံလက်ယူဘောဒရာအိဝဒရာဘုံယူဘောဒရာအိဝဒရာဘုံနယ်လေမွန်ဇံလက်တန်းသူတို့ဖြင့်အဆုံးစွန်သောအတ္တပတ္တနဲ့ကွာချုပ်သောဇမ္မာဒီအဆုံးစံတိုင်အောင်ဆိုတော့ခွင်းတို့နံပါတ်၃လေဖို့ဘကစိတ်တရဲ့အောက်ကခွင်းတို့အဲ့ဒီမဲ့ဟိုအဝိုင်းလေးထဲမှာချက်ချင်းကထွန်းထားတာလည်းရှိရဲ့အဲ့ဒါလေးကိုအဆုံးစွန်သောအတ္တပတ္တနှင့်တကွာချုပ်သောဇမ္မာသည်အဆုံးစံတိုင်အောင်အဲဒါကိုနံပါတ်၃ကိုကြည့်မယ်ယူအယူနိုင်လေမောဇလတံဆိုတော့သူဖြစ်အံ့ပေါ့လေအဲဒါလေးကြည့်မယ်ပေါ့ယူပါဝဒရာအိဝဒရာဘုံနဲ့လေမောဇလတံတို့သူဖြစ်အံ့အဆုံးစွန်သောအတ္တပတ္တနှင့်တကွာချုပ်သောဇမ္မာသည်အဆုံးစံတိုင်အောင်အဆုံးစံတိုင်အောင်ဇမ္မာသောကမ္မောဒရာယူဝါရောဆိုတာပုဂ္ဂိုလ်ဤပုဂ္ဂိုလ်ဟာဒုတိယဇံတတိယဇံဟုဆိုသောဇံတော်ကာတာပေါ့ဒါကိုဘုန်းကြီးတို့ကတဏိကာလေးကောက်လိုက်တာတော့အဲ့မယ်ချက်လို့ရှိလို့ရှိရင်ဘုန်းကြီးတို့အဲ့ဒီမယ်ဟိုအဆုံးစံဆုံးစံချင်းဘုန်းကြီးတို့အဲ့မယ်အောင်နာလေးမယ်ဘုန်းကြီးတို့ဒီဇယားတစ်ခုရအောင်မယ်ခေဘုန်းလေးနဲ့အဆုံးစွန်သောအတ္တပတ္တတနဲ့တစ်ခေါက်ကျဇာရဲ့နောက်လေးတောင်အဝိုင်းလေးနဲ့မျှလေးထုတ်တာဒါအဲ့ဒီမှပြကတဏိကာရကောက်ရံတဲ့တဏိကာရကောက်ရံကိုဒီဥစ္စာလေးမယ်အသုံးပြုမယ်အဲ့မယ်ဘုန်းကြီးတို့ကဒီဇယားတစ်ခုရတဲ့မယ်မြားလေးထိုးလို့အရာကို၄တောင်းအကွက်ကလေးထဲမှာရေးတဲ့အမှတ်ပြဝူထီကြီးတဲ့ကာမနဲ့ယူပါအယူပါခွဲကောက်တော့တဏိကအရာကောက်အသုံးပြုမိတဲ့အသာလေးကိုကြည့်မယ်ပေါ့အဲ့တော့တဏိကဒါကဘာလို့ကောက်ရတာလဲဆိုလို့ရှိရင်တော့ထက်ကကောက်တာတရားတဲ့ဟိုရေပုံရအနည်းဖြစ်နေလို့ပေါ့လေဥနကအဓိကအပြစ်တင်စရာဖြစ်၍တဏိကောက်လိုက်သည်တဲ့ဥနကဆိုတာကအယုတ်အဓိကဆိုတာကလိုတာအဲ့တော့အဲ့ဒီကောက်စားလေးကိုဘာလို့ကောက်ရတာလဲဆိုလို့ရှိရင်တဲ့ခုနပြောရွှေစောစောကောက်ထားတဲ့ရာကောက်ကရှေးကောက်တည်တဲ့ယူပါဝဒရာအိဝဒရာဘုံ၌ဇံဝဇလတံမောဇလတံဟုရှေးရင်မဟုတ်ဒီကိုလည်းထဲ့၍ကောက်တော့ကြောင့်၎င်းတဲ့အဆုံးစွန်အတ္တပတ္တတန်နဲ့တကွာပြီးတော့ဇာမတိဇာမတိဟုယူပါဝဒရာအိဝဒရာပုဂ္ဂိုလ်ကိုဆို၍ကောက်တော့ကြောင့်၎င်းတဲ့ဥနကအဓိကအပြစ်တင်၍တဏိကောက်လိုက်သည်ဥနကအဓိကအပြစ်တင်၍ဆိုတာကဥနကဆိုတာကနည်းနည်းလေးလုံးနေတယ်ပေါ့အဓိကဆိုတာကပိုလုံးနေတယ်အဲကြောင့်မလို့အဲ့လိုကောက်တာတဲ့အဲ့လိုကောက်တာလေးကိုခုအဲနောက်ထည့်တဲ့ဆရာတော်ဒီနည်းနည်းကောက်တဲ့စာလေးအဲ့ဒါလေးကိုဘုန်းကြီးတို့ကဒေတော်ဘုန်းလေးနဲ့ထည့်ထားတယ်ကြည့်မယ်ကာမောဒရာဘုံတိုင်းဒုတိယဇံတတိယဇံကိုမောဇလတံသောသူဖြစ်ရအဆုံးစွန်အတ္တပတ္တတနည်းတကွာပြောဇမ္မာဒီအဆုံးစံတိုင်အောင်ဇမ္မာသာသောကာမောဒရာပုဂ္ဂိုလ်အဲ့ဒီကောက်တာကဘာကောက်တာလဲဆိုလို့ရှိရင်တော့ဘုန်းကြီးတို့အဲ့ဒီမှာဘုန်းကြီးတို့ခရီးပွင့်ပြတာလေးတဲ့ကိုဝိုင်းလေးတဲ့ကိုချက်ချင်းကထည့်ထားတာအဲ့ဒီမှာနောက်ကျတော့ဘုန်းကြီးတို့အဲ့ဒီမှာ၄000ကျွန်းလေးကိုကောက်တော့မယ်အစတော့ဝန်စားတော့ဇမ္မာတိအဆုံးစံတရားဇမ္မာတော့ယူပါဒရာအိပါဒရာပုဂ္ဂိုလ်တို့အာဒုတိယဇံတတိယဇံဟုဆိုတော့ဇံတော့ကာတာအပြန်ပြောမယ်တနည်းကကာမောဒရာဘုံ၌ဒုတိယဇတတိယဇံကိုမွေဇလက်တံတော်သူဖြင့်အဆုံးစွန်သောအတ္တပတ္တတနှင့်တကွချုပ်သောဇမ္မာသည်အဆုံးစံတည်းအောင်
အဲ့တော့အဲ့ဒီကောက်စားလေးကဘာပြောတာလဲဆိုလို့ရှိရင်ဘုန်းကြီးတို့အဲ့ဒီကအဝိုင်းလေးထဲမှာချက်ချေကထည့်ပြီးတော့ကောက်ထားတဲ့နှစ်နဲ့သုံးကိုပေါင်းလိုက်တာနှစ်နဲ့သုံးကိုပေါင်းလိုက်တယ်နောက်ကျတော့ဒီမှာနှစ်မှာရှိတဲ့စဆုံးဆိုတဲ့ဈေးတောင်ကွင်းရယ်သုံးမှာရှိတဲ့စဆုံးဆိုတဲ့ဟုတ်တာလေးကကောက်တော့မယ်အစတော့ဝင်စားသောဇမ္မာတိသုံးသန်းတေယောဇမ္မာသာသောဒီပေါ်စရာယောစရာပုဂ္ဂိုလ်တို့ကဒုတိယဇန်တတိယဇန်ဟုသောဇာနောကာသအဲသုတ္တရဇန်သောရှင်းတယ်လေအဲသုတ္တရဇန်သော18ခုတို့ခဏတည်းသမင်ကူဆိုသောဇံဝဇာသောဇံဝဇာသောကာမောသောယူပေါ်စရာယောစရာပုဂ္ဂိုလ်တို့ကသုတ္တရဇန်ဟုသောဇာနောကာသဟောဒါစိတ္တသာစိတ္တကိုဝင်လာမယ်ဆိုရင်တော့ဝဇံမယ်ဆိုရင်သုံးသန်းတဲ့မောဇံသုံးဆိုင်နာရတာခုတော့အကုန်လုံးကြာစတုဒ္ဒတာ18ခုတို့ခဏတည်းသမင်ကူဆိုသောဇံဝေဇာတော့ကာမောဇရာယူဝဇရာယူဝဇရာပုဂ္ဂိုလ်တို့ကစတုဒ္ဒတာဆိုသောဇာနောကာသအတိညတာဥပပိသန္တာသုံးတပိသောသူတွေပုထုရှင်ပုဂ္ဂိုလ်အတိညတာဘုံဆိုဘုံဘောကာသယဤအဲ့ဒီတဏိကခွင်တို့ကိုအဲ့ဒီကအကျံလေးပြည့်စုံဇာနောကာသဒုတိယဇန်တတိယဇန်ကိုခွင်ပြန်ပြောပြမယ်ပထမကနံပါတ်1တိုင်းကောက်တယ်ပေါ့နံပါတ်1တိုင်းကောက်တယ်အဲ့ဒါကိုပထမနံပါတ်1ပြီးတော့မှ3ကောက်တယ်ပေါ့ကိုကြတော့ခွင်တို့ကိုတဏိကကောက်တာကြတော့နှစ်ထဲမှာပါတဲ့အဲ့ဒီမှာစိတ်တရဲ့အောက်ခါလေးကြည့်လိုက်စိတ်တရဲ့အောက်ကနေရပေါ့အဲ့ဒါဟိုအဝိုင်းလေးထဲမှာချက်ချေကထည့်ထားတဲ့အဆုံးသုံးတော့အတ္တပတ္တတာနည်းကိုဇာမတိသုံးစံတယ်အောင်ဆိုတော့မှအဲ့ဒီကနှစ်နဲ့သုံးတဲ့အဝိုင်းလေးသုံးစံချင်းတူးနေတာကိုအရာချင်းတူးနေတာပေါ့ရခြင်းတူနေတာဘုန်းကြီးတို့ဘုန်းကြီးတို့ဒီမှာနေစနေကတော့တစ်ခုလုံးဟိုရှင်းရှင်းလင်းလင်းကောက်လို့ရပါတယ်နောက်ကျတော့အဲ့နှစ်မှာပါတဲ့4000ကျွန်းစဆုံးဆိုတဲ့ဥစ္စာနှစ်ရသုံးရပါတယ်အဲ့ဒီကဥစ္စာကိုစတော်ဝန်သားတို့ဇာမတိသုံးစံတန်အောင်ဇာမဝန်သားတို့ယူပေါ်စံအယူဝါဒရာပုဂ္ဂိုလ်ကဒုတိယဇန်တတိယဇန်ဆိုဇာနောကာသခုဘုန်းကြီးတို့မလို့ဘုန်းကြီးတို့နှစ်မဲ2မျိုးမကောက်တာလဲ3မဲ2မျိုးမကောက်တာလဲဆိုတော့အရာချင်းတူလို့ဒီမှာပေါင်းတယ်လို့ဒေါ်လေးလေးမှတ်လိုက်ပေါ့ဒေါ်လေးလေးမှတ်လိုက်အဲ့လိုလေးမှတ်ပေါ့အဲ့ရတယ်ပေါ့ဟိုဒါလေးကိုမနေ့ကမပြောခဲ့ရလို့ခွန်ကြီးတို့ဒီနေ့အဲ့ဒါလေးကိုပြန်ပြောပြန်လို့မှတ်လိုက်ပေါ့ဗျာအဲကြောင့်ဒီပြဿနာကလေးမနေ့ကတော့ကောင်းမျိုးဆိုတော့ခွန်ကြီးတို့ဟိုနားလည်နိုင်ခဲ့လို့ဒီဥစ္စာတွေအမှန်စစ်ကတော့ခွန်ကြီးတို့အမတန်နားလည်နိုင်ခဲ့တဲ့အရာတွေပါပဲအဲဒါကြောင့်မလို့ခွန်ကြီးတို့ပို့ဖို့နားလည်သွားအောင်ခွန်ကြီးတို့အဲ့ဒီပြောလိုက်ရတယ်ပေါ့ဟောပြီခွန်ကြီးတို့ဥပါဒတဲ့ကတော့ဒီဘာပြောဘာကွာတယ်လဲဆိုရင်တော့ဒီမဲ့အော်ဆုံးသွင်းတော့အတ္တပတ္တန်ကချုပ်သောဇာမတိသုံးသန်းတန်အောင်ဆိုတာလေးပဲချုပ်ဆိုတာသုံးတာဘာတူပါကျန်တာမတူပါဘူး gain ဟုတ်ပြီခွန်ကြီးတို့ဒါကတော့ကာယဝစီကာယစိတ်တော်ကိုတွဲရအောင်ပေါ့ခဏဒီအစ်စ်ကလေးလာလေးတွဲရအောင်အဲ့တော့ယန္တိယတ္တကာယတင်ကတော့ဥပ္ပိနိဒုစေတ္တိဆိုလို့ရှိရင်သုံးဇံကာမပေါ့အဲ့ဒီကောက်စားလဲပဲခွန်ကြီးတို့ဝန်ဆမ်းမဲ့ဆုံးဆုံးတန်တော့မဆုံးဆောင်ဆုံးဆုံးအတ္တမေကံဆိုင်ဥပတ်တန်အောင်ရမယ်ပေါ့အဲတဒနာစိတ္တသင်္ကာတော့ဒီလိုစီရဆိုရင်အာမန္တာပေါ့အာမန္တာကောက်လိမ့်မယ်ယတ္တဝပန္နယထစိတ္တသင်္ကာတော့ဒီလိုစီတ္တိအဲဆိုလို့ရှိရင်တော့ဘုန်းကြီးတို့ဇန်၄မျိုးလုံးရဲ့ဥပ္ပတ္တိအောင်ပေါ့လေဝင်စားမဲ့ဆိုရင်သုံးဇန်တရားဝင်စားဆိုလို့ရှိရင်သုံးဇန်ကြီးဥပ္ပတ္တိအောင်ရမယ်ဇာနောကတာပဲပေါ့ဘုံမောကတာပဲကြလို့ရှိရင်တော့ဘုန်းကြီးတို့ကကာမောဒရာပိဋိမစိတ်ကဥပ္ပတ္တိတန်အောင်ရယ်ဘုန်းကြီးတို့အောက်ကဘုန်းကြီးတို့ဒီပိစမစိတ်၃မျိုးလုံးရဲ့ဥပ္ပနေဆိုတဲ့ဘုန်းကြီးတို့ပိစမစိတ်ရဲ့သုတိတွေအဲ့ဒါတွေဥပ္ပတ္တိတွေအကုန်လုံးရတယ်ပေါ့လေခြုံပြောမယ်ဆိုလို့ရှိရင်အဲတိုးတိုးလည်းပဲဘုန်းကြီးတို့ကိုကာယဝစီတုံးကကိုလိုပဲကာမောဒရာပိစမစိတ်ရဲ့ဥပ္ပကလေးကိုတရားပုဂ္ဂလဝါဒတုံးကတိုင်ပဲဘုန်းကြီးတို့ကာမောဒရာနာပိစမစိတ်တဲ့ဥပ္ပတ္တိခဏလေးဒါလေးကပဲဥပ္ပတ္တတဲ့ပူတယ်လို့မှတ်ပေါ့ဥပ္ပတ္တတဲ့ပူတဲ့ဘုရားကောက်အရာကျင့်မဲ့ဆိုတဲ့ပုဂ္ဂိုလ်ဒီပါဠိတော်ကိုအာဂုံကျင့်မဲ့ဆိုတဲ့ပုဂ္ဂိုလ်တွေရတယ်။ဥပ္ပါဒတဲ့ဒီကာယမူစီမူလနိရောဓဝါဒဟာတဲ့ဥပ္ပါဒတဲ့နိရောဓကတော့ဝိပင်းနေတဲ့ပုဒါကတော့အခွင့်အရေးကပြောခဲ့တယ်လို့ကာမဝါဒရဏပိစိမသိတတဥပ္ပါဒကနေတခုသာပူတယ်လို့တို့လေးလေးမှတ်လိုက်။အဲ့ဒါလည်းပဲမာဟုပဲညာတံပြည့်စီ၄ခုစေတတိတိန်သာဒါလေးပဲကောက်အောင်ခုနကောက်ခဲ့ပြီးသားပေါ့။ဟုတ်ပြီ။ယတ္တဝပန္နယတ္တစေတသင်္ကာရောနိရောဓသေတ္တိဆိုလို့ရှိရင်ဘုံဘောကာသဘက်ကပိစိမိတ်ပိစိမဝိကသုံးမျိုးလုံးရဲ့ဥပ္ပကေသုတိသုံးမျိုးလုံးရဲ့ဥပ္ပတန်အောင်ရနေပြီအဲ့ဒါကာမောဒရာပိစိမဝိကရဲ့ဥပ္ပကလေးကိုစာဆုံးကာမောဒရဏပိစိမစေတသာဥပ္ပတခဏေယတ္တစေတသာအနန္တရာကာမောဒရဏပိစိမစေတဥပ္ပစေတ္တိသတုတေဇာနတမပန္နနာ
အောက်ကဘုန်းကြီးတို့အောက်ကယူပါဒရဏအယူပါဒရဏပေါ့ဘုံဘောကတကေတန္တတာဝိသေသင်္ကာရောနိရောဇေတိနောဇတိအစိဒ္ဓသင်္ကာရောနိရောဇေတိနောဇတိတန္တတာကာသင်္ကာရောနိရောဇေတိပထမဇာနာတမပထမဇာနာဒုတိယဇာနာတတိယဇာနာတမပါဏနာဣတိရေတံကာမဝါဒရံဒေတံတထစေတသင်္ကာရောဇာနိရောဇေတိကာယသင်္ကာရောဇာနိရောဇေတိအဲဟောဘီဖိုင်တို့ပြန်ပြောမယ်ဆိုလို့ရှိရင်ဥပါဒတဲ့ဘုန်းကြီးဘာလေးပို့တယ်လဲဆိုလို့ရှိရင်ခုနပြောသလိုကာမောဇရဏံပိစီမစိတ်တတာဥပါဒကနေဒါလေးလည်းခုနစောစောလိုကစောစောပြောသလိုအစ်တူကောက်မှာပေါ့အဲ့တော့ပရိလောမပုစံနဲ့တိုင်းထံပိုးရင်ရာကအဲကာမတိသုတိလေးကိုစောစောကောက်တဲ့တိုင်းပဲခွင်းကြီးတို့ကောက်မှာဘလို့မှမလွယ်ဘူးကာမတိသုတိလေးကိုစေတသိက်တိဒိန်သာတို့တိဒိန်သာတို့ဥပါဒနာတမိကူဆိုတော့ဇံဝန်သောကာမောဇရရတ္တဖရံပုဂ္ဂိုလ်တို့အားကာမသုတိခုနှစ်ပုံသောတာဘုံဘောကာတာမိဖြစ်ကတာဘုံနဲ့နာမဖြစ်ပြန်ကောင်းတော့ကာမသုတိ30စေတတိတ္တတွေဥပါဒေနတမင်ကူဆိုတော့ဇံမွေသာတော့ကာမသရပုဂ္ဂလောကာမ70ပုံသောတာဘုံဘောကာတာဟောပြီအဲ့တော့အဲ့ဒါပြီးပြီဆိုလို့ရှိရင်သောသောလူပဲခွန်ကြီးတို့အဲ့ဒါပြီးစီမသိမပြန်ရွေးရေတော့အတူတူပဲပြီးစီမသိမပြန်ရွေးရေတော့သုံးသုံးနဲ့အတ္တတပတ္တသနဲ့တကွာချိုးတော့စိတ်မတည်ပိစိမစီအနန္တပြည်သောဒုတိယဒတယမရဏပိစိမစောဘုံဝင်တောင်ကာမောဒရာတတပ္ပံပုဂ္ဂလကာမတုတိခုနှစ်ပုံစွာဘုံဘောကာတာသူရအတူအောက်ကနံပါတ်1ပေါ့မြေပြေကတော်ဘုံနဲ့နောက်မဖြစ်ပြန်ကောင်းတော်သူဖြင့်အဆုံးဆုံးသောအတ္တပတ္တသနည်းတကွာချုံသောစိမသည်သုတိအနန္တတရားဒုတိယဒတယမရဏပိစိမစောဘုံဝင်တောင်ဇံဘုံဇာသောကာမောဒရာပုဂ္ဂလကာမဆက်လေဘုံစွာဘုံဘောကာတာအဲ့ဒါကောက်ရမယ်ပေါ့အဲ့ဒါကောက်ရမယ်အဲ့ဒါကော်ပြီးတော့မှဘုန်းကြီးတို့ကာမောဒရဘုံ၌ကာမောဒရဘုံနဲ့ပထမဇာဒုတိယတတိယဇာကိုမဝင်ဆက်လက်တန်းနံပါတ်1ပေါ့ကာမောဒရဘုံ၌ပထမဇာဒုတိယဇာတတိယဇာကိုမဝင်ဆက်လက်တန်းယူပေါ်ဆိုတော့အယူပေါ်ဆိုတော့ဘုံနဲ့တဝဆက်လက်တန်းသောဖြစ်ရန်အဆုံးစံတန်အောင်ဇာဝဇာသောယူပေါ်ဆိုတော့ပုဂ္ဂိုလ်နောက်ဆိုတော့နံပါတ်3ဇာနောကတာနံပါတ်3ဇာနောကတာနံပါတ်3ရှိပါဝဇရအိဝါဒရဘုံနဲ့လည်းမွေဇလက်တန်သောသူဖြင့်အဆုံးစွာအတ္တပတ္တသနှင့်တကွာချုပ်သောဇာမသည်အဆုံးစံဥပတ္တယအောင်ပေါ့ချုပ်တာရဲ့ဆုံးစံဥပတ္တယအောင်ရဲ့အဲ့ဒါဘုန်းကြီးတို့၃ရဟောမဲနေရအောက်ကအဆုံးစွာဥပတ်ကလေးကြီးပဲအဲ့ဒီဥပတ္တယအောင်ပေါ့ဇာဝဇာသောကာမောဇရရှိပါဝဇရအိဝါဒရပုဂ္ဂိုလ်ဤပုဂ္ဂိုလ်တို့ကပထမဇာဒုတိယဇာတတိယဇာမှုဆိုတော့ဇာနောကာတာဒါဘုန်းကြီးတို့ပုဂ္ဂလတော်ကဟောဘူးဥပါဒနာဟောခဲ့ပြီသားဒါကိုတလွာကြီးကောက်အောင်မယ်ပေါ့ကြည့်မယ်နံပါတ်1ကိုနံပါတ်1တိုင်းကောက်မယ်နံပါတ်1ကိုနှစ်လွာကောက်မယ်ကြည့်မယ်အဲ့မဲ့တဏိကကာမောဇရဘုံ၌ပထမဇံဒုတိယဇံတတိယဇံကိုမောဇလတံယူပေါ်ဇရအိဝါဇရဘုံ၌တဝန်ဇလတံသောသူဖြစ်ရန်အဆုံးစွန်သောအတ္တပတ္တသနှင့်တကွာဖြစ်သောအဆုံးစွန်သောအဆုံးစွန်အတ္တပတ္တသနှင့်တကွာချုပ်သောဇံမသည်အဆုံးစံတန်အောင်ဇံဝဇာသောကာမဒရပုဂ္ဂိုလ်အဲ့ဒါမဲ့ဘုန်းကြီးတို့ကစိတ်တတလေးကစိတ်တတလေးအောက်အဲနံပါတ်1မဲ့နှစ်လွာကောက်ပါလေအဲဟို4000ကျွန်းလေးကောက်မယ်အစသောဝန်ဆောင်သောဇံမသည်အဆုံးစံတရားဇံဝန်ဆောင်သောဇီဝဒရအယဝဒရပုဂ္ဂိုလ်ပေါ့နောက်ဘုန်းကြီးတို့နံပါတ်3ကိုကောက်မယ်ဘုန်းကြီးတို့နံပါတ်3ကအဲ့ကစိတ်တတလေးရဲ့အောက်ကိုကြည့်လိုက်အဲဒါအစသောဇီဝဒရအယဝဒရဘုန်းနဲ့လေးဝန်ဆောင်လက်တန်းတော်သူဖြစ်ရအဆုံးစွာအတ္တပတ္တသနှင့်တကွာချုပ်သောဇံမသည်အဆုံးစံဤဥပဒေအောင်မခုနကအနန္တတန်အောင်ရကွာဥပဒေအောင်ခေါ်တာပဲ။ဒါဆိုတော့ခွန်ကြီးတို့ဇံဝဇာသောကာမောဒရဇံဝဇာသောကာမောဒရပုဂ္ဂိုလ်အဲ့တော့စိတ်တတလေးကဟိုအောက်ကခွန်ကြီးတို့အဲ့မယ်ကြည့်မယ်။အစတော်ဝဇာသောဇံမသည်အဆုံးစံဤဥပဒေအောင်ဇံဝဇာသောကာမောယူပါဒရအယူပါဒရပုဂ္ဂိုလ်ယူပါဒရအယူပါဒရပုဂ္ဂိုလ်တို့အားပထမဇံဒုတိယဇံတတိယဇံဟူသောသောဇံတော်ကာတာဒီဖွင့်တော့အမတမ်းမှရှင်းပါတယ်သူစားနောက်သတ္တရဇံကိုဇာနဲ့တန်တော်သူဖြစ်အောင်ဆုံးဇာတယ်မောဇာနဲ့တန်တော်သူဖြစ်အောင်ဆုံးဇာဤဥပတ်တယ်အောင်ဇံဥဇာသောကာမောဇာယူပါဇာအယူဇာပုဂ္ဂိုလ်ဤပုဂ္ဂိုလ်တို့ဟာသတ္တရဇံဟုဆိုတော့ဇာနောကာတာနောက်ဖွင့်တော့ခုဟောယူပါဇာနဲ့အယူပါဇာနဲ့ကောက်တော့မယ်အပရိတန်ဒီမှာဇာယပိစမစိဥပတ်တယ်အောင်ဖြစ်တော်သောသတ္တရခဏတည်းတမင်ကူဆိုတော့ဇံမောဇာသောယူပါဇာအယူပါဇာပိစမဝိကပုဂ္ဂိုလ်တို့အားအတင်ရတဲ့ယုံတော်ယူပါ35ပေါ့အဲ့ဒီပါလိမဘုံဘောကာတာသူ့အတုကောက်တော့မယ်သူတိနှခုပေါ့မြေပြေကတော်ဘုန်းနဲ့တော့မဖြစ်ပြန်ကောင်းတော့သူဖြစ်ပြိတန်နေမှာသုတိဥပဒံအောင်ရှင်တော်စစ်တူကြီးက
ခဏတရားသမင်ကူဆိုတော့ဇာမောသာသောယူပါသောအယောဒရာပုဂ္ဂိုလ်တို့ဟာအတိယန္တအင်္ဂဏိတာကျင်သောယူပါ14ပုံအယူပါ၄ပုံဘုံဘောဂါတာနောက်မိဖြစ်ကသောနံပါတ်6ပေါ့မိဖြစ်ကသောဘုရင်တော်ဖြစ်ပြန်ကောင်းတော်သူဖြစ်ရန်ပဋိသန္ဓေမှာစာ၍သုတိတေအောင်ဖြစ်တော်သည်ခဏတရားသမင်ကူဆိုတော့ဇာမောသာသောယူပါသောအယောဒရာပုဂ္ဂိုလ်တို့ဟာဝဲဖို့တန်းသောယူဘဘုတန်းသောယူပါသောဆေဘုံအယူပါ၄ပုံသောဘုံဘောဂါတာရည်အဲ့တစ်ဖက်ရပေါ့မင်းတို့အဲ့ဒီဘက်ကကိုင်းဒီကကြီးဥကြွတွေ့ရေအဲ့ဒီကဝီဝင်းလေးထုတ်ပြီးတော့တဖက်ရကိုပဲစတင်ပြီးတော့ကြောကြီးကောက်ကြီးဟုတ်လားကြောပြန်ပါဗျာညောတာဝါဒကာတင်ကာရမူသိတတန်ကာရမူပါဗျာယတယတာကာတင်ကာရောနိယုသိတတိတတတတာသိတတင်ကာရောနိယုသိတတိဒီအာမန္တယတဝပါနာယတဝပါနာယတာသိတတင်ကာရောဥပိသိတတိတတတတာကာတင်ကာရောဥပိသိတတိဒီအာမဝါသရနာပစ္စည်းပါစိတ်တာဥပါဒကဏီယတာစိတ်တာနန္ဒကာမောသနာပစ္စည်းပါစိတ်တံဥပိသိတတိသရုရိသာနာတမပါနာနာရူပဝါသရနာအရူပဝါသရနာတိတံတတာစိတ်တသင်္ခါရောဥပိသိမြုသိတတိနောတတိတံတတာခាយသင်္ခါရောမြုသိတတိပထမဇာနာဒုတိယဇာနာတတိယဇာနာတမပါနာနာဣတရေတကာမဝသရဏတိတံတတာစိတ္တသင်္ကာရောသာနိယုသိတတိကာသင်္ကာရောသာနိယုသိတတိပရိလောမပု္စာတဏိတံပု္ယာကာကာမဝသရဏပိသမစိတ္တတောဥပါဒိကာရောကာမတိယေသုတိ၄ခုသတ္တေတိတေသာရောဥပါဒခဏသမိကိစုအာသောဓမ္မဝင်သာသောကာမဝသရအရတပလတံပုဂ္ဂိုလ်ရူအာကာမတုကရိခုနပုံစုအာသောဘုံမောကာတာမိမိကိုယ်တော်ဘုံ၌နာမဖြစ်ပြန်ကောင်းသောကာမသုတိတ္တဆေစေတ္တိတ္တိတ္တရူဟောပါရခဏသမိယူစုအားသောဇံဝင်သာသောကာမဝသရပုပုရူအားကာမသတဘုံစုအားသောဘုံမောကာသနာယတသိတတနန္ဒရာဇိယတိတိမသိမပြန်ရည်သောအသွွန်သွွန်သောအတ္တတပတ္တတာနိတကွာချုပ်သောတိကိဉ္စမသိစိတ္တိဉ္စမသိမသည်တိတိမသိတိတိမသိနန္ဒရာပြေသောဒုတိယဒရာယုမရဏမရဏဒါနာပိသမေသောဘဝင်တိုင်အောင်ဖြစ်တတ်သောသိတုဤခဏတရားသမီးကြီးစုအားသောကာမဝါစရာအရတဖလတံပုဂ္ဂိုလ်တို့အားကာမတုကတိခုနဘုံစုအားသောဘုံမောကာတာနောက်ဖြစ်ပြန်ကောင်းဒီကဲ့သောဘုံ၌နာမဖြစ်ပြန်ကောင်းသောသူဖြစ်အားအဆုံးစွန်သောအတ္တတပတ္တတာနိတကွာချုပ်သောစိတ်စိတ်မချုပ်သောတိတိသမစိတ်မသည်ချုပ်သောစိတ်မသည်သုတိဤအနန္တရသုတိဤအနာရရာဖြစ်သောဒုတိယတရာယုမရဏတဏ္ဍပြင်သမသောဘဝင်တိုင်အောင်သမဝင်သာသောကာမဝသရာသမောသရာပုဂ္ဂုအာကာမသတဘုံစွာသောဘုံမောကာသနောက်ဓာတ်တင်ဒီကပထမတန်ဒုတိယတန်တတိယတန်ကာမောသရာဇာနောကာသကမတင်းနဲ့သုံးနေရကာမသရဘုံ၌ပထမဇံဒုတိယဇံတတိယဇံကိုမဝင်စားရတံတော်သူဖြစ်အာရူပဝါသရရူပဝါသရအရူပဝါသရဘုံ၌တာဝင်စားရတံတော်သူဖြစ်အာအဆုံးတန်တိုင်အောင်တာဝင်သားတော်ရူပဝါသရဒီနည်းအရူပရူပဝါသရအရူပဝါသရပုဂ္ဂိုလ်ရူပဝါသရအရူပဝါသရဘုံ၌လည်းမဝင်စားရတံတော်သူဖြစ်အာအဆုံးတုံသောအတ္တပတ္တာနိတကွာချုပ်သောဇမ္မာသည်အဆုံးဇံဥပတိုင်အောင်တာဝင်သားတော်ကာမဝါစရရူပဝါစရအရူပဝါစရပုဂ္ဂိုလ်တို့ပုဂ္ဂိုလ်ဤပုဂ္ဂိုလ်တို့အားပထမဇံဒုတိယဇံတတိယဇံစုအားသောဒါနောကာတာနောက်တဏီကာလိတတော့နိကကာမပေါင်းမကာမစရဘုံ၌ပထမဇံဒုတိယဇံတတိယဇံကိုမဝင်စားရတံတော်သူဖြစ်အားရူပဝါစရအရူပဝါစရဘုံ၌တာဝင်စားရတံတော်သူဖြစ်အားအဆုံးသွန်သောအတ္တပတ္တာနိတကွာချုပ်သောဓမ္မသည်အဆုံးတန်တိုင်အောင်ဆောင်ဝင်စားသောကာမဝါစရပုဂ္ဂိုလ်ကအသာသာဝင်သားသောဓမ္မသည်သုံးတန်တိုင်အောင်သာဝင်သားသောရူပဝါစရာအရူပဝါစရာပုဂ္ဂိုလ်နောက်သုံးပါရူပဝါစရာအရူပဝါစရာပုံနိုင်လည်းမဝင်သားလက်တန်သောသူဖြစ်အာအဆုံးသွန်သောအတ္တပတ္တတာနှင့်တကားချုပ်သောဓမ္မသည်အဆုံးတန်ဥပတိုင်အောင်သာဝင်သားသောကာမဝါစရာပုဂ္ဂိုလ်နောက်အသာသာဝင်သားသောဓမ္မသည်သုံးတန်ညန္တရတိုင်အောင်သာဝင်သားသောရူပဝါစရာအရူပဝါစရာပုဂ္ဂိုလ်တို့အားပထမဇံဒုတိယဇံတတိယဇံဆိုသောဇာနောကာတာဟောကာတာသတုတိဇာနာတမပါဏံလိတာသတုတဇံကိုဝင်သားလက်တန်တော်သူဖြစ်အားအဆုံးတန်တိုင်အာမဝင်သားလက်တန်တော်သူဖြစ်အားအဆုံးတန်ဥပတိုင်အောင်
သံဝင်သာသောကာမဝါတရာရူပဝါတကာမဝါတရာရူပဝါတရာရူပဝါတရာပုဂ္ဂိုလ်အားသတ္တရာသံဟုဆိုသောဒါနောကာသနာရူပဝါတရာနာရူပဝါတရာနတိယပတိတန်ဒီမသာယိပစ္စည်းမသယိအနန္တရာတိုင်အောင်ရူပဝါတရာအရူပဝါတရာပစ္စည်းရူပတိုင်အောင်ရူပဝါဒရာအရူပဝါဒရာတိတိမပိကပုဂ္ဂိုလ်တို့အားအတိညာတကျင်သောရူပ15ဘုံအရူပ၄ဘုံစွာသောဘုံမောကာသနောက်မိပိကိုက်သောဘုံ၌နာမပြပြန်ကောင်းသောပရိသဏိပသာ၍သုတိဤဥပဒိုင်အောင်သမဝင်သာသောရူပဝါဒရာအရူပဝါဒရာပုဂ္ဂိုလ်တို့အားအတိညာတအခဏိတကျင်သောရူပ14ဘုံအရူပ၄ဘုံစွာသောဘုံမောကာသနောက်မိပိကိုက်သောဘုံ၌နာမပြပြန်ကောင်းသောသူပြအာပရိသန္ဓိပါသာဝိသုတိတံအောင်ဇံမဝင်သာသောရူပဝါဒရာအရူပဝါဒရာပုဂ္ဂိုလ်တို့အားဝေယပုတံအောင်သောရူပဝါဒစေဘုံအရူပလေးဘုံစွာသောဘုံမောကာတာယာယိတာဗျာ။ဟုတ်ပြီခွန်ကြီးတို့ဒီခုဇာနောကာတာလေးဟိုရသင်ကောက်ကလေးကိုပြောရအောင်ပေါ့။အဲဒီဇာနောကာတာအဘွားဇရာကိုကြည့်လိုက်။ဘွားဇရာကိုကြည့်လိုက်တယ်ဆိုလို့ရှိရင်ခွန်ကြီးတို့ဒီဘက်ဒီဟိုဇာနောကာတာရဲ့ဘုမဒုတိယဇံတတိယဇံဆံရာတွေမယ်ကာယစိတ်တာရယ်ညာဘက်ကပါကြည့်တော့စိတ်တာလေးစိတ်တာပြီးတော့ညာဘက်ကပါကြည့်တော့နေပါဗျာဟုတ်ပြီအဲစိတ်တာအိုက်ကစိတ်တာလေးရဲ့အောက်ကောက်စာလေးကိုကောက်ဒါလေးကိုခွန်ကြီးတို့ပြန်ပြောမယ်အဲဒီကအဲ့မယ်ဆိုလို့ရှင်စိတ်တာရဲ့အစားဆုံးကွက်ကနံပါတ်1ကမရှိဘူးဆိုတော့နံပါတ်2ကိုကောက်နံပါတ်2ကိုကောက်တဲ့ခါကျလို့ရှင်ခွန်ကြီးတို့အဲ့ဒီဟိုခွင်တို့ဒီဇာန်နဲ့ကတော့အတိအကျကောက်လို့ရတယ်။အဲ့တော့ခွင်တို့ဟိုဒီမဲ့ဟိုဘောရကောက်တဲ့ပုံစံတွေကခွင်တို့ခြားထားနာတင်စင်ကလည်းမရှင်းဖြစ်နေလို့ဒါလေးတွေကိုခွင်တို့ပြောပြအောင်မယ်။အဲ့နံပါတ်1ကဟိုဘဘအစုံမကြည့်လိုက်။1ကကာမဘုံနဲ့လက်သက်ခွင်းနဲ့ဇံဝစားဆိုတော့ဒုတိယဇံတတိယဇံမဆိုင်ဘူးကဟိုစိတ်တအောက်ကမရှိဘူးလေ။နောက်နံပါတ်2ကကာမဒရဘုံနဲ့လက်သက်ခွင်းစားဘွင်းဘိနဲ့ဝန်စားတဲ့တန်တော်ဝန်စားတဲ့ယူရတော့ဝန်နဲ့ဝန်စားတော့အဲအိုက်ကခွင်းဆောင်အပေါက်ထက်ကိုဒုတိယဇန်တတိယဇန်ထဲလိုက်အဲတော့ယူပါဒရာအိုက်ဝါဒရာဘုံနဲ့လဲအဲဘာပြတာပေါ့လေအဲတော့ကာမဒရာဘုံနဲ့ပထမဇန်ဒုတိယတတိယဇန်ကိုအဲယူပါဒရာအဲကာမဒရာဘုံနဲ့ပထမဇန်ဒုတိယတတိယဇန်ကိုဝန်စားတဲ့ကယူပါဒရာအိုက်ဝါဒရာဘုံနဲ့တော့ဝန်စားတဲ့တန်တော်သူဖြစ်အံ့ဆိုပြီးတော့နံပါတ်1အဆုံးစံတိုင်အောင်နဲ့နှခုလုံးပေါင်းလိုက်တယ်။အာမမဲအဆုံးစံတိုင်အောင်ဓမ္မသာသာယူပေါ်တော့အယောဒရာပုဂ္ဂိုလ်။နောက်နံပါတ်3ကိုလာခဲ့။နံပါတ်3ကိုလာခဲ့။ယူပါဝဒရာအယောဒရာဘုံနဲ့လည်းဝင်စားလက်တန်းတော်သူဖြစ်အောင်အဆုံးစံအတ္တတပတ္တတနဲ့တကွာချုပ်သောဇာမတိအဆုံးစံဥပတ်တိုင်အောင်နဲ့နံပါတ်3ကဇံဝင်စားသောကာမဝါစရာယူပေါ်တော့အယောဒရာပုဂ္ဂိုလ်။ဤပုဂ္ဂိုလ်ကပထမဇံဒုတိယဇံတတိယဇံဆိုဇံတော်ခါတ။ဒါကဘုန်းကြီးတို့ဒီမူရင်းရောက်ဆရာတို့ရေးကောက်ပြတာအဲ့ဒါကိုမရှင်းလို့ဆိုတော့မှဘုန်းကြီးတို့ဇာမရတော့ရှင်းတယ်နော်ဒါကဥကျော်တိရှင်းတယ်မော်လားရှင်းပါတယ်ဗျာဟုတ်ဒီတက်ဟာနဲ့ဟုတ်တာဆုံးတော့ဟုတ်ပြီအဲ့ဘုန်းကြီးတို့ကဒုစရကို၄ချက်လောက်ကောက်မယ်နှစ်မယ်၂ချက်ကောက်မယ်၃မယ်၂ချက်ကောက်မယ်ဒါကကြီးစိတ်တသာအောက်ကဒါကကြီးမယ်ဟိုနံပါတ်နှစ်မယ်ကအဲ့ဒါကြီးလိုက်ဒီကာမဝဒရဘုံ၌ပထမဇန်ဒုတိယဇန်တတိယဇန်ကိုမွေဇလက်တဒီဘောဒရနာအိုက်ဝါဒရမနဲ့ဝန်လာတာသူပြန်အဲ့မဲ့အဝိုင်းလေးနဲ့ပြည့်စည်ကကလေးထက်ထားတော့ထက်ဘောကဆုံးဆန်တွေ့တယ်မဟုတ်လားတွင်ဘောရမဟုတ်လားတွေ့တယ်တွေ့လားစိတ်တအောက်ကလေးစိတ်တအောက်ကလေးနံပါတ်1နဲ့လက်တန်းတယ်နံပါတ်1နဲ့လက်တန်းတယ်ဟုတ်ပြီအဲ့ဒါလေးကြည့်မယ်ဇာဇာနောရဲ့ညာဘက်မှာဟုတ်ပြီဟုတ်ပြီဇာနောကာတရဲ့ညာအဆုံဆုံးမယ်ကတော့စိတ်တရဲ့အောက်က1နဲ့လက်တန်းတဲ့ဟိုအကွက်လေးပြမပြတွေ့ပါတယ်ဟုတ်လားဟုတ်ပြီအဲ့နည်းနည်းလက်တန်းနဲ့အကွက်ထက်မယ်နှစ်ချက်ကောက်မယ်အဝိုင်းလေးနဲ့ချက်ချေကထက်ထက်တဲ့ဆုံးဆန်းရဲ၄000ခွန်လေးရဲ့အစတော်ဝင်တော်တော်ဓမ္မတိဆုံးဆန်းရဲ့တိုင်အောင်ဆုံးဆန်းတိုင်အောင်ရဲ့ပုဂ္ဂိုလ်ကတော့သူနဲ့တန်းတန်းနေပဲဘက်ကိုပြန်ကြည့်သူကသူအတိအကျကောက်ထားတယ်အဲ့တော့ကာမဒရဘုံ၌နံပါတ်1ကြည့်မယ်နံပါတ်1ကအဝိုင်းလေးနဲ့ဆုံးဆန်းအဲ့ဝိုင်းလေးနဲ့ချက်ချေကထက်ထားတာကာမဒရဘုံ၌ပထမဇံဒုတိယဇံတတိယဇံကိုဝင်စားလက်တအဲ့ဒါယူပါဒရာအိုက်ဝါဒရာဘုံနဲ့တဝင်စားလက်တတော့သူဖြစ်ရဝင်ပြန်ပြောမယ်ကာမဒရာဘုံနဲ့ပထမဇံဒုတိယတတိယဇံကိုဝင်စားလက်တယူပါဒရာအိုက်ဝါဒရာဘုံနဲ့တဝင်စားလက်တတော့သူဖြစ်ရ
အဆုံးစွန်အတ္တတပတ္တတနဲ့တကွာချိုးသောဇာမတိအဆုံးစံတရားနဲ့အဲ့ရဆုံးသတ်တရားဇောင်းသောကမ္မတရပုဂ္ဂိုလ်သူကဘယ်ဘက်ကိုပြန်ကြည့်မလဲဆိုကမ္မတရပုဂ္ဂိုလ်ပဲရအဲ့တော့အဲ့ရနမနစ်ကအဲ့မယ်လေးတော့အဲ့ဒါကိုစဆုံးဆိုတဲ့အဲ့လို့ထားရှိတယ်အဲ့ဒါလေးကဘုန်းတော်အောင်နာပါလိရှိတယ်လေအဲ့ဒီကောက်စားဆိုစတော်ဝင်သောဓမ္မတိဆုံးစံတရားဆိုတာအဲ့တော့စတော်ဝင်သောဓမ္မတိဆုံးစံတရားသံဝဒတော်ယူပေါ်တော်အယူဝဒရာပုဂ္ဂိုလ်ဟောအဲဒီကဥစ္စာနမနိကပြီးရောအောက်ကြတော့အနန္တရတိဟိုအဆုံးစွန်တော့ဥပတိအောင်သွားမယ်နံပါတ်3ကိုလာမယ်နံပါတ်3ကိုလာမယ်နံပါတ်3ကနံပါတ်3နဲ့လည်းတန်းနေပေါ့လေစိတ်တတလေးတွေအောက်ကပေါ့လေစိတ်တတလေးအောက်ကိုကြည့်လိုက်မယ်ဟိုဒီပထမဇာဆုံးလို့ရှိနေဘူးစီစိတ်တပေါ့ဟိုဆုံးဆုံးလို့ရှိရင်လည်းစိတ်တတပေါ့လေအဲအဝိုင်းလေးကနေပြီးကကြတော့ချက်ချေကထည့်ပြီးတော့ဟိုအဆုံးစွန်ဥပတိအောင်လာမယ်နောက်ဘုန်းကြီးတို့ကလေးတော်ကွန်လေးတဲ့မှာအစတော်ဝင်သောဇာမတိဆုံးဆံရဲ့ဥပတ္တိအောင်လာမယ်အဲ့ဒါလေးကိုနံပါတ်3နဲ့လည်းတန်းတာကိုကြည့်မယ်ယူပါဝသရာယူပါဆိုတာကိုနိုင်လေမောသလက်တဲ့နည်းတစ်ပြေအစွန်းစွန်အတ္တတပတ္တတနဲ့တကွာရှုံးသောဇာမတိအဆုံးဆံဤဥပတ္တိအောင်ဇာဝစားသောကံဝသရာပုဂ္ဂိုလ်တဲ့အဲ့ဒါပုဂ္ဂိုလ်နောက်ဘုန်းကြီးတို့လေးတော်ကွန်ကိုကြည့်လိုက်နံပါတ်3ရဲ့လေးတော်ကွန်အောက်ဆုံးကအစတော်ဝင်သောဇာမတိဆုံးဆံဤဥပတ္တိအောင်ဇာဝစားသောယူပါဝသရာယူပါဆိုတာဒီပုဂ္ဂိုလ်တို့ဟာပထမဆုံးတွေ့တဲ့တက်တဲ့ဆောင်ဆိုဇာနောကတာဟောဘုန်းကြီးတို့အမတန်မရှင်းရှင်းလင်းလင်းတကယ်ဘုန်းကြီးတို့ဒီဘက်ရှင်းကြလားဒီမှာရှင်းပါတယ်ဗျာဒီမှာရှင်းပါတယ်ခုဟုတ်ပြီအဲ့တော့တကယ်လို့ပြည့်စုံကြံတယ်ဆိုရင်နေ့ရက်အဲ့ဒါဘုန်းကြီးနံပါတ်3ရအဲ့ဒီကအဆုံးဆုံးတော့ဇာရဘင်းရပဲကြံတော့တယ်ဒါလေးညှော်လင့်ခဲ့ပါဟောလားဟောပြီအဲ့ဒါလေးတွေဘုန်းကြီးတို့တက်တက်ကွက်ကွက်ဘာကိုကောက်တယ်ဆိုတာသိအောင်လို့မလို့ဟောဘုန်းကြီးတို့ခုနောက်တစ်ခါလာပြီနှစ်ဖက်ရကောက်တော့မယ်တပည့်ရောက်တော့မယ်ဆိုလို့ရှိရင်ကိုတကယ်ယူကြော်ချေခုနစောစောကောက်ဆင်ကလာကတော့ဘုန်းကြီးတို့ဟိုကောက်ပြခဲ့တယ်လေကောက်ပြလိုက်ခါကျတော့ဘုန်းကြီးတို့ဒီနုလုံနဖက်ရောက်ကောက်တဲ့ခါကျလို့ရှိရင်ဘုန်းကြီးတို့ခုအကြီးကအဲကောက်တဲ့ခါကျလို့ရှိရင်ဘုန်းကြီးတို့ဒီမဲ့ကာမောဒရဘုံနဲ့ဒီနဖက်ရောက်ကောက်တော့မယ်အဲ့ဒါဘုန်းကြီးတို့အရာကောက်မှာကဒါမှန်သလားမှားသလားဆိုတာကိုဘုန်းကြီးတို့ဒီပဲဒီကြည့်မယ်ကာမောဒရဘုံနဲ့ပထမဇန်ဒုတိယဇန်တတိယဇန်ကိုဝဇလတံတို့သူဖြစ်ရင်အဆုံးစံတရားဒါကတော့ပြည့်တနာမရှိဘူးကံမရဘုံနဲ့ပထမဇာဒုတိယဇာတတိယဇာကိုဝဇလတံတို့သူဖြစ်ရင်အဆုံးစံတရားဇာဝဇာတော့ကာမဝဇရယူဘဝဇရပုဂ္ဂိုလ်ဟောကြည့်မယ်မဝဇလတံတို့သူဖြစ်ရင်ဆိုတော့နှစ်နဲ့သုံးကိုပေါင်းကောက်လိုက်ပြီမဝဇလတံတို့သူဖြစ်ရင်အဆုံးစံတော့အတ္တတပတ္တတနဲ့တကွာဖြစ်သောဇာဤအနန္တရတရားဆိုတာကတခါယူကြောတိတာတဲ့ဟုတ်ပါမလားဖွင့်တို့ဒီဘက်ကိုပြောသမအောင်ဥပတံအောင်ပဲဥပတံဥပတံဟုတ်တယ်ဟုတ်တယ်ဒီကကြီးအဲ့ဒါခွင်းကြီးကရာကောက်ကအဲ့လိုဖြစ်နေတယ်အဲ့ဒါဥပတံအောင်လို့ပြန်ရမယ်ဟုတ်ပါရဲ့တော့ပေါ့လားဒီမှာပေါ့ပါလေမွေးရင်ရာကောက်ကြီးအဲမွေးစားလိုက်တဲ့တူတူဖြစ်အောင်ဆိုတာကခွင်းတို့အထွတ်ထွန်းတော့အတ္တပတ္တတန်းနဲ့တကွချုပ်တော့ဇန်ဥပတံအောင်လို့ချုပ်တော့လို့ပဲဆိုရမယ်ဥပတံအောင်ဓမ္မသာတော့ကာမောဒရာပုဂ္ဂိုလ်ဒီပုဂ္ဂိုလ်ကပထမပဇာဒုတိယတတိယဆုံးဆိုတော့ဇာနောတာတအဲ့ဒါနောက်တစ်ခုကလည်းကြည့်အောင်မယ်ဒီကကြီးကြော်တည်ကြီးအောက်ကဘုံမောကတကကာမောသရဏံရောက်ကိုအဲ့ဒါကိုဟောကောက်တဲ့ခါကျလို့ရှိရင်တော့နဖက်ကကောက်ပါလေနဖက်ကကောက်တော့ခွန်ကြီးတို့ဒီမဲ့အောက်ကဘုံမောကတကြည့်လိုက်ဒီပိစိမဆေးကဆိုပဋိတန်ဒီမဆေးကိုတိတိမဆေးကိုဥပတ်ဟုတ်လားအဲ့ဒါလေးကိုဥပတ်ကိုကောက်အောင်မယ်ဆိုအနန္တရတန်အောင်ပဲဖြစ်နေတယ်ဒါစာစီစာတွေမှားနေတာဗျအဲ့တော့ပဋိတန်ဒီမဆေးရဲ့သုံးစုံတော့အတ္တပတ္တတန်နဲ့တကွာဖြစ်တော့ပဲဖြစ်ဖြစ်ချုပ်တော့ပဲဖြစ်ဖြစ်ပေါ့ကြာတိတိမစေဤအနန္တတန်အောင်ပေါ့ကူတိတိမစေဤဥပတန်အောင်ဇာမဝင်သာသောကာမောဒရပိစိမဝိကပုဂ္ဂိုလ်ကကာမတုဒီခုနဝင်ဘုံဘောကာတနောက်အဲ့မဲ့ဘုန်းကြီးတို့နမနစ်ကိုလာကြအောင်နမနစ်ကလည်းပဲဘုန်းကြီးတို့ဥပတန်အောင်ပဲဆိုရမှာအနန္တဒန္တဖြစ်နေအမြဲဖြစ်ကြသောဘုံ၌နောင်မဖြစ်ပြန်ကောင်းသောသူပြန်ပြိတန်နေမှအစရွေဆွတ်တော်အတ္တပတ္တတန်နဲ့တကွချုပ်တော့စေဥပတန်အောင်အာမဖြစ်ကြံကောင်းတဲ့သူဖြစ်ရင်ပြိတ္တနေမှာဆိုသုတိတံသုတိတံဇာမွန်သာတော့ကာမရပုဂ္ဂိုလ်ကကာမဆက်တဲ့ပုံဆိုဘုံမောကတာလေးရည်တဲ့နှစ်ဖက်ရကိုဒဂိုင်ဥကျော်တရားသာအဲဒီကဥစ္စာတွေမှတ်လိုက်ကဲကျန်တဲ့ဘုန်းကြီးတို့ဒီဘက်ကြီးကခုဘုန်းကြီးပြောတာသဘောပေါက်လားမသိဘူးမှတ်ပေါက်မှတ်လိုက်ပါပေါက်ပါတယ်ဗျာပေါက်ပါတယ်ဗျာဟုတ်ပြီဟာဘီဟာဘီဟာဘီအဲ့ဒါလေးတွေကိုကဲဒဂိုင်ဥကျော်တရားရည်အဲဒီနှစ်ဖက်ရလေးကိုပေါက်ကြအောင်ဒါကြောင့်ဘုန်းကြီးတို့ကဒီနေ့ခုနကတည်းကနှစ်ဖက်ရကိုဒါလေးပြောချင်လို့ခြံထားခဲ့တာကံအဲ့လိုဆိုဒီကယူကြောတိရနှစ်ဖက်အောင်ကောက်ကြအောင်ကာမရဝုန်နဲ့ပထမဇန်ဒုတိယဇန်တတိယဇန်ကိုဝင်စားလက်တန်တို့သူဖြစ်အောင်ဆုံးဇန်တဲအောင်ပေါ့ကံဆိုအောင်နှစ်ဖက်ရကိုမှန်ပါကာမဝဇ္ဇကာမဝဇ္ဇနှစ်ဖက်ရကာမဝဇ္ဇဘုံနဲ့ပထမဇန်ဒုတိယဇန်တတိယဇန်ကို
ဝင်သားတန်တော်သူဖြစ်အားဆုံးတန်တိုင်အောင်တဝင်သားတော်ကာမဝဆရာကာမဝဆရာရူပဝဆရာပုဂ္ဂိုလ်မဝင်သားတန်တော်သူဖြစ်အားဆုံးတန်တော်အတတပတတနဲ့အဆုံးကျွန်တော်အတတပတတနဲ့တကွာချုပ်တော်ဇံဤဥပတိုင်အောင်ဇံဝင်သားတော်ကာမဝါစရာပုဂ္ဂိုလ်အားပထမဇံဒုတိယဇံတတိယဇံဟုဆိုအားတော်ဇံတော်ကာတာကာမဝါစရာနန္ဒီယပတိတန်ဒီမသာ၏အဆုံးစုံသောအတတပတတနှင့်တကွာဖြစ်သောတိတိသမစေဤဥပတိုင်အောင်ဇံဝင်သားတော်ကာမဝါစရာပစ္စည်းမပရိကပုဂ္ဂိုလ်အားကာမတုတိကုဏဘုံဆိုအားတော်ဘုံမောကာတာနောက်အတိတန်မိမိကိုယ်တော်ဘုံတိုင်းနာမတိကြံကောင်းသောသူဖြစ်အံပဋိသန္ဓေမသာပြီးအဆုံးစုံသောအတ္တတပတ္တတနှင့်တကွာချုပ်သောစိတ်ဥပတိုင်အောင်နောက်ကမိမိကိုယ်တော်ဘုံတိုင်းနာမတိကြံကောင်းသောသူဖြစ်အံပဋိသန္ဓေမသာပြီးသုတိတိုင်အောင်ဇာမဝင်သာသောကာမောသရပုဂ္ဂိုလ်အားကာမသတ္တဘုံစွာသောဘုံမောကာတာလေယာဤသံတရားကနောက်တရားဤအနုသောမှ၎င်းရ၏ပါဗျာဟုတ်ပြီအဘုန်းကြီးတို့အဲ့လိုတွေဆိုရမယ်ပေါ့အဲ့လိုဆိုကြဆိုကြရလိမ့်မယ်ဟုတ်ပြီခွန်ကြီးတို့အဲ့တော့ခွန်ကြီးတို့ကိုပစ္စနိကတော့ဗာကြံတယ်ဆိုလို့ရှင်တော့ပစ္စနိကတော့ပစ္စည်းမစိတ်တတ်တာပြင်ခဲ့ခဏကြတယ်ကဲအနုလုံလေးကိုဒေါက်တာနင်းလျာနေပြန်ပြီးတော့ကောက်ပြစမ်းပါအောင်ဘူးဝင်းထုတ်မယ်ကောက်မယ်ပေါ့လေခွန်ကြီးတို့ကိုပြန်ပြောလိုက်ပါဦးမယ်အဲ့တော့လည်းပဲခွန်ကြီးတို့ဥပါဒတ်တဲ့ဘုရားကတော့လူလောမမှာအာမန္တာပြည်လောမမှာတော့ကမ္မဝတ္တနပိစီမစိတ္တတဥပါဒေကနေတခုပဲပို့တယ်လို့ဒီပါဠိတော်တဲ့ပဲဖြစ်ဖြစ်ရောက်ခဲ့ဖြစ်ဖြစ်လည်းပဲသူတို့လေးမှတ်သားထားအောင်ပေါ့။ညောင်ကျတော်စာကျက်လို့လွတ်သွားအောင်။ကဲဒေါက်တာနင်းလင်းကကာယမှုဥစဉ်မှုစိတ္တမှုတွေကိုပြစ်စနစ်ကိုဟောအနုလုံကိုပဲပြန်ဟောကြည့်တာပါအောင်။ဉာဏ်တဲ့ပုဂ္ဂိုလ်တွေလည်းကြအောင်ပေါ့လေ။ဒီမှာဗျာကာယမှုစိတ္တမှုတွေယတယံသာကာယသင်္ခါရောနိရောဇိတ္တိတတတတံစိတ္တသင်္ခါရောနိရောဇိတ္တိတိအာမန္တာယတဝါပါဏယံသာစိတ္တသင်္ခါရောနိရောဇိတ္တိတတတတံကာယသင်္ခါရောနိရောဇိတ္တိတိကာမဝါစရာနံပစ္စည်းမစိတ္တတဥပါဒေခေနိယတစိတ္တတအနန္တရာကာမဝါစရာနံပစ္စည်းမစေတံဥပိစေတတိသရုတ်တိဇာနံတမပန္နာနံရူပဝါစရာနံအရူပဝါစရာနံဒေတံတတ္ထစေတသင်္ခါရောနိရောဇိတတိနောဇဒေတံတတ္ထကာယသင်္ခါရောနိရောဇိတတိပထမဇာနံဒုတိယဇာနံတတိယဇာနံတမပန္နာနံဣဒရိတံကာမဝါစရာနံဒေတံတတ္ထစေတသင်္ခါရောသာနိရောဇိတ္တိကာယသင်္ခါရောသာနိရောဇိတ္တိပတိလောမဘုံသာတဏိဋ္ဌံဘုံဤအရာကကာမဝါစရာပစ္စည်းမစိတ်တတဥပါဒေခဏီဆိုတော့တိဟိစုတိယကာမတိဟိစုတိလေးခုစေတသိက်တိဏဟုဆိုအပ်သောပစ္စည်းမစိတ်တို့ဤဥပါဒေခဏသမင်ကီဟုဆိုအပ်သောဇံမဝင်စားသောကမဝါဇရာအရဟတဖလထံပုဂ္ဂိုလ်တို့အားကာမတုကတိခဏဘုံဟုဆိုအပ်သောဘုံမောကာတာအတုကောက်ကမိမိဖြစ်ခိုင်သောဘုံ၌နာမဖြစ်ပြန်ကောင်းသောကာမစုတိတေဇေစေတသိက်တိတေနာတို့ဤဥပါဒေခဏသမင်ကီဟုဆိုအပ်သောဇံမဝင်စားသောကာမဝါဇရာပုဂ္ဂိုလ်တို့အားကာမစတဲ့ဘုံဟုဆိုအပ်သောဘုံမောကာတာနောယတစိတ်တတအနန္တရာကာမဝါစရံပစ္စည်းမစိတ်တံဥပိစိတ်တတိယကြတော့ကာမဘုံဘောကာတာရေကာမဝါစရနမတိအကွက်ကနမတိဝက်ကပစ္စည်းမစိတ်မနမတိရေဝစီစိတ်တအကွက်လေပစ္စည်းမစိတ်မပြန်၍ရည်တည်ရှိသောအဆုံးအပကွာ33ဆိုအဆုံးဆုံးသောအတာတာပတာတာနှင့်တကွာချုပ်သောတိတိန်သမစိတ်မသည်ပစ္စည်းမစေဤအနန္တရာဖြစ်သောဒုတိယတတယောမရဏပြင်းဆက်မဲ့သောဘဝင်တိုင်အောင်ဖြစ်တိုင်းသောစိတ်တို့ဤခဏတရားသမင်ကြီးဟုဆိုအပ်သောဇံမဝင်စားသောကာမဝါစရာအရဟတဖလထံပုဂ္ဂိုလ်တို့အားဘုံကခုနှစ်သောဘုံမောကာမတုကတိခုနှစ်ဘုံဟုဆိုအပ်သောဘုံမောကာတာနောက်ကာမဝါစရနံပါတ်2အကွက်နံပါတ်2ကဇံမဝင်စားနံပါတ်2ကဟွာမိမိဖြစ်ခိုက်သောဘုံ၌နောင်မဖြစ်ပြန်ကောင်းသောသူဖြစ်အံဆိုတော့အဆုံးအပစိတ်ဆိုတော့ဟွာအဆုံးစွန်သောအတတပတတနှင့်တကွာချုပ်သောစိတ်မှဒီ
စုတီဤအနန္တရဖြစ်သောဒုတိယတတယောမောပြင်းစက်မဲသောဘဝင်တိုင်အောင်ဖြစ်တိုင်းသောစိတ်တို့ဤခနေတရားတမင်ကြီးဟုဆိုအပ်သောဇံမဝင်စားသောကာမဝါစရပုဂ္ဂိုလ်တို့အားစတ္တသောကာမစတ္တဘုံဟုဆိုအပ်သောဘုံမောကာတနောက်ဇာနောကာတရဲ့ဇံကြီးကောက်မယ်ဆိုတော့ပထမဇံဒုတိယဇံတတိယဇံအာနံပါတ်7အကွက်လေးပထမဇံအော်နံပါတ်2ตอนนั้นเนี่ยตะเพยาสรเอาสิทธิ์อกั่วกะดิอ่อปะเทมะกามาวาสระบงนายปะเทมะฌานดุติยะฌานตติยะฌานโหมวินซาละตะนัมเบอร์2สรูปาอารูปาบงนายตาวินซาละตะนอดูผิอันสรครอสอวายนี้สรอสงสนตออัตตาตปัตตาตานี้เดกว่าฉุตอฌานมะดิဆုံးသောအဆုံးဇံတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခနေတရားတမင်ကြီးဟုဆိုအပ်သောပုဂ္ဂိုလ်အားကဆိုတော့ဇံဝင်စားသောကာမဝါစရပုဂ္ဂိုလ်နောက်တစ်ချောင်းကအစနဲ့အဆုံးဆိုတော့အစစွာဝင်စားသောဇံမသည်အဆုံးသောအဆုံးဇံတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခနေတရားတမင်ကြီးဟုဆိုအပ်သောဇံဝင်စားသောรูอารูโซรูปาวาสระอารูปาวาสระปุพโพนาวนัมเบอร์3นัมเบอร์3เนี่ยนัมเบอร์3ก็จะรูปาวาสระอารูปาวาสระ9เลยมวนซาละตันတော့ดูဖြစ်อั้นพี่ยออวายครอสเลยสรเอาอสงสนတော့อัตตาตปัตตาตานี่ตะกว่าฉุบတော့สัมมาทีอสงสนอีอุปัฏฐานอาวสันวินซาတော့กามาวาสระปุพโพအရူအရူအတွက်ကကြတော့အစစာဝင်သားသောဇံမသည်အဆုံးဇံဤဥပတ္တိုင်အောင်ဇံဝင်သားသောရူပဝါစရာအရူပဝါစရာပုဂ္ဂိုလ်တို့အားပထမဇံဒုတိယဇံတတိယဇံဟုဆိုအပ်သောဇာနောကာတတဏိကပေါင်းကောက်အောင်ပါဗျာအဲတဏိကလည်းကောက်လည်းပေါ့တဏိကဘူကောင်းတယ်တင်ပါဗျာတဏိကဆိုရင်နံပါတ်1နဲ့3ကိုပေါင်းရမယ်ဆိုကာမဝါစရာဘုံ၌အမဝါစရဘုံ၌ပထမဇံဒုတိယဇံတတိယဇံကိုမဝင်စားလက်တန်သောသူဖြစ်အံ2နဲ့3ရဲ့ဟောပေါင်းမယ်ဆိုတော့အပေါင်း cross ပြရတယ်ဒီဟာမပေါင်းဘူးသူကတော့အကုန်လုံးဒီတဏိကအကုန်ခွဲတာတဏိကကအဲဒီက၄ချက်လုံးပေါက်တာတဏိက၄ချက်လုံးပေါက်တာတဏိက၄ချက်လုံးပေါက်တာတင်မခုနပေါင်းပေါက်တာကကြတော့ဘယ်လိုခေါ်ရလဲဖေဟာဟုတ်ကူခုနဥစ္စာက2ကိုပေါင်းလိုက်တယ်3ကိုပေါင်းလိုက်တယ်ကိုဥစ္စာကတော့အော်အကုန်လုံးခွဲမှာဘုန်းကြီးတို့ကကဘုန်းကြီးတို့ကိုဆိုပါတော့လေဟိုဒီကနကဇာနောကတဝတိခြင်းမယ်ဆိုလို့ရှိရင်အဝတိစိတ်ဓာတ်တွေကဝတိစိတ်ဓာတ်တွေကပထမဇာန်ပေါ့ဟိုတော့ဟိုညာအဆောင်ကစိတ်ဓာတ်ဓာတ်လေးပေါ့စိတ်ဓာတ်ဓာတ်လေးတွေကိုပေါင်းပြီးတော့ပဲပထမဇာန်လို့ပြောလိုက်ပေါ့လေအဲ့တော့ကာမောဒရဘုံ၌ပေါ့နံပါတ်1ပေါ့ဟို1ကမရှိဘူးလေအဲ့ကာမောဒရဘုံ၌အဲ့က1ကိုပေါင်းမယ်3ကိုပေါင်းမယ်ပေါ့1ကလည်းပဲအဲ့မယ်နခုရှိတာပေါ့အဆုံးစံတရားဆိုဒီခါလေးပေါင်းလိုက်မယ်နှစ်ပေါင်းလိုက်မကြည့်မယ်ကာမဒရဘုံ၌အဲကာမဒရဘုံ၌အဲအဲ့မှာနံပါတ်ဟာပေါ့လေစိတ်တတလေး၌ညာဆိုကြည့်လိုက်ပေါ့ကာမဒရဘုံ၌ဒုတိယဇံတတိယဇံကိုမွန်စားတဲ့တန်ယူပါဆိုတော့အဲ့ပါဆိုတော့ဘုံ၌တောင်ဝန်စားတဲ့တန်တော့သူဖြစ်ရအဆုံးစံတန်အောင်ပဲဆိုတော့ဒီအတ္တတပတ္တတာတွေမပြောတော့ဒီမှာအဆမကတော့ဒီမှာပြန်အဆုံးစံတရားဇံဝန်စားတော့ယူပါဆိုတော့အဲ့ပါဆိုတော့ပုတ်ကိုအဲ့ဒါနံပါတ်3ကိုလာခဲ့သူက3ကိုလာခဲ့ဆိုတော့အဲ့ဒါ3ဥတိုင်းပဲပေါ့ဒီယူပါဝဒရအိပါဝဒရဘုံနဲ့ယူပါဝဒရအိပါဝဒရဘုံနဲ့လည်းမွန်စားလက်တာတော့သူဖြစ်ရအဲ့ဒါယူပါဝဒရအိပါဝဒရနဲ့မွန်စားလက်တော့သူဖြစ်ရအဆုံးဆုံးဒီမှာကြတော့ဒီမှာဟိုအဆုံးဆုံးအတ္တပတ္တံဇာမတိဆုံးဆန်ဥပတ္တံလာပဲအဲ့ဒါပေါင်းလိုက်မယ်အဆုံးဆုံးအတ္တပတ္တံဒီကောဇာမတိဆုံးဆန်တဲ့အောင်ဇာမသားတော့ကံပါဝဒရယူပါဝဒရအိပါဝဒရပုဂ္ဂိုလ်ကပုဂ္ဂိုလ်ကဒုစရဏတ္တိယဇာမဇာနောကာတအဲ့လိုပေါင်းတယ်အဲ့တော့နှစ်ဟာနှစ်တိုင်းပဲကောင်းလိုက်တယ်။သုံးကြတော့မှအတ္တတပတ္တဆိုတဲ့ကားလေးထက်လိုက်တယ်။နောက်တစ်ခုနောက်ကြတော့တနည်းကားကြလို့ရှိရင်အိမ်မဲ့လေးချက်လုံးကောက်တယ်။နှစ်မဲ့ကအဝိုင်းလေးနဲ့သုံးစံ။နောက်ကြတော့အနှစ်မဲ့ကအိမ်မဲ့အစတော်ဆုံးဓမ္မတီသုံးစံတယ်အောင်လက်ချက်ကောက်မယ်။တနည်းကားကြည့်မယ်ပေါ့။ဟိုးညာဆုံးစိတ်ဓာတ်တလေးရဲ့အောက်ကိုအဝိုင်းလေးရဲ့သုံးစံရဲ့နောက်4000ခွန်ရဲ့အဲသုံးပေါ့။ဒါလေးကြည့်မယ်ပေါ့။အဲ့နှစ်ဆိုတော့ကာမောဒရဘုံနဲ့ဒုတိယဇံတတိယဇံကိုမွန်ဆက်လက်တန်တော်သူဖြစ်အောင်အဆုံးဆုံးအတ္တတပတ္တတနဲ့တကွာချိုးသွဇာမတိအဆုံးစံတန်အောင်အဲ့ဒါနံပါတ်
နှစ်ကဝိုင်းမဲ့ဝိုင်းလေးထဲမှာချက်ချီကထည့်ထားပြီးသုံးဆောင်ပေါ့ဒါအဆုံးဆုံးတန်ဇံဝဇာတော့ကမ္မဒရပုတ်ကိုနောက်အိုက်ကနှစ်ကပဲ4000ကျွန်းနဲ့စဆုံးဆိုတာလေးပေါ့အစတော့ဝဇာတော့ဇံမတီသုံးဆောင်တန်ဇံဝဇာတော့ယူပေါ်ဒရအိုက်ဝဇာပုတ်ပုတ်ကိုတို့အားဒုတိယဇံတတိယဇံဆိုတာနောကတာဒါကဟိုဘုန်းကြီးတို့ဟောပြတာပေါ့လေပေါင်းလိုက်တာပေါင်းလိုက်တာအဲ့ဒါပြန်ပြောမယ်ဘုန်းကြီးတို့ဟိုဟွာနဲ့ဟိုအဆုံးဆောင်ရင်တူလို့မလို့နှစ်နဲ့သုံးနဲ့ကပေါင်းလိုက်တာဘယ်လိုပေါင်းတာလဲဆိုလို့ရှင်ဒီဟိုကိုနဲ့ပေါင်းတဲ့ဥစ္စာကနှစ်နှစ်ချင်းပေါင်းတယ်သုံးသုံးချင်းပေါင်းတယ်ကိုယ်ဆိုတော့နှစ်ကအဝိုင်းလေးဆုံးဆန်းတဲ့သုံးကအဝိုင်းလေးဆုံးဆန်းကရချင်းတူလို့ပေါင်းတာနောက်ကျတော့နှစ်ကစဆုံးသွားတဲ့သုံးကစဆုံးသွားရင်ပေါင်းလိုက်တာအဲ့ဒါကြည့်မယ်ပေါ့ပြန်ပြောမယ်ကာမန္တရဘုံနဲ့ဒုတိယဇံတတိယဇံကိုမွန်ဆက်လက်တန်းတူဖြစ်အောင်ဒါမှမစ်လိုက်တော့တယ်အဲ့ဒါကိုဘယ်မှာဝန်ဆက်တဲ့မွန်တော့တော့အဆုံးဆုံးတော့အတ္တပတ္တသနဲ့တကွာချိုးသောဇမ္မတိအဆုံးသတ်တဲ့အောင်ဇမ္မသာသောကံဝဒရပုဂ္ဂိုလ်ဒါကနှစ်ကအဝိုင်းလေးစဆုံးနဲ့ဘုန်းကြီးတို့သုံးကအဝိုင်းလေးစဆုံးနှိပ်အောင်လာရပိစနိဟောဟောပြတာလေပရိလောမဟောရာချင်းတူနေတယ်အနန္တရဆိုတော့နောက်ဆိုတော့ဘုန်းကြီးတို့အဲ့ဒီမှာနှစ်ကအဘုန်းကြီးတို့စဆုံးနဲ့ဘုရားစဆုံးနဲ့အသွားတော်ပြီလေအစသာဝန်သောဇမ္မတိဆုံးဆန်းတဲ့အောင်ဇမ္မအစသာဝန်သောဇမ္မတိအဆုံးဇံတရားဇံဝန်သောယူပေါ်သရအယောသရပုဂ္ဂိုလ်တို့အာဒုတိယနေ့တရားဇံသောဇံတော်ကာတာအဲ့မဲ့အဲ့လူလေးကောက်ထားတယ်ပေါ့အဲ့ဒီကောက်စားအဲ့တော့ခွင်းတို့အဲ့လူလေးဟောနော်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 ခွင်းတို့ဟောပြောပြတာမှလို့ခွင်းတို့ပြန်ပြောမယ်ပြန်ပြောမယ်အဲ့ဒီကောက်စားပြန်ပြောမယ်ခွင်းတို့ခုနကပြောတာမှလို့အဲ့တော့ခုနကဒီနံပါတ်2ကိုအဲ့ဒီစိတ်တသာလေးကပထမဇန်ဒုတိယသူ3ဇန်လို့ထိုင်တာဗောလေပရိတော်မှာဆိုတော့ကကြည့်မယ်ပေါ့ခွင်တို့ခုနောက်ဇာလေးပြန်ပြောဦးမယ်ယူဘဝဒရာအယောဒရာဘုံနဲ့လေးမွန်ယူဘဝဒရာအယောဒရာဘုံနဲ့လေးမွန်ဇာလေးဟောပြောဦးမယ်ကံဝဒရာဘုံ၌ဟိုနံပါတ်1နံပါတ်2ကိုကြည့်မယ်ဇန်တော့ကတာနံပါတ်1ပထမဇန်အောင်စမယ်ဗောလေကံဝဒရာဘုံ၌ပထမဇန်ဒုတိယဇန်တတိယဇန်ကိုမွန်ဇာလေးတာခုနကခွင်ကြည့်တယ်မလို့အဲ့တော့ဘာလို့ကြည့်ရမှာလဲဆိုလို့ရှိရင်ဘုန်းကြီးတို့ကဟိုဇာနောကာတာကိုကြည့်မယ်ဇာနောကာတာဘက်ကနှစ်သုံးကိုဟိုပထမဇာဆိုရင်တော့ဝစီစိတ်တတဲ့ကကာယစိတ်တဆိုတော့စိတ်တလေးရတာပေါ့လေဝစီစိတ်တအဲ့ဟာကြည့်မယ်ခို့ညာဆိုတာစိတ်တတာလေးရပေါ့ဒါလေးကြည့်မယ်အဲ့ဒါလေးကြည့်မယ်ကြည့်မယ်ကြည့်မယ်ကာမန္တရဘုန်းနဲ့ပထမဇာဒုတိယဇာတတိယဇာကိုမောဟဇာလက်တာယူဘောဇာအိဘောဇာဘုန်းနဲ့တာဝဇာလက်တာတို့သူဖြစ်အဆုံးဇာတိုင်အောင်ဇာဝဇာတော့ဒီဘောဒအဲ့ဝဇရာပုဂ္ဂိုလ်ဟုတ်ပြီဒါကဘုန်းကြီးတို့ကနံပါတ်1ကိုကောက်တယ်အဲ့တော့3ကိုကောက်မယ်3ကိုပေါင်းလိုက်မယ်ယူဘောဝဇရာအဲ့ဝဇရာဘုံနဲ့လေမောဇာလက်တံတို့ပြန်အဆုံးဆုံးအတ္တပတ္တတနဲ့တကွချိုးတော့ဇမ္မတိဆွန်းဆိုင်ဥပဒေအောင်ဇံဝဇာတော့ကာမောဝဇရာယူဘောအဲ့ဝဇရာပုဂ္ဂိုလ်ဤပုဂ္ဂိုလ်ကဒုတိယပထမဇာဒုတိယဇာတတိယဇာဆိုဇံတော့ခါတအဲ့ဒါလေးရှိတယ်အဲ့တော့အဲ့ဒါ1ကိုကောက်တယ်1ကိုကောက်အဲ့ဝါပေါ့လေအဲ့တော့ဟိုနှစ်ချင်းသုံးသုံးချင်းကောက်တယ်ပြန်ပြောမယ်အဲ့ဒီကောက်စာကိုကြည့်မယ်ခွင်တို့အဲ့တော့ခုနှစ်ကိုကောက်တော့မယ်ကြည့်မယ်ကာမဒရဘုံနဲ့ပထမဇန်ဒုတိယဇန်တတိယဇန်ကိုမွေဇာလက်တံယူပဝဒရအိုက်ဝဒရဘုံနဲ့တဝဇာလက်တံတို့ဖြစ်ရဆိုအဆုံးဇန်တည်းအောင်ဇန်ဝဇာတို့ကာမဇန်ဝဇာတို့ယူပဝဒရအိုက်ဝဒရပုဂ္ဂိုလ်ဒါကနှစ်ကိုနှစ်ခုလုံးပေါင်းမယ်နောက်လာခဲ့သုံးကိုဆိုတော့မယ်သုံးကိုနှစ်ခုလုံးပေါင်းမယ်ယူဘဝဇရအိဝဇရဘုံနဲ့လည်းမောဇလတံတို့ဖြင့်အဆုံးဆုံးအတ္တတပတ္တတနဲ့တကွာချိုးသောဇမ္မတိအဆုံးဆန်ဥပဒေအောင်ဒါပြည့်စုံတဲ့ဖက်ရကြလို့ရှိရင်ဒါလေးကကြံခဲ့လိမ့်မယ်ဇံဝဇသောကံဘဝဇရယူဝဇအိဝဇရဘုံကဤပုဂ္ဂိုလ်ကပထမဇံဒုတိယဇံတတိယဇံဇာနောကာတာရတယ်အဲဒါဘုန်းကြီးတို့ကပတိလောမတဖက်ရကောက်တာမလို့အာရိကဥစ္စာကိုဘုန်းကြီးတို့လေးချက်လုံးဖွဲ့မယ်အဲနံပါတ်1ကလည်းပဲအစဆုံးစာဆုံးအခုကောက်မယ်အဲ့တော့သုံးကြတော့ရှင်လည်းပဲအဆုံးတော့အတ္တပတ္တဉ္စကောက်ပြီးဇာမသုံးဆိုင်ဥပဒေအောင်ကောက်မယ်အဲ့ဒါစတော့ဆိုဇာမသုံးဆိုင်ဥပဒေအောင်ကောက်မယ်အဲ့အဲ့ကောက်လေးချက်ကောက်မယ်ပေါ့အဲ့ဒါတဏှိကကြလို့ရှင်တဏှိကကြလို့ရှင်လေးချက်ကောက်မယ်ပေါ့ကြည့်မယ်ခွင်းတော့တဏှိကကိုကောက်မယ်ကံဝဒရဘုံနဲ့ပထမဇန်ဒုတိယဇန်တတိယဇန်ကိုမောဇလတံယူဘောဇရအိုက်ဘောဇရဘုံနဲ့တံဝဇလတံတို့သူဖြစ်အအဆုံးစွာအတ္တပတ္တတနဲ့တကွာချိုးသောဇမ္မတိဆုံးစံတယ်အောင်တဲ့ဒါကဘုန်းကြီးတို့ဆုံးစံတယ်အောင်ဆိုတော့ဘယ်ဘက်ကိုပြန်ကြည့်မယ်ဆိုရင်ပုဂ္ဂိုလ်ကကာမဝဇ္ဇရာပုဂ္ဂိုလ်ပဲရှိတယ်အဲ့နံပါတ်1ကဘုန်းကြီးတို့က
အစဆုံးဆိုရဲကောင်းမယ်အစတော်ဝိသုဒ္ဓဇမ္မာတိအဆုံးစံတရားဇမ္မာတော်ယူပေါင်းတဲ့အယောဒရာပုဂ္ဂိုလ်ဟောအဲ့ဒါပြီးသွားပြီခွန်ကြီးတို့နံပါတ်1ပြီးပြီနံပါတ်3ကိုလာမယ်နံပါတ်3ကိုလာမယ်ယူပေါင်းဝါဇရာအယောဒရာဘုံနဲ့လေးမွန်းယူပေါင်းဇရာအယောဒရာမွန်းဇာလက်တန်တို့ဖြင့်ဟာအဆုံးစံအတ္တတပတ္တတန်တို့ခေါင်းချွတ်သောဇမ္မာတိအဆုံးစံဥပဒံအောင်ဇမ္မာသောကံဝဒရာပုဂ္ဂိုလ်နောက်အစတော်ဝိသုဒ္ဓဇမ္မာတိအဆုံးစံတိုင်အောင်သမ္မသာသောယူပေါ်သောအယောသောပုဂ္ဂိုလ်ဒီပုဂ္ဂိုလ်တို့ဟာပထမဇန်ဒုတိယဇန်တတိယဇန်သောဇန်တော်ကာတာအဲဆိုပြီးတော့အဲ့လိုလေးောက်တယ်ပေါ့ခွင်းတို့ကပြောတာကိုသဘောပေါက်လာမသိဘူးဒါရှင်းရှင်းလေးပဲဒီမှာရပါပြီဟုတ်ပါပြီဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့လိုဆိုပြီးသွားပြီအဲ့တော့ပြစ်စနစ်ပဲသွားရအောင်ပေါ့လေခုနကဆိုချက်ောက်ကြပြီဆိုလို့ရှိရင်အဲ့ပြစ်စနစ်ကြလို့ရှိရင်တော့ခွင်းတို့ခွင်းတို့ကဟိုပြစ်စနစ်မှာစိတ်တတ်တာပြင်ခဲ့ခဏအစုတုပြင်ကိုကောက်မယ်ပေါ့တင်ရတတ်တာနိုင်ပေါ့လေသို့တော့ခုနကဇန်လေးရဲ့ဆုံးဇန်ရဲ့ဆုံးဇန်နေအကုန်လုံးကြံတယ်အဲ့တော့ဇန်လေးမျိုးတို့ရဲ့ဆုံးဇန်အကုန်လုံးကြံတယ်ပေါ့အဲ့တော့ပိဿနိတန်တရားကျွမ်းကပိဿနပါတိတတ်တာဘင်္ဂကနေတညတတ္တနာတိတတ္တကာယတင်္ဃာရောသနာနိတို့စေတိတိဝစေတင်္ဃာရောသစေတတင်္ဃာရောသနာနိတို့စေတိအရာကတိစုတိတတ်စေတိပိဿတင်္ဃာတို့ဤဘင်္ဂနာတမင်ကူစွာသောဇံမောသောကာမဝသရယူဘောသရအယူဘောသရရတ္တပြဏပုဂ္ဂိုလ်ကကာမတုပတိခုနှစ်ဘောတညတကျင်သောယူပ35ဘောအိပါလေးပုံသောဘုံဘောကာတာအဲဒါကဘုန်းကြီးတို့အစ်စ်ပေါ့အတုရဲ့ပြင်ကိုသွားမယ်မိဖြစ်ကတော့ဘုန်းနဲ့နောင်မဖြစ်ရန်ကောင်းသောသုတိစေဧကုဏဝိတစေတေပိဇာတိနာတို့ဤဘင်္ဂနတမင်ကိုဆိုတော့ဇံမောင်ရသာသောကာမဝါစရယူဘောသရအိဝါသရသောဏပုဂ္ဂိုလ်တို့အားကာမ13ဘုံအတိယတအဂနိတကျင်သောယူဘ14ဘုံအိပါတဲ့ဘုံဘောကာတာဒါပြီးရောပေါ့ခုနက3 4ဇံတို့ရဲ့ပြင်လေးကိုကောက်မယ်အပထမဇန်ဒုတိယဇန်တတိယဇန်သုတ္တရဇန်ကိုမောဇာလက်တန်တို့သူဖြင့်အဆုံးဆုံးသောဇန်ဤဘင်္ဂနာတမီအဆုံးဇန်ဤဘင်္ဂနာတမီဟုဆိုသောဇန်ဝင်စားသောကာမဝါဒရယူပါဝါဒရအယူဝါဒရပုဂ္ဂိုလ်ဟာပထမဇန်ဒုတိယဇန်တတိယဇန်သုတ္တရဇန်ဇန်တော့ကာတအတင်တကောက်မယ်ပေါ့ဘုန်းကြီးတို့ရမယ်လို့ထင်ပါတယ်လေးရလောက်ဘူးလားရပါဘင်လေးတွေပါပဲအဲပြီးချင်မှပြီးက3မျိုးလုံးရဲ့ဘင်သုတိ3မျိုးလုံးရဲ့ဘင်အော်ဇန်လေးမျိုးတို့ရဲ့ပြင်အပထမဇန်ဒုတိယဇန်တတိယဇန်ကိုဝင်စားဦးပေါ့လေနံပါတ်1ကဝင်စားတာဆိုမရဘူးလေအဲ့ဒါတွေကအဲ့ရဝင်စားတဲ့ဆုံးဇန်လေးရဲ့ပြင်မကြံတာအဲ့လိုကြံတယ်ဆိုရနေတော့ပါလေဟုတ်လားအမှဟုတ်ပြီဘုန်းကြီးတို့ကဝစီစိတ်တာကိုသွားရအောင်ပေါ့ဝစီစိတ်တာကိုသွားရအောင်ဝစီစိတ်တာတော့ဘုန်းကြီးတို့ရတ္တဝစီသင်္ကာရောနိရုဇေတိတတတစိတ်တသင်္ကာရောနိရုဇေတိဆိုတော့အာမန္တာပဲပေါ့လေအဲ့တော့ရတ္တဝပန္နယထစိတ်တတင်္ဃာရောနိရုဇေတိတိတတတထဝိသေင်္ဃာရောနိရုဇေတိဒါဥပါဒတိုင်းပါပဲအဲ့တော့ကြည့်မယ်ပေါ့ခွန်ကြီးတို့ပုဂ္ဂလနဲ့လည်းတူတယ်အနာတပုဂ္ဂလနဲ့သွားတူတယ်ပေါ့လေခွန်ကြီးတို့အဲ့ဒီဘွားတွေကသတ္တတ္တဇန်နေပြုတ်လဲဆိုလို့ရှိရင်ဒီဘုံမောကတဘက်ကဘုံမောကတဘက်ကတော့ခွန်ကြီးတို့ကပုဂ္ဂလနဲ့သွားတူတယ်ကြံကြည့်ရအောင်ပေါ့အဲ့တော့ရတ္တဝပန္နယထစိတ်တတင်္ဃာရောဟောနိရုဇေတိဆိုလို့ရှိရင်ခွန်ကြီးတို့ဒီအဝိဒကဥစ္စာရဲ့ဥပက္ခလေးနောက်စိတ်တ္တာလေးရဲ့ပေါ့စိတ်တ္တာလေးရဲ့အဝိဒကဥစ္စာပြိစမစိတ်ခုနှစ်ခုတွေရဲ့ဥပက္ခလေးရဲ့တနည်းအားဖြင့်ပြိစမစိတ်သုံးရဲ့ဥပပေါ့နောက်စိတ်တ္တာလေးရဲ့နောက်ဒုတိယဇန်တတိယဇန်သုတ္တဇန်ပေါ့အဲသူတို့ကတော့ကိုအနန္တတန်အောင်အဲ့ဒါတွေရပေါ့လေတစ်ဖက်ရဖြစ်မယ်ပေါ့နဘေယအနေနဲ့ပထမဇာနတမ္ပပါဏနာကာမောသရဏပြဣတိတိတံယူပါဝသရဏအာယူပါဝသရဏအဲ့ဒီဣတိတိတံကဘုန်းကြီးတို့ကအဲ့ဒီဘာကိုဟောပြရယူပါဝသရဏအာယူပါဝသရဏပေါ့ဘုန်းကြီးတို့ဣတိတိတံယူပါဝသရဏအာယူပါဝသရဏကဒီအဝိဒကအောက်စရာပိစီမစိတ်တတဥပဒေခဏရဲ့တချမ်းလေးကိုရင်ညွတ်တာဣတိတံရဲ့ရအဲ့ဒါလေးရှိတယ်ပေါ့ပြန်ပြောမယ်ပေါ့ရတ္တဝပန္နယထာစေတသင်္ကာရောနိရောဇေတိတတတတဝစီသင်္ကာရောနိရောဇေတိတိအာဝိဒကအဥ္ဇာရာပိစီမစေတသဥပါဒကနေယတစေတသအနန္တရာအာဝိဒကအဥ္ဇာရာပိစီမစေတဥပေစေကတိဒတိယဇာဏတတိယဇာဏသတုတ္တဇာဏတမပါဏနာဒေတံတတဝစီသင်္ကာရောနိရောဇေတိနောဇတိတံပြန်ပြောမယ်ပေါ့လေပိစိမသိတ္တအာဝိဒကအာဝိဒရာပိစိမသိတ္တဥပါဒကနိယတသိတ္တအနန္တရာအာဝိဒကအာဝိဒရာပိစိမသိတ္တဥပိစေတိဒုတိယဇာဏတတိယဇာဏသတုတ္တဇာဏတမ္ပပါဏနာတိတ္တတ
စေတသင်္ကာရောဥပ္ပနိရောဓေတိလောကတေတတောဝိသင်္ကာရောနိရောဓေတိကေမေဇာနတမဘာနာနံကာမဝဇရဏံဣတိရိတံရူပဝဇရဏံအရူပဝဇရဏံဒေတံတထစေတသင်္ကာရောဇာနိရောဓေတိဝိသင်္ကာရောဇာနိရောဓေတိပရိရောမပုစ္ဆာတန်ဣတံပုယိယာကတတိယဇံစသောအဝဒကအဝဒရာစိတ်ခုနှစ်ခုတို့ဤဥပါဒေကနာတမင်ကူစွာသောဇံမဝေဇာသောယူဘဝဒရာဤဝဒရာတတပဒံပုဂ္ဂိုလ်တို့အားပဒမဇံတဉ္ဇတကျင်သောယူဘ32ဘုံဤပါလေဘုံဘုံမောကာသသူအတုလာမယ်ဤပိကသာဘုံနှင့်နာမဖြစ်ပြန်ကုန်သောတတိယဇံဝိပ္ပစာသောအဝဒကအဝဒရာသုတိစိတ်ခုနှစ်ခုတို့ဤဥပါဒေကနာတမင်ကူစွာသောဥပါဒဇံမဝေဇာသောယူဘဝဒရာဤဝဒရာဘုဂရုဟာပထမဇာအတ္တဉ္ဇာအဂတိတဉ္ဇာယူဘ17ဘုံအာယိပါလိဘုံဘောဂာတာဆောရမခွင်းတော်ကုတတ္တယဒုတိယဇာနာတတိယဇာနာသတုတ္တဇာနာအဲ့ဒါလေးပါမပေါ့နောက်အဲ့ဒါခွင်းတော်ကုစိတ်တတာလေးကိုကောင်းအောင်ပါလေတတိယဇာဟုဘသတုတ္တဇာဟုဘပြင်စမဇာဟုဘအာယိပါဟုဘလေးခုဆိုတော့ပေါင်းလိုက်ပါပေါ့လေတတိယဇာဟုဘဆိုတော့အာဟုတကအာဟုတရာသတုဖြင့်ပရိနိဗ္ဗာန်ပြုလို့နာပုဂ္ဂိုလ်တို့ဟာဇောနောသုတိပြန်ပြင်စမဇောဤပင်ကကနတမင်ကြီးဘဝနာသုတိပြန်ပြစမဇောဤပင်ဘုံဤခဏတရားတမင်ကူစွာသောဇံမဝေဇာသောယူဘဝဒရာအယူဝဒရာရတ္တပရံပုဂ္ဂိုလ်တို့ဟာပထမဇံအတဉ္ဇတကျင်သောယူဘ12ဘုံအယူဘလေးဘုံဘုံဘောကာတသူအတုပေါ့ဒီပြေကသောဘုံနဲ့နောင်မချို့ပြန်ကောင်းသောပုဂ္ဂိုလ်တို့တွင်တတိယသောဝိပ္ပစာသောအောက်တကအောက်တရာစီပြစုတိတံသောပုဂ္ဂိုလ်တို့အားဇောနောသုတိပြန်ပြစမဇောဤပင်ကကနတမင်ကြီးဘဝနာသုတိပြန်ပစ္စမဇောဤပင်ဘုံဤခဏတရားတမင်ကူစွာသောဇံမဝေသာသောယူဘဝဒရာယူဘဝဒရာပုဂ္ဂိုလ်တို့အားပထမဇာအတဉ္ဇတအဂရိတယွန်သောယူဘ12ဘုံအယူဘလေးဘုံသောဘုံမောကာသဘုန်းကြီးတို့အဲ့ဒါတွေကဘုန်းကြီးတို့ဟိုအဝိဒကအဝိဇ္ဇပိသမသီတတဥပါဒေကနေအစိတု၌စိတ္တတာလေးအစိတုကောက်တာပဲဘာမှထူနောက်ဒုတိယဇန္တတတိယဇန္တသတုတ္တဇန္တလေးကိုကောက်မယ်ဒုတိယဇန္တတတိယဇန္တသတုတ္တဇန္ကိုမောဇလတံတောတုပြအဆုံးဇံတေမောဇလတံတောပြအဆုံးဇံဤဥပတံအောင်ဇံဝတ္တသောကမ္မောဒရာယူဝဒရာအယူဝဒရာပုဂ္ဂိုလ်တို့ဟာဒုတိယဇံတတိယဇံသတုတ္တဇံဟုသောဇံနောကာသယဤအဲပြန်ပြောမယ်ပေါ့ပတိလောမမှာခွင်တော်ကုပိစိမစိကသောအဝဒကအဝဇာဘူတိရဲ့အဓိကပိစိမစိကဥပကလေးကိုအဝဒကအဝဇာပိစိမစိတတဥပါဒကနေသူကအဝဒကအဝဇာပိစိမစိခွန်ခုတို့အစစ်တူကောင်းမယ်စိတ်တတလေးကိုယတစိတ်တတအနန္တအဝိဒကပိသမစိနာဥပဇိတိကိုအစိတုကောက်မယ်။နောက်ဆုံးတော့ဒုတိယတန်တတိယသတုရဇံတမပါဏန္တကိုဝန်ဆိုင်ရင်အဆုံးတန်တယ်အောင်ဝန်ဆိုင်ဝန်ဆုံးတဲ့အနန္တတန်အောင်ဆိုလေးကောက်မယ်။အဲနှစ်ဖက်ရကတော့ပထမဇန်နဲ့တမပါဏန္တကာမောဇရနာဣတိရိတန်ယူဘောဇရနာအယူဘောဇရနာထုံးမယ်ပေါ့။ဟောပြီဒီကကြီးဥကျော်ထေရေဝင်ထုတ်ပြီးတော့ခုနတစ်ဖက်ရပဲကောက်မောကောက်ကြအောင်လို့ရပေါ့ဗျာ။ဟုတ်ဆိုအောင်မှပါဗျာ။ဝတိတင်္ကာရမူသိတာတင်္ကာရမူလီပါဗျာယတယတဝတိတင်္ကာရောဥပိယုသိတတိတတတတာသိတာတင်္ကာရောနိယုသိတတိတိအာမန္တယတဝပါဏယတာသိတာတင်္ကာရောနိယုသိတတိတတတတာဝတိတင်္ကာရောနိယုသိတတိတိအဝိတကဝိသာရာပစ္စည်းပါသိတာတာဥပါဒကနိယတာသိတာတာအနန္တရာအဝိတကဝိသာရံပစ္စည်းပါသိတံဥပိသိတတိဒုတိယဇာနာတတိယဇာနာသတ္တုတေဇာနာတမပါဏာနာတေတန္တတာသိတသင်္ကာရောနိယုသိတတိနောသတေတန္တတာဝတိသင်္ကာရောနိယုသိတတိပတမေဇာနာတမပါဏာနာကာမဝါစရဏံဣတရိတံရူပဝါစရဏံအရူပဝါစရဏံတေတန္တတာသိတသင်္ကာရောသာနိယုသိတတိဝတိသင်္ကာရောသာနိယုသိတတိပရိလောမပုစ္စာတဏိဋ္ဌပုယယကအာဝိတကဝိဇာရာပိတိမသိတတဥပတကနိဆိုတော့တတိယဇာဝိဘေသရုဒ္ဓဇာဝိဘေပိသဗ္ဗဇာဝိဘေအာရူပဝိဘေလေးခုစွာသောအာဝိတကဥသာရာပိသိမသိခုနှစ်ခုတို့ဤဥပါဒခဏသမင်ကြီးဟုဆိုအပ်သောဇာမဝင်သာသောရူပဝါသရာအာရူပဝါသရာအရတပလတံပုဂ္ဂိုလ်တို့အားပထမဇံအတိညတကျင်သောရူပ12ဘုံအာရူပလေးဘုံစွာသောဘုံမောကာသနောအာရမင်းပြကိုက်တော့ဘုံနိုင်နာမဖြစ်ပြန်ကောင်းတော့အာဝိတကဥသာရာသုတိစိတ်ခုနှစ်ခုတို့ဤဥပါဒကနာတမင်ကြီးဥသောသောဇံဝင်သာသောရူပဝါသရာအရူပဝါသရာပုဂ္ဂိုလ်တို့အားပထမဇံအတညာတာအကဏိတကျင်သောရူပ17ဘုံအရူပလေးဘုံဥသောသောဘုံမောကာတနောက်စိတ်တတာလေးရတစိတ်တတာနန္ဒရာအာဝိတကဥသာရာအာဝိတကဥသာရာစိတ်
ဒုတိယဇန်တတိယဇန်စတုတ္ထဇန်ဟုဆိုရသောသံဃာတကြားဤပါဖြစ်ဟောဘီအဲ့ဒါလေးကိုလည်းဘုန်းကြီးတို့သဘောပေါက်သွားအောင်ကျန်တဲ့လူတွေကြားအောင်ပေါ့အဲကမ်းမမမှာအဲ့ဒါလေးပူဇော်ကြည့်အောင်ပေါ့တင်ပါဗျာဝစီမူစိတ်တမူလီပါဗျာယတယထဝစီသင်္ခါရောနိရောဇိတ်တတိတတတာထစိတ်တသင်္ခါရောနိရောဇိတ်တတိတိအာမန္တာယတဝါပါဏယထစိတ်တသင်္ခါရောနိရောဇိတ်တတိတတတာထဝစီသင်္ခါရောနိရောဇိတ်တတိတိအဝိတကအဝိစာရာပစ္စည်းမစိတ်တတဥပါဒကနိယတစိတ်တတအနန္တရာအဝိတကအဝိစာရံပစ္စည်းမစိတ်တာဥပိစိတ်တတိဒုတိယဇာနံတတိယဇာနံသရုတ်တိဇာနံသမပဏာနံတေတံတထစိတ်တသင်္ခါရောနိရောဇိတ်တတိနောသတေတံတထဝစီသင်္ခါရောနိရောဇိတ်တတိပထမဇာနံသမပဏာနံကာမဝစရာနံဣတရေတံရူပဝစရာနံအရူပဝစရာနံတေတံတထစိတ်တသင်္ခါရောစနိရောဇိတ်တတိဝစီသင်္ခါရောစနိရောဇိတ်တတိနောပရိလောမပု္ပ္ပစာတဏိတံပုဟိအယကတတိယဇံဝိပဲသုတ္တဇံဝိပဲပစ္စလုဇံဝိပဲအရူပဝိပဲ၄ခုဆိုရသောအဝိတကအဝိစာရာပစ္စည်းမစိတ်9ခုတို့ယဥပဒက္ခနာတမင်ကြီးဟုဆိုရသောဇံဝင်စားသောရူပဝဆရအရူပဝဆရရဟတပလတံပုဂ္ဂိုလ်တို့အားပထမဇံအတ္တညတ္တကျင်သောရူပ12ဘုံအရူပ4ဘုံဆိုရသောဘုံမောကာသအတူအားကြတော့မိဖြစ်ခဲ့သောဘုံ၌နောင်မဖြစ်ပြန်ကောင်းသောတတိယဇံဝိပ္ပသုတ္တဇံဝိပ္ပပြစ္စမဇံဝိပ္ပအရူပဝိပ္ပ၄ခုဆိုရသောအဝိတကအဝိစာရာသုတိစိတ်9ခုတို့၏ဥပ္ပါဒက္ခဏသမင်ကြီးဟုဆိုရသောရူပဝဆရာအရူပဝဆရာပုဂ္ဂိုလ်တို့အားပထမဇံအတ္တညတာအာကနိဋ္ဌကျင်သောရူပ17ဘုံအရူပ4ဘုံဟုဆိုရသောဘုံမောကာသဆိုတော့နောက်ယတ္တလေးကရတ္တလေးတတိယဇံဝိပဲသုတ္ထဇံဝိပဲပဉ္စမဇံဝိပဲအရူပဝိပဲ၄ခုဆိုရသောအဝိတကအဝိစာရစိတ်9ခုတို့ဖြင့်ပြိနိဗ္ဗာန်ပြုလက်တံသောပုဂ္ဂိုလ်တို့အားဇောနောင်သုတိဖြင့်အပဉ္စမဇောဤပင်ကခဏတမင်ကြီးဘဝင်နောင်သုတိဖြင့်အပဉ္စမဇောဤပင်ဘဝင်တို့ဤခဏတရားတမင်ကြီးဟုဆိုရသောဇံဝင်စားသောရူပဝဆရအရူပဝဆရရတ္တပလတံပုဂ္ဂိုလ်တို့အားပထမဇံအတ္တညတ္တကျင်သောရူပ12ဘုံအရူပ4ဘုံဟုဆိုရသောဘုံမောကာသနောက်အတူဟာမိမိဖြစ်ခဲ့သောဘုံ၌နောင်မဖြစ်ပြန်ကောင်းသောပုဂ္ဂိုလ်တို့တွင်တတိယဇံဝိပ္ပသုတ္ထဇံဝိပ္ပပြင်စမဇံဝိပ္ပအရူပဝိပ္ပ၄ခုဆိုရသောအဝိတကအဝိစာရစိတ်9ခုတို့ဖြင့်သုတိလက်တံသောပုဂ္ဂိုလ်တွေကိုဇောနောင်သုတိဖြင့်အပြင်စမဇောဤပင်ကခဏတမင်ကြီးဘဝင်နောင်သုတိဖြင့်အပြင်စမဇောဤပင်ဘဝင်တို့ဤခဏတရားတမင်ကြီးဟုဆိုရသောဇံဝင်စားသောရူပဝဆရာအရူပဝဆရာပုဂ္ဂိုလ်တို့အားပထမဇံအတ္တညတအာကနိဋ္ဌကျင်သောရူပ17ဘုံအရူပ4ဘုံဟုဆိုရသောဘုံမောကာသ။နောက်ဒုတိယဇံတတိယဇံသရုတ်တဇံကဒုတိယဇံဒုတိယဇံတတိယဇံသရုတ်တဇံကိုဝင်စားလက်တတ်သောသူဖြင့်အဆုံးဇံတိုင်အောင်မဝင်စားလက်တတ်သောသူဖြင့်အဆုံးဇံ၏ဥပတိုင်အောင်ဇံဝင်စားသောကာမဝဆရာရူပဝဆရာအရူပဝဆရာပုဂ္ဂိုလ်တို့အားဒုတိယဇံတတိယဇံသရုတ်တဇံဟုဆိုရသောဇာနောကာသရာဤပါဗျာ။အဘိဖိုင်တို့နဖက်ရလေးကိုတွားရအောင်ပေါ့အဲနဖက်ရကိုတွားတဲ့အခါကျလို့ရှိရင်နဖက်ရလေးရဲ့ဝိဉာဉ်ရည်ပထမဇံပေါ့နောက်ကာမောသရဏံပေါ့ပြိဋိတံယူပါသရဏံအဲ့တော့ဟိုဝဇိတင်္ဂါရချွတ်လက်တံရတဲ့နေမြေဆိုတော့ပထမဇံကိုဝင်စားမယ်ဆိုရင်ဆုံးစံတယ်ဟိုတော့ဆိုရင်ဆုံးစံဤဥပဒံကောက်မှာပေါ့နောက်ကာမောသရဏံဆိုတာကတော့ကာမောသရပိဋိမဝိကပေါ့ကာမောသရပိဋိမဝိကလည်းပဲအဲကမ္မအဲကဘုံမောကတာတွေကောက်တဲ့ခါကျလို့ရှိရင်အဘုံတို့ဒီသုံးလွာစီကောက်မှာပေါ့လေသုံးကမ္မဒရဆံရဆိုလို့ရှိရင်လည်းပဲအစစ်တူဖြစ်ပြန်ယူပါအယူပါကြလို့ရှိရင်လည်းပဲအစစ်တူဖြစ်ပြန်လို့ဆိုတော့သုံးလွာကောက်မှာအဲတော့ဒီဖက်ရောက်ကောက်တဲ့ခါမှာခုနပထမဇာနံရကိုကြည့်မယ်အဲပထမဇာန်ကိုဝင်စားမယ်ဆိုရင်ဆုံးစံတရားမဝင်စားဆိုရင်ဆုံးစံဤဥပဒေအောင်ဇာန်ဝင်စားတော့ကမ္မဝဆရာယူဝဆရာအယူဝဆရာပုဂ္ဂိုလ်တို့ကပထမဆုံးဆိုဇာနောကတာပြီးရောအဲ့တော့ဘုန်းကြီးတို့ဘုံမောကတာကိုကြည့်မယ်ဘုံမောကတာကဒီတိတိနမစိတ်ကဥပတ္တိအောင်ရအဲ့တော့ပဋိသင်္ဍိမမောတိနမစိတ်မဟုတ်လေပစ္စည်းမစိတ်ကဥပတ္တိအောင်ရပါဘူးဆိုတော့ချောရတအဲ့တော့အဲ့ဒီကဟိုဘုန်းကြီးတို့အကောင်လုံးမဲသူကပစ္စည်းမစိတ်စိတ်ဟိုစိတ်တတင်ခါရဝစီတင်ခါရချောရတကဘယ်လောက်ရတယ်လဲပေါ့ဘုံမောကတာကိုကြည့်ရအောင်ပေါ့ဟိုပုဂ္ဂလတော်ကတော့ပါလေ
ิจมาวิกายติยะปิจมาวิกายติยะอุบะนี่ยะอุบะปิจมาโซยอุบะติยะบ่อะติดุเดละดิไดมะบ่อลิดาจังมะโนพะยีดอกูไอ้กามวระสัญญาโกกอดอมะจี้เมบมอกาตากากามวระปิจมาวิกะอะสิยะอะตุยะผิดเปลี่ยนกาวยะเอ้อကမ္မရာဆိုင်အောင်ကောင်းပဲပရိသတ်နေမှာဆိုင်ပြည့်စုံမှာစိတ်ဥပဒေအောင်ဖြစ်တဲ့သောစိတ်တို့ဤခဏတရားတမင်ကူဆိုတော့ဇံဝင်စားသောကာမဝတ္တရပြည့်စုံမှာဝိကပုဂ္ဂိုလ်တို့အားကာမတုတိခုနှစ်ပုံစွာသောဘုံမောကာတနမနစ်ကောင်းပါဆိုရင်မြင့်ပြကတဲ့ဘုံနဲ့နာမဖြစ်ရငောင်းသောသူဖြစ်ရန်ပရိသတ်နေမှာစား၍သုတိဥပဒေအောင်ဖြစ်ပြန်ငောင်းသောသူဖြစ်ရန်ပရိသတ်နေမှာစား၍သုတိတန်အောင်ဖြစ်တဲ့သောစိတ်တို့ဤခဏတရားတမင်ကူဆိုသောဇံဝင်စားသောကာမဝတ္တရပုဂ္ဂိုလ်တို့အားကမ္မစက်တဲ့ဘုံဆိုတော့ကာမဒရာပုဂ္ဂိုလ်ဟာဇံမောသောကာမဒရာပုဂ္ဂိုလ်ကမ္မစက်တဲ့ဘုံဆိုဘုံမောကာတာဒါကဘုံတို့ကာမောသနာဆိုင်ရာပြီးသွားပြီယူပါဒနာဆိုင်ရာကျတော့၄កောင်းမယ်၅កောင်းမယ်၆កောင်းမယ်၄ဟာအစစ်အတူကြည့်မယ်အဲ့ဒါနှစ်ပိုင်းနှစ်ပိုင်းစီပေါ့လေအဲ့ဒါပထမဇာစားတော့ဆိုရင်တာဝိတ္တကဆိုရင်ပြိစမစေကဥပတ္တယံပြိစမဇောဥပတ္တယံកောင်းမယ်အဲ့တော့ပထမဇာပထမဇာဝိဘတ်ဒုတိယဇာဝိဘတ်ဟုဆိုတော့တာဝိတ္တကတာဝိတ္တကစိတ်ဖြင့်ပရိနိဗ္ဗာန်ပြုလွတ်တံတော်သူဖြင့်ပဋိသင်္ဍေမှာဆိုပြိစမစေဥပတ္တယံတတိယဇံဥပ္ပစတုဒ္ဒတံဥပ္ပပြိစမတံဥပ္ပအာယုဘဥပ္ပလေးခုစွာသောအာဟုတကအောဒရာသည်ဖြင့်ပရိနိဗ္ဗာန်ပြုလွတ်တံတော်သူဖြင့်ပဋိသင်္ဍေမှာဆိုမရဏန္တနာပြိစမစေဥပ္ပတယံခွင်းတော်ခုနကပင်နဲ့ဟောကောက်ပြီးပါလေဖြစ်တော်စိတ္တခန္ဓာတရားတမင်ကိုဆိုတော့ဇာမွေစာတော်ရှိပါဝဒရာအာယုဘဒရာပြိစမပိကပုဂ္ဂိုလ်တို့ဟာအတင်ရတခြင်းသောဒီဘတ်15ဘုံအိပါလေးဘုံဆိုတော့ဘုံဘောကာတာနံပါတ်5ကိုကောင်းမယ်။ဒီပြေကတော်ဘုံနဲ့တော့မဖြစ်ပြန်တော့ပုဂ္ဂိုလ်တို့တွင်ပထမဇံဝိပ္ပစာတော်တာဝိတကတောက်သရာစီဖြင့်သုတိတံတော်သူဖြင့်ပဋိသင်္ဍေမသာ၍သုတိဥပတေယတတိယဇံဝိပ္ပစာတော်အာဝိတကအောသရာစီဖြင့်သုတိတံတော်ဖြင့်ပြန်ဆိုတော့သူဖြင့်ပဋိသင်္ဍေမသာ၍မရပင်သောဥပတေယဖြစ်တော်သောစိတ်တို့၏ခဏတရားတမင်ကူဆိုတော့သံမဝင်စားသောယူပါဝဒရာအိဝဒရာပုဂ္ဂိုလ်တို့ဟာတင်ရတဲ့အာဂရိတကျင်သောယူပါ14ဘုံအာယူပါလေးဝင်ဘုံမောကတာနံပါတ်6ပေါ့ဒီပြေကတော်ဘုရင်နောင်ဖြစ်ပြန်ကောင်းတော်သူဖြစ်ရပိတန်နေမှာစားပြီသုတိတန်အောင်ဖြစ်တော်သောသုတိခဏတရားတမင်ကိုဇောသောသံဝင်သံဝင်စားသောယူပါဝဒရာအိဝဒရာပုဂ္ဂိုလ်ကဝေဖို့တောင်းသောယူပါဒရာ7ဘုံအာယူပါလေးဝင်ဘုံမောကတာလည်းရည်တန်တရားကနောက်တာရည်အဲ့တော့ဝိမလေးကိုပြန်ပြောအောင်မယ်အဖေဝိဉ္ဇဉ်ကပထမဇာနံကဝင်စားမယ်ဆိုရင်သုံးဇာတယံဝင်စားဆိုရင်သုံးဇာယီဥပတယံကောက်မယ်ကာမောသရဏံကြတော့လည်းပဲခွင့်ပြုတော့ပဋိသင်္ဍေမှာဆိုပြီးသမစေကဥပတယံအတုဆိုလို့ရှိရင်လည်းပဲနှစ်ဆိုရင်ပဋိသင်္ဍေမှာဆိုသုတိဥပတယံကောက်မယ်ဖြစ်ပြန်ကောင်းကြလို့ရှိရင်ပဋိသုတိတယံကောက်မယ်အဲဒါဘုံတပေါ့နံပါတ်၄ကြတော့သူ့ရဲ့အပန်းချားတိုင်းပဲဝစီတင်္ဂါရချွတ်တဲ့တန်ရတဲ့အပန်းချားတိုင်းပြီးသမသာဝတ္တကသာဝတ္တရဆိုပြီးသမစေကဥပအာဝတ္တကဆိုရင်ပြီးသမဇောရဲ့ဥပအစီအတူကောင်းမယ်နောက်ကျတော့ဖြစ်ပြန်ကောင်းနံပါတ်6ကိုကောင်းမယ်ပေါ့ဟုတ်ပြီအဲ့ဒီနှစ်ဖက်ကလည်းဒေါက်တာနင်းလေးကပူကြောကြည့်အောင်ပေါ့ပထမဆုံးကိုဇန်လက်တန်းတူတူဖြစ်အပ်ပြမဆရာနှစ်ဖက်ရကပထမဆန်းပထမဆန်းကိုဝင်စားလက်တန်းတော်သူဖြစ်အပ်အဆုံးဆန်းတိုင်အောင်ဝင်စားလက်တန်းတော်သူဖြစ်အပ်အဆုံးဆန်းဤဥပတ်တိုင်အောင်ဖြစ်ထိုက်သောစိတ်ဖြစ်တဲ့သောစိတ်တို့ဤခဏတရားတမင်ကြီးဟုဆိုအပ်သောဇံဝင်စားသောကာမဝါစရာရူပဝါစရာအရူပဝါစရာပုဂ္ဂိုလ်တို့အားပထမဇံဟုဆိုအပ်သောဇာနောကာတ။နောက်ကာမဝါစရာနံကနံပါတ်7ကိုကောက်ရမယ်။ပဋိသင်္ဍေမှာစား၍ပစ္စည်းမစေဤဥပတ္တံအောင်ဖြစ်တဲ့သောစိတ်တို့ဤခဏတရားတမင်ကြီးဟုဆိုအပ်သောဇံဝင်စားသောကာမဝါစရာပစ္စည်းမဘဝိကပုဂ္ဂိုလ်တို့အားကာမတုဝိတိခုနှစ်ပုံဟုဆိုအပ်သောဘုံမောကာတ။နောက်နံပါတ်ပုံမောကတာရဲ့နံပါတ်2မိမိဖြစ်ခိုက်သောဘုံ၌နောင်မဖြစ်ပြန်ကောင်းသောသူဖြစ်အံပဋိတန်ဒီမှာစား၍သုတိဥပတ္တိုင်အောင်နံပါတ်3ကဖြစ်ပြန်ကောင်းသောသူဖြစ်အံပဋိတန်ဒီမှာစား၍သုတိတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရားတမင်ကြီးဟုဆိုအပ်သောဘုံမောကတာသောဇံမဝင်စားသောကာမဝါစရာပုဂ္ဂိုလ်တို့အားကာမစက်တဲ့ဘုံဟုဆိုအပ်သောဘုံမောကတာနာရူပါဝါစရာနံအရူပါဝါစရာနံကနံပါတ်၄ကတဝိတကတဝိဇာရာစိတ်တို့ဖြင့်ပရိနိဗ္ဗာန်ပြုလက်တဲ့သောသူဖြစ်အံပဋိသင်္ဍေမှာစား၍ပစ္စည်းမစေဤဥပတ္တိုင်အောင်အဝိတကအဝိဇာရာစိတ်ဖြင့်ပရိနိဗ္ဗာန်ပြုလက်တဲ့သောသူဖြစ်အံပဋိသင်္ဍေမှာစား၍မန္တရဏတဏ
ပင်စမဇောဤဥပတ္တိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောဇံမဝင်စားသောရူပဝဆရာအရူပဝဆရာပစ္စည်းမဘဝိကပုဂ္ဂိုလ်တို့အားအတ္တဉဏ်တက်ခြင်းသော15လေးဆိုရူပ15ဘုံအရူပ4ဘုံဟုဆိုအပ်သောဘုံမောကာတနောက်နံပါတ်5ကမိဖြစ်ခိုက်သောဘုံ၌နောက်မဖြစ်ပြန်ကောင်းသောပုဂ္ဂိုလ်တို့တွင်ဒီပြန်လာသောပုဂ္ဂိုလ်တို့တွင်တာဝိတကတာဝိစာရာစိတ်တို့ဖြင့်သုတိလက်တံသောပုဂ္ဂိုလ်ဖြစ်အံပဋိတန်ဒီမှာစား၍သုတိဥပတ္တိုင်အောင်အဝိတကအဝိစာရာစိတ်တို့ဖြင့်သုတိလက်တံသောသူဖြစ်အံပဋိတန်ဒီမှာစား၍ပဋိတန်ဒီမှာစား၍မရဏတဏ္ဍပြင်းစမဇောဤဥပတ္တိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမီကိဟုဆိုအပ်သောဇံမဝင်စားသောရူပဝါစရာအရူပဝါစရာပုဂ္ဂိုလ်တို့အားအတ္တဉဏ်တံအကနိဋ္ဌကျင်သောရူပ14ဘုံအရူပ4ဘုံဟုဆိုအပ်သောဘုံမောကာတနောက်နံပါတ်6ကမိမိဖြစ်ခိုက်သောဘုံ၌နောင်ဖြစ်ပြန်ကောင်းသောသူဖြစ်အံပဋိတန်ဒီမှာစား၍သုတိတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောဇံမဝင်စားသောရူပဝါစရာအရူပဝါစရာပုဂ္ဂိုလ်တို့အားဝိဟပ်ပိုတိုင်အောင်သောရူပ7ဘုံအရူပ4ဘုံဟုဆိုအပ်သောဘုံမောကာတယာဤတန်တရာကနောက်တယာဤအနုရောမ၎င်းနောက်တယာဤပါဗျာဟုတ်ပါပြီအဲဒီကောက်စားလေးရတဲ့တွဲပါတဲ့ညကောက်ကြီးတော့ရှိတယ်ဟုတ်တယ်မလားညကွေးချက်ရှိဆိုလို့တွဲတယ်နော်ပြန်ပါဘူးအော်ပြန်ပါပြီအဲဒီကဥကျော်ချက်ကောက်ယူစားမအောင်ပထမဆုံးကိုဝယ်စားမယ်ဆိုရင်ဆုံးတော့ဝယ်စားဆုံးဆိုင်ဥပတ်တယ်အောင်ပေါ့ဟုတ်ပါဗျာဟုတ်နှစ်ဖက်ရပထမဆုံးကိုဝင်စားလက်တန်တော်သူပြည်အာအဆုံးဆန်တိုင်အောင်ဝင်စားလက်တန်တော်သူပြည်အာအဆုံးဆန်ဥပတ်တိုင်အောင်သံဝင်စားသောကာမဝါစရာရူပဝါစရာအရူပဝါစရာပုဂ္ဂိုလ်အားပထမဆုံးသွားသောဇာနောကာတနောက်ကာမဝါစနာလေးကပဋိသန္ဓေမသာ၍ပစ္စည်းမစိတ်ဤဥပတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤခဏတရားတဏှိသွားသောသံဝင်စားသောကာမဝါစရာပစ္စည်းမပုိကာပုဂ္ဂိုလ်အားကာမတုက္ကဋိခုနှစ်ဘုံသွားသောဘုံမောကာတနောက်နမနိကလျာမိမိဖြစ်ခိုက်သောဘုံ၌နာမဖြစ်ပြန်ကောင်းသောသူဖြစ်အားပဋိသန္ဓေမသာ၍သုတိဤဥပတိုင်အောင်ဒီပြန်ကောင်းတော်သူပြေအာပရိဒါနေမသာ၍သုတိတိုင်အောင်ပြေတိုက်တော်စိတ်တို့ခဏတရားတမိကြီးဟုဆိုအပ်သောဇာမဝင်သားသောကာမဝတ္တပုဂ္ဂိုလ်အားကာမစတဘုံဆိုအပ်သောဘုံမောကာတနောက်ဥပါဝတ္တဣတရိတံပါသံအရုပပထမသာဝိဘေဒုတိယသာဝိဘေဟုဆိုအပ်သောသာဝိတကသာဝိသာရစိတ်ဖြင့်ပရိနိဗ္ဗာန်ပြုတတ်တော်သူပြေအာပရိဒါနေမသာ၍ပစ္စည်းမစိတ်ဤဥပတိုင်အောင်နောက်တတိယသာဝိဘေတတိယသာဝိဘေသုတတံဘေသစ္စပတံဘေအာရသုဘေလေးခုစွာသောအာဟုတကာဟုသာရစေပြင်ပရိနိဗ္ဗာန်ပြုတတ်တံသောသူဖြင့်ပရိဒါနိမသာ၍မရဏသန္တာပစ္စမသောဤဥပတိုင်အားဖြစ်တိုက်သောစိတ်တို့ဖြစ်တိုက်သောသာဝိတဖြစ်တိုက်သောစိတ်တို့ဤခဏတရားတမိကြီးဆိုအပ်သောကာမရူပဝါစရာရူပဝါစရာအာရူပဝါစရာပစ္စည်းမပိတာပုဂ္ဂိုလ်အားအတ္တညတကျင်သောရူပရူပသနာဘုံအရူပလေးဘုံဆိုအပ်သောဘုံမောကာတနာမည်ပြကြိုက်သောဘုံ၌နာမပြန်ကောင်းသောပုဂ္ဂိုလ်တို့တွင်သာဝိတကသာဝိသာရစေပြင်သုတေတံသောသူဖြင့်အာပရိဒါနိမသာ၍သုတိဥပါတံအာအရူပကသာဝိသာရစေပြင်သုတေတံသောသူဖြင့်အာပရိဒါနိမသာ၍မရဏတန္တာပြင်စမသောဤဥပါတံအာပြတိုက်သောစိတ်တို့ဤသနာတရားသမီးဆိုအပ်သောဓမ္မဝိသာသောဥပါဝါစရာအရူပဝါစရာပုဂ္ဂိုလ်တို့အားအတ္တညာတာအခနိတ္တာကျင်တော်ရူပ14ဘုံအရူပ4ဘုံစွာသောဘုံမောကာတနောက်ယောက်ကမိမိဖြစ်ခိုက်သောဘုံ၌နောက်ပြန်ကောင်းသောသူဖြစ်အာပရိသာတိမသာ၍သုတိတိုင်အာဖြစ်တိုက်သောစိတ်တို့ဤခဏတရားတမိကြီးစွာသောဇံဝင်စားသောရူပဝါစရာအရူပဝါစရာပုဂ္ဂိုလ်အားဝိရဖို့တိုင်အောင်သောရူပဝါစရာ7ဘုံအရူပ4ဘုံစွာသောဘုံမောကာတရဲ့လေယာဤတန်တရားကနောက်သာယဘီအဲ့ဒါမမမဘူရောကြည့်အောင်အဲ့ဒါလေးနှစ်ဖက်ရလေးပေါ့တင်ပါဗျာနှစ်ဖက်ရပါဗျာပထမဇံကိုဝင်စားလက်တန်းတော်သူဖြစ်အံအဆုံးဇံတိုင်အောင်မဝင်စားလက်တန်းတော်သူဖြစ်အံအဆုံးဇံဥပတိုင်အောင်ဇံဝင်စားတော်ကာမဝဆရူပဝဆအရူပဝဆပုဂ္ဂိုလ်တို့အားပထမဇံဟုဆိုအပ်သောဇာနောကာတနောက်ကာမဝဆနံလေးကပရိသနေမစားယေပစ္စည်းမစိဥပတိုင်အောင်ဇံမဝင်စားတော်ကာမဝဆပစ္စည်းမဝိကပုဂ္ဂိုလ်တို့အားကမ္မတုဂရိခုနဘုံဆိုအပ်သောဘုံဝကာတ။နောက်အတုကမိမိဖြစ်ခဲ့သောဘုံ၌နောင်မဖြစ်ပြန်ကောင်းသောသူဖြင့်အပိသန္တိမဆာ၍သုတိဥပတ္တိုင်အောင်။နောက်ဖြစ်ပြန်ကောင်းသောသူဖြင့်အပိသန္တိမဆာ၍သုတိတိုင်အောင်ဖြစ်တတ်သောစိတ်တို့ဤခဏတရားတမင်ကိဟုဆိုအပ်သော
ဇမဝင်စားတော့ကာမဝဆပုဂ္ဂိုလ်တို့အားကာမဆက်ရဘုံဆိုတော့ဘုံဘောကာတာနောက်ရူပအရူပလေးကနောက်ပထမဇံဝိဘဒုတိယဇံဝိဘဟုဆိုတော့တာဝိတကတာဝိစာရစိတ်တို့ယပိနိဗ္ဗာန်ပြုလတ်တော်သူဖြစ်အောင်ပရိသန်နေမှာစား၍ပစ္စည်းမှဘဝတိုင်အောင်တတိယဇံဝိဘစတုတ္တဇံဝိဘပြစ္စမဇံဝိဘအရူပဝိဘလေးခုဆိုတော့အဝိတကအဝိစာရစိတ်တို့ယပိနိဗ္ဗာန်ပြုလတ်တော်သူဖြစ်အောင်ပရိသန်နေမှစား၍မရဏတဏပြစ္စမဇောဤဥပတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရားတမင်ကြီးဟုဆိုရသောဇံမဝင်စားသောရူပဝဆရာအရူပဝဆရာပစ္စည်းမဘူဤကပုဂ္ဂိုလ်တို့ဟာအတ္တညတ္တကျင်သောရူပ15ပုံအရူပ4ပုံဟုဆိုရသောဘုံမောကာသ။နောက်အတုဟာနံပါတ်5မိဖြစ်ခိုက်သောပုံ၌နောက်မဖြစ်ပြန်ကောင်းသောပုဂ္ဂိုလ်တို့ဟာပထမဇံဝိဘဒုတိယဇံဝိဘဟုဆိုရသောတာဝိတကတာဝိစာရသုတိစေဖြင့်သုတိလက်တတော်သူဖြင့်အာပရိသန္တိမဆာ၍သုတိဥပတိုင်အောင်နောက်တတိယဇံဝိဘစတုတ္တဇံဝိဘပြင်စမဇံဝိဘအရူပဝိဘ၄ခုဆိုသောအဝိတကဝိစာရစိတ်တို့ဖြင့်သုတိလက်တတော်သူဖြင့်အာပရိသန္တိမဆာ၍မရဏတဏပြင်စမဇောဤဥပတိုင်အောင်ဖြစ်ထိုက်သောစိတ်တို့၏ခဏတရားတမင်ကြီးဟုဆိုသောဇံမဝင်စားသောရူပဝဆရာအရူပဝဆရာပုဂ္ဂိုလ်တို့အာအတ္တညတအာကနိဌကျင်သောရူပ14ပုံအရူပ4ပုံဆိုသောဘုံဘောကာသ။နောက်ဖြစ်ပြန်ကောင်းကနမတ်လျှောက်မိမိဖြစ်ခဲ့သောဘုံ၌နောက်ဖြစ်ပြန်ကောင်းသောသူဖြစ်ဟံပရိသန္နေမဆာ၍သုတိတိုင်အောင်ဖြစ်ထိုက်သောစိတ်တို့၏ခဏတရားတမင်ကြီးဟုဆိုသောဇံမဝင်စားသောရူပဝဆရာအရူပဝဆရာပုဂ္ဂိုလ်တို့အားဝေဟဖို့တိုင်အောင်သောရူပဝဆရာ10ပုံအရူပ4ပုံဆိုသောဘုံဘောကာသလည်းရာ၏တန်တရားကနောက်သာရာ၏အနုလောမှာ၎င်းနောက်သာရာ၏ပါဗျာ။အော်ဗီဒေါက်တာမိမိရလည်းအဲ့ဒီနှစ်ဖက်ရလေးကိုကောက်ကြည့်အောင်ပေါ့ဒီမှာကနှစ်ဖက်ရပထမဇံကိုဝင်စားလက်တော်သူဖြစ်အံအဆုံးဇံတိုင်အောင်ဝင်စားလက်တော်သူဖြစ်အံအဆုံးဇံဤဥပတိုင်အောင်ဖြစ်တဲ့ရောစိတ်တို့ဤခဏတရားသမီးဟုဆိုရတော့ဇံဝင်စားတော့ကာမဝဆရာရူပဝဆရာအရူပဝဆရာပုဂ္ဂိုလ်တို့အားပထမဇံဟုဆိုရတော့ဇံရောကတာကမ္မဝဆရာနာကြောတော့ဒီပစ္စည်းမတည်းရဲ့ဥပတ်လေးကိုကောက်မယ်ပရိသန္နေမဆာ၍ပစ္စည်းမစိတ်ဤဥပတ်တိုင်အောင်ဖြစ်တတ်သောစိတ်တို့ဤခဏတည်းသမင်ကြီးဟုဆိုအပ်သောဇံမဝင်စားသောကမ္မဝဆရာပစ္စည်းမဝိကပုဂ္ဂိုလ်တို့အားကာမတုဂရိခုနှစ်ပုံဆိုအပ်သောဘုံမောကာတာအဲ့ဒါအစစ်အတူအကြတော့မိမိဖြစ်ခဲ့သောဘုံ၌နောင်မဖြစ်ပြန်ကောင်းသောသူဖြစ်အံပရိသန္နေမဆာ၍သုတိဤဥပတ်တိုင်အောင်ဖြစ်ပြန်ကောင်းသောသူဖြစ်အံပရိသန္နေမဆာ၍သုတိတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောဇံဝင်စားသောကာမဝဆရာပုဂ္ဂိုလ်တို့အားကာမစရဘုံဟုဆိုအပ်သောဘုံမောကာတ။နောက်ယူပါဝဆရာနံအရူပဝဆရာနံငါကြတော့ဒီပထမဇံဝိပယ်ဒုတိယဇံဝိပယ်ဟုဆိုအပ်သောတာဝိတကတာဝိစာရစိတ်ဖြင့်ပရိနိဗ္ဗာန်ပြုလတ်တန်သောသူဖြစ်အံပရိသန္နေမဆာ၍ပစ္စည်းမစိတ်ဤဥပတ်တိုင်အောင်တတိယဇံဝိပယ်သရုတ်ထဇံဝိပယ်ပြင်စမဇံဝိပယ်အရူပဝိပယ်လေးဟုဆိုအပ်သောအဝိတကအဝိစာရစိတ်ဖြင့်ပရိနိဗ္ဗာန်ပြုလတ်တန်သောသူဖြစ်အံပရိသန္နေမဆာ၍မရဏတဏပြင်စမဇောရဲ့ဥပတ်တိုင်အောင်ဖြစ်တတ်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောဇံဝင်စားသောရူပအရူပပစ္စည်းမဝိကပုဂ္ဂိုလ်တို့အားအတိညာတကျင်သောယူပ15ဘုံအရူပ4ဘုံဆွတ်သောဘုံမောကတ။နောက်ဘုံမောရဲ့နံပါတ်5ကမိမိဖြစ်ခဲ့သောဘုံ၌နောင်မဖြစ်ပြန်ကောင်းသောပုဂ္ဂိုလ်တို့တွင်ပထမဇံဝိပက်ဆသောတာဝိတကတာဝိစာရစိတ်တို့ဖြင့်သုတိလက်တန်သောသူဖြစ်အံပရိသန္နေမဆာ၍သုတိစိတ်ဤဥပတ်တိုင်အောင်တတိယဇံဝိပက်ဆသောအဝိတကအဝိစာရစိတ်ဖြင့်သုတိလက်တန်သောသူဖြစ်အံပရိသနေမဆာ၍မရဏတဏပြစ္စမဇောရေဥပတ်တိုင်အောင်ဖြစ်တတ်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောဇံဝင်စားသောယူပအရူပပုဂ္ဂိုလ်တို့အားအတိညာတအကနိဌကျင်သောယူပ14ပုံအရူပ4ပုံဟုဆိုအပ်သောဘုံမောကာတဘုံမောရဲ့6ကမိမိဖြစ်ခဲ့သောဘုံ၌နောင်ဖြစ်ပြန်ကောင်းသောသူဖြစ်အံပရိသနေမဆာ၍သုတိတိုင်အောင်ဖြစ်တတ်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောဇံဝင်စားသောယူပအရူပပုဂ္ဂိုလ်တို့အားဝိဟပ်ဖို့တိုင်အောင်သောယူပ10ဘုံအရူပ4ဘုံဆိုအပ်သောဘုံမောကတယဤတဏယကနောက်တယဤအနုလောမ၎င်းနောက်တယဤပါဖျာ
အဘိဘုန်းကြီးပြစ်စနစ်တန်တရားကျင်ရတော့ကာယစိတ်ဓာတ်ရဲ့ပြစ်စနစ်ကျန်တဲ့အတူတူပဲပေါ့စိတ်ဓာတ်ရဲ့ချုပ်လက်တမြင်ရတာဆိုလို့ရှိရင်နောင်ဝါဒတွေ့လက်တန်နေဖွဲမဲ့ဟုတ်စားတယ်ဆိုလို့ရှင်လည်းပဲဒီတိုင်းပဲရမယ်လို့ဘာလို့ဆိုတော့စိတ်ဓာတ်ကနေပဲကျဲတယ်ပေါ့လေနေပဲကျဲတဲ့စိတ်ဓာတ်မှဖြစ်လက်တမြင်ရဘူးဆိုရင်အဲဥပါဒါဆိုလို့ရှိရင်ဖြစ်လက်တမြင်ရဘူးဆိုလို့ရှိရင်လည်းအဲဘုန်းကြီးတို့အဲ့ဒီဥပါဒါရဲ့ပါဏာတွေဒီနာတွေဥပါဒါရဲ့ပါဏာတွေရဲ့ပြဿနာကြံလဲဒီတိုင်းပဲမှာပေါ့ကိုနိရောဓလည်းဒီတိုင်းပဲပေါ့လေအဲဒါကိုစိတ်ဓာတ်သင်္ခါရကနေပဲကျဲတယ်ကျဲတာမရဘူးဆိုတော့ခုနအတူတူပါပဲကာယစိတ်ဓာတ်တယ်မဟုတ်ဘူးဒီစိတ်ဓာတ်ကိုလည်းပဲအဲ့ဒါဝင်ထုတ်ကောပါဆိုတဲ့တိုင်းပဲအဲ့လိုထုတ်မှာပေါ့ဒါကတော့ဘုန်းဘုန်းတို့ဒီရောဓရဲ့ရိုးရိုးပြီးသွားရင်ပေါ့ဥပါဒအဲ့ဒီရောဓရဲ့ပါဏာကိုနည်းနည်းတော့ရအောင်ပေါ့အဲ့ပါဏာပြစ္ဆုတ်ပါဆိုတော့ဒီရောဓရဲ့ပြစ္ဆုတ်ပါကနိရောဓစတိအဲ့ဒီရောဓရဲ့အနာဂတ်ကနိရောဓစတိပေါ့နိရောဓစတိနိရောဓစတိနိရောဓစတိဆိုရင်ချုပ်ဆဲပဲရမယ်ပေါ့ဒီနေ့အပြင်ပြောရင်လေလကူကူပြောရင်ဘုန်းကြီးတို့ကနိရောဓတွေကဥပ္ပကုပင်မင်္ဂဥပ္ပပြောင်းလို့လာမှတ်လင်နိရောဓအဲပရိလောမကြလို့ရှိရင်ဒုဥပ္ပတိုးမှာပေါ့ဒါပဲရှိတယ်ပေါ့ပြည့်စုံနေကြလို့ရှိရင်တော့လည်းပဲဝင်ဒုဥပ္ပတိုးလဲဆိုပင်မကြမှာပေါ့အဲဒါကခုနကတိုးထားတဲ့ဥပ္ပကလေးရဲ့အဆုံးလေးကပင်မကြမှာလေသဘောပေါက်ပေါ့ဟုတ်ပြီဘုန်းကြီးတို့အချင်းချုပ်အပြင်တော့ဥပ္ပကုပင်မင်္ဂဥပ္ပပြောင်းလို့လာမှတ်လေအဲနိရောဓဆိုတဲ့အတိုင်းပဲယတယတကာသင်္ကာတော်နိရောဓစတိဆိုလို့ရှိရင်တော့ဘုန်းကြီးတို့ကာယတင်္ဂါရဏိရောစေတိဆိုရင်တော့ပိစုပန်တရားကိုမျောကြည့်ရင်သုံးဆံကာမရဲ့ပင်နေရတာပေါ့ဒီမှာလည်းပဲဘုန်းကြီးတို့သုံးဆံကာမရဲ့ပင်နေကိုရလိမ့်မယ်ပေါ့သူတို့လေးနှောင်းနေခဲ့အဲ့တော့တတတထဝစီတင်္ဂါရဏိရောစေတိလျားဆိုလို့ရှိရင်တော့ဘုန်းကြီးတို့ဒီအတ္တတပတ္တတနဲ့တကွဖြစ်တဲ့ဒုတိယဇန်တတိယဇန်တွေရဲ့ပင်နေကိုမလိုက်နိုင်ဘူးလိုက်နေတာတော့ပထမဇန်ရဲ့ပင်ရဲ့ကာမောသရအတ္တတပတ္တတနဲ့တကွဖြစ်တဲ့အဲ့ဒါပင်ရဲ့ပေါ့ဒါပဲလည်းနေတယ်ဒါကြောင့်ဘုရင်ကတော့ဘုန်းကြီးတို့ကိုဥပါဒါတုံးကတော့ဒုတိယဇဏတတိယဇဏသမဘာဏနဲ့အတ္တပတ္တနာဥပတ္တိခဏိတို့ထုတ်ခဲ့တဲ့နေရာမှာခုအတ္တပတ္တနာပင်ကြီးခဏိတို့ထုတ်ရမှာရှိတယ်။တစ်ဖက်ကကြတော့လည်းပဲပဋိပိစ္ဆာနဲ့သမဘာဝနာကမောဒရာနာအတ္တပတ္တနာဥပတ္တိခဏိကိုပင်ကြီးခဏိထုတ်ရမှာရှိတယ်ပေါ့။ဟုတ်ပြီပြန်ပြီးတော့ပြောမယ်ယတယတကအတင်္ကာရောနိရောဇတိတတတတဝုဇိနေကရောနိရောဇတိတိတိဒုတိယဇာဏတတိယဇာဏသမပါဏနံအတ္တပတ္တနံပင်ကခဏိတေတံတတကာယတင်္ကာရောစာကာယတင်္ကာရောနိရောဇတိနောဇတိတံတတဝုဇိနေကရောနိရောဇတိတိနဘေယရောပထမဇာဏသမပါဏနံကမ္မောသရဏအတ္တပတ္တနံပင်ကခဏိတေတံတတကာယတင်္ကာရောဇာနိရောဇတိဝုဇိတင်္ကာရောဇာနိရောဇတိတိပြိလောမဟုတ်သွားမယ်ပေါ့ယတောပါဏယထဝုဇိတင်္ဂါရောနိရောဇေတိတတတရကအတင်္ဂါရောနိရောဇတိလားဆိုလို့ရှိရင်ပထမဇာနသမဘာဏကမ္မောသရဏအတ္တပတ္တနာဘင်္ဂခဏိအဥပတ္တခဏိပေါ့သူရဲ့ဘင်လာမယ်ပေါ့ကင်းတာကဝိနာဒိတယောဝိနာအတ္တပတ္တတိစိတ္တတဘင်္ဂခဏိရူပဝဇရဏအရူပဝဇရဏရူပဝဇရဏအရူပဝဇရဏရတော့ဘုန်းကြီးတို့ဘိတော့အဲ့ဒီဟိုဒီပုဂ္ဂလောကတာရိုးရိုးတိုင်းပဲပြီးစမသိကဥပပြီးစမသောရဲ့ဥပတန်ကောက်မှာပဲထူးတယ်ဒီတိုင်းမှာခုနတိုင်းကောက်ရုံပဲပြန်ပြောမယ်ပထမဇာနတမပါရဏံကမ္မောဒရဏအတ္တပတ္တနာဘင်္ဂဥပါဒကနေဒေတယဝဝိနာအတ္တပတ္တတိစိတ္တတဘင်္ဂကနေယူဘဝဒရဏအယူဘဝဒရဏဒေတတဒါဝုစီတင်္ဂရောနိရောဇေတိနောသတိတတကာတင်္ဂရောနိရောဇတိနဖေရတော့နဘေရတာပထမဇာနတမပါရဏံကမ္မောသရဏအတ္တပတ္တနာဒေင္ကံတိတေတံတတ္ထလူပဲထုံးမေဝဇိနေရောဇံတိရောဇေတိကာတေရောဇံတိရောဇတိအနုရမပုသနာတိုင်းထံဘူရိယကအတ္တပတ္တနေတကွာဒုတိယဇာသောတစ္ဆေတတ္တိယဇံတစ္ဆေတုဤဘင်္ဂနာတမင်ကုစွာသောဇံဝဇာသောကမ္မောသရပုဂ္ဂိုလ်ရောဒုတိယဇံဒုတိယဇံတတိယဇံဟုဆိုသောဇံတော်ကတာဒါကပိစုပ္ပန်နံပါတ်လေးကိုဘင်္ဂုကောက်တာပဲရှိတယ်။နောက်နဘေရောကောက်မယ်ဒါကြောင့်ဟိုအဲ့ပထမဇန်ရဲ့ပထမဇန်ရဲ့ဘုန်းကြီးတို့အတ္တပတ္တတနဲ့ဘုကဖြစ်တဲ့ပထမဇန်ရဲ့ဆုံးဇန်လေးရဲ့ဘင်းကိုကောက်မယ်ပထမဇန်ကိုမောဇာရတန်တော်ပြန်အတ္တပတ္တတနဲ့တကွာဖြစ်သောဆုံးဇန်ဤဘင်္ဂနာတမေကုစွာသောဇံဝေသာသောကမ္မောတရာပုဂ္ဂိုလ်တို့အားပထမဇန်ဟုဆိုသောဇန်တော်ကတည်းကရည်ဤတစ်ဖက်ကိုကောက်မယ်ဘုန်းပထမဇန်ကိုဝေဇန်တန်တော်သူပြန်ဆုံးဇန်တန်အောင်
ဝေဒနာတံတို့ဖြင့်အဆုံးသာယိအနန္တတံအောင်အတ္တတပ္ပတ္တနေဒုက္ခပထမသောသော20တို့ဤပင်ငဏတမင်းခုဆိုသောဇာသောသောကာမဝေဒနာပုဂ္ဂိုလ်တို့ကာမဝေဒနာပုဂ္ဂိုလ်တို့ဟာပထမသောသောဇာနောကာတအပိစုပန်နာမခွန်ပေါ့ဘင်းလို့ကောက်မှာပေါ့ဒီလိုဆိုရင်တစ္ဆေကျင်သောကာမအတ္တတပ္ပတ္တနေဒုက္ခကာမစိတ်44ခုတို့ဤပင်ငဏတမင်းခုဆိုသောသံမွေသာသောကမ္မသရာပုဂ္ဂလကမ္မစတဲ့ဘုံဆိုသောဘုံမောကန္တာနဲ့ယာယီတန်တရာကနောက်တာယာယီအဲ့တော့ပြန်ပြောမယ်ပေါ့ဒီဒီအနုလောမတစ်ဖက်ကိုကောက်တဲ့ခါမှာပိစုပန်နံပါတ်၄တိုင်းပဲကောက်မယ်ဗာလိကျမ်းသာဆိုတဲ့ဆိုပထမဆုံးကိုဝန်ဆန်းမဝန်ဆန်းဘူးဆိုရင်အဆုံးဆန်းရဲ့အတ္တတပ္ပတ္တတဲ့တကွာဖြစ်တဲ့အဆုံးဆန်းရဲ့ပင်လေးကောက်မယ်ပေါ့အဲ့လေကောက်အဲ့လေအဲ့ဒီမှာတားခဲ့ပေါ့ဒါပေမဲ့ကောက်တဲ့ခါမှာဆိုပထမဆုံးကိုဝင်စားမယ်ဆိုရင်ဆုံးတန်နဲ့မွေသောဆိုရင်ဆုံးတန်ရဲ့အနန္တတန်အောင်သောအတ္တတပ္ပတ္တနဲ့တကွာဖြစ်တဲ့အဲ့ဒါကတော့ပထမဆုံးတော့၂၀တွေ့ပြင်ဥပဒေနဲ့ဘင်္ဂနဲ့တမိခုဆိုတော့ပေါ့ရှိရလေးကဘုန်းကြီးတို့ကနံပါတ်၁ပေါ့ပြစ္ဆဘနံပါတ်၁ကိုရှိရဝိသုသနာလေးခံရမှာတော့ဒါလည်းဆိုရင်ပထမဆုံးကိုနဲ့အတ္တတပ္ပတ္တကဆုံးတန်ရဲ့အတ္တတပ္ပနဲ့တို့ကပထမဆုံး20တွေ့ဘင်္ဂနာတမျိုးဆိုတော့ပေါ့အဲ့တော့ပထမဆုံးကိုဝေဇလတန်တော်သူဖြစ်အောင်အဆုံးဆန်တယ်အောင်ဝေဇလတန်ဖြစ်အဆုံးဆန်ဤအနန္တတန်အောင်ဆိုတာလေးကခင်ဗျားတို့ဝိသေသနာမလိုက်မှာကျန်တာဒီဘက်ကောက်စာပိစုပန်နံပါတ်1ကိုဘင်းဆိုရုံမှရှိတယ်ပေါ့နောက်ကြတော့လည်းပဲပိစုပန်နံပါတ်9ရပေါ့ပြောမယ်ဆိုလို့ရှိရင်တစ်ဖက်ကပိစုပန်နံပါတ်1ကိုပထမဆုံးကိုဝင်စားမယ်ဆိုရင်ဆုံးဆန်တရားမွေသောဆိုရင်ဆုံးဆန်ဤအနာတံဆိုတော့နံပါတ်1ကိုဝိသေသနာလေးအဲ့လိုတွေမှမယ်ပေါ့နံပါတ်9ကျတော့လည်းပဲဘင်းလို့ဆိုမယ်ပေါ့ဟုတ်ပြီအဲ့ဒီကဥစ္စာတစ်ဖက်ရကိုပဲဝိဘက်ထုတ်မယ်တစ်ဖက်ရကိုဆိုမယ်ပေါ့ဒါကြီးဥကျော်တရားသားလေးကိုဆိုကြည့်အောင်ယတယတကားတင်ကတော့နေလို့စတိပြမပြအာယတင်ကာရမှုဟိုအတိတင်ကာရမှုပြစ္ဆုပါနာနာဂရဝါဒပဲဗျာယတယတာကာယတင်ကာရောနိယုတ်သတိတတတတာဝတိတင်ကာရောနိယုတ်သိတ္တိတိဒုတိယဇာနာတတိယဇာနာတမပါနာနာအတတပတတာနာဘိကခဏီတိတန်တတာအာတင်ကာရောနိယုတ်သတိနောတတိတန်တတာဝတိတင်ကာရောနိယုတ်သိတ္တိပတမိဇာနာတမပါနာနာကာမဝသရနာအတတပတတာနာဘိကခဏီတိတန်တတာကာတင်ကာရောသာနိယုတ်သိနိယုတ်တိဝတိသင်္ကာရောသာနိယုတ်သိတ္တိပရိတော်မှာပါထုတ်လာမယ်ယတဝယတဝပါဏယတာဝတိသင်္ကာရောနိယုတ်သိတ္တိတတတတကာသင်္ကာရောနိယုတ်သတိတိပတမိဇာနာတမပါဏာနာကာမဝါသရနာအတတပတတာနာဥပါဒေကဏီတိတံယေဝဝိနာအတတပတတေစိတ္တာဘိကကဏီရူပဝါသရနာအရူပဝါသရနာတိတံတတာဝတိသင်္ကာရောနိယုတ်သိတ္တိနောတတိတတတာကာယသင်္ကာရောနိယုတ်သတိပတမိဇာနာတမပါဏာနာဣတရေတာကာမဝါသရနာအတတပတ္တကာမဝါသရနာအတတပတ္တနာဥပါဒေခဏီတိတံတိတံတတာဝတိသင်္ကာရောသာနိယုတ်သိတ္တိကာသင်္ကာရောသာနိယုတ်သတိအနုရောမကောက်လာမယ်ဗျာဒီမှာအမေတရားကြီးဒီမှာအနုရောမပု္ပ္ပာသာဏိတာပု္ပ္ပိယကနံပါတ်ပစ္စုပန်နံပါတ်၄ကိုဒီမှာအတ္တတပ္ပတ္တာအတ္တတပ္ပတ္တာနေတကွာဖြစ်တော့ဒုတိယဇန်သော30တတိယဇန်သော30တို့ဥပါရကနာတမင်ကြီးဆိုတော့ပြင်ပြင်ပြင်ဟုတ်ပါဘင်္ဂကနာဒီမှာပြင်အတ္တတပ္ပတ္တာနေတကွာဖြစ်တော့ဒုတိယဇန်သော30တတိယဇန်သော30တို့ဘင်္ဂကနာတမင်ကြီးဆိုတော့ဇံဝင်သာသောကာမောသတာပုဂ္ဂိုလ်အားဒုတိယဇန်တတိယဇန်ဟုဆိုသောဇာနောကာတနောက်ပထမဇံကိုမဝင်သားတန်သောသူဖြစ်အာအတတပတတနေတကွာဖြစ်သောဇံဇံဤဘင်္ဂကနာသမီးအဆုံးဆုံးဇံဤဘင်္ဂကနာသမီးဟူစွာသောဇာနောကာတယာဤတော့ယာဤနှစ်ဖက်ရကြတော့ဟောလီဝိကိတာပထမဇံကိုဝင်သားတန်သောသူဖြစ်အာအဆုံးတန်တိုင်အောင်မဝင်သားတန်သောမဝင်သားတန်သောသူဖြစ်အာအဆုံးဇံဤအနန္တရာတိုင်အောင်အတတပတတနေတကွာဖြစ်သောပထမဇံသော20ဤဘင်္ဂကနာသမီးဟူစွာသောကာမဝသရာပုဂ္ဂိုလ်အားပထမဇာဟုသွားသောဇာနောကာတနမကုံအားကြတော့နမတပင်ပြင်တိမပင်အတတပတတနေတကွာဖြစ်သောရိပင်စာဝိညာဉ်တစ်စက်ကျင်သောကာမစိတ်44ခုတို့ဤဘင်္ဂခဏတမင်ကြီးသွားသောဇာမဝင်သာသောကာမဝသရာပုဂ္ဂိုလ်အားကာမစတဲ့ဘုံသွားသောဘုံမောကာတလည်းယာဤသံတရားကနောက်ပါရည်ပါ
တင်ပါအော်ဘေးအရိကဥစ္စာကိုတဖေးရနှစ်ဖေးရဝင်းမထုံးမယ်အဲ့ဒီကတဖေးရဝင်းရတော့ control လိုက်မှာပေါ့အနုလုံ control မယ်အဲကောက်တော့အဲ့ခုနပြောသလိုပဲတဖေးရနှစ်ဖေးရပဲကောက်မယ်မမမပူစောကြည့်အောင်ပေါ့ဟိုမောဘွားလေးပထမဇန်ကိုနှစ်ဖက်ရမှာလေပထမဇန်ကိုလေမဝင်စားလက်တန့်တော့သူဖြစ်အပ်ဆိုရင်လေဟိုအဆုံးဇန်ရဲ့ဥပတန်ရောင်လားအနန္တရတန်ရောင်မှာလားဗျာအဘိနှစ်ဖက်ရဝင်လားဟုတ်လားတမဗျာနှစ်ဖက်ရကိုကောက်တော့မဝင်စားလက်တန့်ဆိုရင်တပီတော်တို့ကလေအဆုံးဇန်ရဲ့အနန္တရလို့ပဲကောက်ရမှာလားဥပတ်လို့ကောက်ရမှာလားမလားဗျာအဲဒီပဲအဲ့တော့အဲ့ဒါလေးကိုချင်းကြည့်လိုက်ပေါ့လေချင်းကြည့်လိုက်ခါကျတော့ဘိန်းတော်ကဝဇိတင်္ကာရကဟိုဘုန်းကြီးတို့ကဘယ်လိုလေးကောက်ရတာလဲဆိုလို့ရှိရင်အဲ့ဒါလေးကိုအဲ့ဒါလေးကမေးတာတော်တော်ကောင်းနေပေါ့လေအကျန်းသက်လူတွေအဲ့လိုလေးမေးရရင်တော်တော်ကောင်းနေပေါ့လေအဲ့ဒါဘုန်းကြီးတို့ကဟိုကိုနှစ်ဖက်ရောက်ပြောတာမမမကဟုတ်လားတမပါနှစ်ဖက်ရမဝင်စားလက်တက်မှာပြဝင်စားလက်တက်ကတော့အဆုံးစံတိုင်အောင်ဆိုတော့အဲ့ဒါတော့ရှင်းသွားပါပြီမဝင်စားလက်တက်ကတော့တပြီးတော့အနန္တရလို့ကောက်ရမှာလားဥပတ်လို့ကောက်ရမှာအနန္တရလို့အနန္တရလို့ပဲကောက်ရလိမ့်မယ်ဘာလို့လဲဆိုရင်ဥပတ်ကတို့ဟိုကာယတင်္ကာရကချုပ်ဆက်ဆိုတော့ဥပက္ကမရဘူးလေတင်ပါဗျာတော့ပေါ့လားတင်ပါဗျာတင်ပါဗျာနားလဲပါပြီဗျာဟိုကျန်တဲ့ပုဂ္ဂိုလ်တွေကဟိုကုမေးတာလျှောက်တော့ကောင်းတော့မလို့တော့ပေါ့လားမသိဘူးကာယတင်္ကာရကဟုတ်ပြီကာယတင်္ကာချုပ်ဆက်ဆိုလို့ရှိရင်ဘုန်းကြီးအဲ့ဥပက္ကမရဘူးလေအဆုံးဆန်ရဥပက္ကမရဘူးဟုတ်တယ်မဟုတ်လားတင်ပါဗျာတင်ပါဗျာဟုတ်ပါရဲ့ဗျာနားလဲပါဟုတ်ပြီကောင်းတယ်မေးတာလေးကနားလဲပါဗျာပါဗျာပြီးတော့အဲ့ဒါဆိုရင်ဝေပင်လေးဆိုလိုက်တော့မယ်เนาะဗျာဟုတ်ပြီကာယမူဝစီမူလီပါဗျာယတယထာကာယသင်္ခါရောဏိရောဇတိတတတတာဝစီသင်္ခါရောဏိရောဇိတ်တိတိဒုတိယဇာနံတတိယဇာနံတမပဏာနံအတတပတတာနံပင်ကခေနိတိတန်တထာကာယသင်္ခါရောနိရောဇတိနောသတေသတတာဝစီသင်္ခါရောနိရောဇိတ်တိပထမဇာနံတမပန္ဒာနံကာမဝစရာနံအတတပတတာနံပင်ကခေနိတေတန်တထာကာယသင်္ခါရောဇာနိရောဇတိဝစီသင်္ခါရောဇာနိရောဇိတ်တိယတဝါပါဏယတာဝစီသင်္ခါရောနိရောဇိတ်တိတတတထာကာယသင်္ခါရောနိရောဇတိတိပထမဇာနံတမပဏာနံကာမဝစရာနံအတတပတတာနံဥပါဒခေနိတေတံယေဝဝိနာအတတပတတေဟိစိတ်တတပင်ကခေနိရူပဝစရာနံအရူပဝစရာနံတေတံတထဝစီသင်္ခါရောနိရောဇိတ်တိနောသတေတံတထကာယသင်္ခါရောနိရောဇတိပထမဇာနံတမပဏာနံကာမဝစရာနံအတတပတတာနံပင်ကခေနိတေတံတထဝစီသင်္ခါရောသာနိရောဇိတ်တိကာယသင်္ခါရောသာနိရောဇတိနုလောမပုစ္ဆာတဏိတံပုဟိယကအတတပတတာနိတေကွာဒုတိယဇံသော30တတိယဇံသော30ရိုဤပင်ကကနာသမင်ကိဟုဆိုအပ်သောဇံဝင်စားသောကာမဝဆပုဂ္ဂိုလ်ရောအဒုတိယဇံတတိယဇံဟုဆိုအပ်သောဇာနောကာတာဇာနောကာတာယဤနှစ်ဖက်ရကပထမဇံကိုဝင်စားတတ်သောသူဖြင့်အဆုံးဇံတိုင်အောင်မဝင်စားတတ်သောသူဖြင့်အဆုံးဇံဤအနန္တရတိုင်အောင်အတတပတတာနိတကွပြေသောပထမဇံ20ရိုးဤပင်ကကနာတမင်ကိဟုဆိုအပ်သောဇံဝင်စားသောကာမဝဆပုဂ္ဂိုလ်ရောပထမဇံဟုဆိုအပ်သောဇာနောကာတာအရာတိခွန်အားကြတော့အတတပတတာနိတကွဒွေပင်စာဝိညာဉ်30ကျင်းသောကာမစိတ်44ခုရောဤပင်ကကနာတမင်ကိဟုဆိုအပ်သောဇံဝင်စားသောကာမဝဆပုဂ္ဂိုလ်ရောအာကာမစရပုံဟုဆိုအပ်သောဘုံမောကာတာလဲယာဤသံတရားကနောက်သာယာဤပါဗျာဟုတ်ပြီဘုန်းကြီးတို့ခုနပြောတာလေကအဲ့ဒီဟိုအလွဲ့မြေလိုက်ခါကျတော့ဟိုအဲ့တိုင်းကောက်လို့ပြောတာနဲ့စာလို့ရှိရင်ခုနပြောသလိုပဲအဲ့ဒီဥပကဖြစ်ဆဲလို့မရတဲ့အတွက်ကြောင့်လို့ပြောလိုက်တဲ့အတွက်ကြောင့်ပိုရှင်းမူလားရှင်းပါတယ်ခင်ဗျာဟုတ်ပြီကျန်တဲ့ဟိုကျန်တဲ့လေးကဒါကတော့ဘုန်းကြီးကပြောရမယ့်ကိစ္စပါပဲအဲသို့တော်လည်းပဲဘုန်းကြီးတို့ကအဲ့ဒီအမေးစောင့်နေတာပေါ့လေဟုတ်လားအမေးကိုစောင့်နေတာဘာလို့အမေးကိုစောင့်ရတာလဲဆိုလို့ရှိရင်ဘုန်းတို့ဟိုမေးတဲ့ခါကျတော့ကျန်တဲ့ပုဂ္ဂိုလ်လည်းစိတ်ဝင်စားသွားတယ်ပေါ့ဟုတ်လားကျန်တဲ့ပုဂ္ဂိုလ်လည်းစိတ်ဝင်စားသွားတယ်
အဲ့ကူတော့အကုန်လုံးမှတ်မိသွားတာပေါ့နော်ဟုတ်လားအဲ့ဒါတည်းကဘုန်းကြီးတို့အိုက်ကဟိုအကျန်တွေကပြစနစ်ထဲမှာပါဝင်တယ်ပေါ့ဗျာအဲ့လိုမျိုးလင့်ခဲ့ပေါ့ဟောဘီအရီကောက်စာလေးကိုအဲဒေါက်တာမီမီကနေပြူစောကြည့်အောင်ပေါ့ဗျာဝင်းထုတ်မယ်တစ်ဖက်ရနှစ်ဖက်ရပေါ့မယ်ကာယမူဝစီမူလီပါဗျာယတယထာကာယတင်္ခါရောနိရောဇေတိတတတထာဝစီတင်္ခါရောနိရောဇေတတိတိဒုတိယဇာနံတတိယဇာနံတမပတနံအတတပတတာနံဘိင္ခေခေနိတိတံတထာကာယတင်္ခါရောနိရောဇေတိနောသတိတံတထာဝစီတင်္ခါရောနိရောဇေတတိပထမဇာနံတမပနာနံကာမဝစရာနံအတတပတတာနံဘိင္ခေခေနိတိတံတထာကာယတင်္ခါရောသာနိရောဇေတိဝစီတင်္ခါရောသာနိရောဇေတတိယတဝပနာယထာဝစီတင်္ခါရောနိရောဇေတတိတတတထာကာယတင်္ခါရောနိရောဇတိတိပထမိဇာနံတမပနာနံကာမဝစရာနံအတတပတတာနံဥပတေခေနိဒိတံယေဝဝိနာအတတပတတေဟိစိတ်တတဘိင္ခေခေနိရူပဝစရာနံအရူပဝစရာနံတိတံတထဝစီတင်္ခါရောနိရောဇေတတိနောသတိတံတထကာယတင်္ခါရောနိရောဇတိပထမိဇာနံတမပနာနံကာမဝစရာနံအတတပတတာနံဘိင္ခေခေနိတိတံတထဝစီတင်္ခါရောသာနိရောဇေတတိကာယတင်္ခါရောသာနိရောဇတိနုလောမပု္ပ္ပာတဏိဋ္ဌံဘို၏အယကပစ္စုတ်ပန်လေးကိုကောက်အောင်ဆိုတော့အတတပတတနိတကောဖြစ်သောဒုတိယဇံသောတဆေတတိယဇံသောတဆေရူဤပိကခဏတမင်ကြီးဟုဆိုအပ်သောဇံဝင်စားသောကာမဝဆရာပုဂ္ဂိုလ်ရူအာဒုတိယဇံတတိယဇံဟုဆိုအပ်သောဇာနောကတယဤနှစ်ဖက်ရကပထမဇာနံတမပနာနိုင်ဆိုတော့ပထမဇံကိုဝင်စားလက်တန်သောသူဖြစ်အံအစုံးဇံတိုင်အောင်ဝင်စားလက်တန်သောသူဖြစ်အံအစုံးဇံဤအနန္တရတိုင်အောင်အတတပတတနိတကောဖြစ်သောပထမဇံသော20ရူဤပင်ကေခဏတမင်ကြီးဟုဆိုအပ်သောဇံဝင်စားသောကာမဝစရာပုဂ္ဂိုလ်ရူအာပထမဇံဟုဆိုအပ်သောဇာနောကာတာနောအခုနှစ်ကအတတပတတနိတကောဖြစ်သောဒွေပိစဝိညာဉ်30ကျင်သောကာမစိတ်44ခုတို့ဤဘိင္ခေခဏတမင်ကြီးဟုဆိုအပ်သောဇံဝင်စားသောကာမဝစရာပုဂ္ဂိုလ်ရောအာကာမစရဘုံဆိုအပ်သောဘုံမောကတလေးရာဤတန်တရာကနောက်တာရာဤပါဖျာဟုတ်ပြီဘုန်းကြီးတို့ပရိလောမကိုဘုံမောကောက်ပြရမယ်အဲ့တော့ပရိလောမရဲ့ဝိပင်းကဘုန်းကြီးတို့ကြည့်မယ်ပထမဇာနတမပန္နာနာပထမဇာနဘုန်းကြီးတို့နှစ်ဖက်ရကဘာပေါ့လေပထမဇာနတမပန္နာနာကာမဝစရဏအတတပတ္တနာဥပတေခဏိဒီတန်ယောဝိနာတတပတ္တိစေတဥပတေခဏိအဲ့တော့ဒီပထမဇံကိုကြည့်မယ်ပေါ့ပရိလောမပုစံရဲ့တန်ဋ္ဌံဘုရားကအဲ့ဒီကပထမဇံကိုဝေသလက်တံသူဖြစ်အောင်ဆုံးဆန်တယ်အမောဇလက်တံသူဖြစ်အောင်ဆုံးဆန်ဥပတေအောင်ဒါကပထမဇံတဘာဝနာရဲ့ဥပတေခဏပထမဇံပထမဇံတစ္ဆေတဥပတေခဏတမင်ကြီးပြန်ပြောမယ်အပထမဇံကိုဝေစားမယ်ဆိုရင်ဆုံးဆန်တယ်အောင်မောဇောက်ဆိုရင်ဆုံးဆန်ဥပတေအောင်ဒါပထမဇာတ်နေဆက်တူဥပဒေခဏတည်းနေသူရဲ့ကင်းတဲ့ဟူသွားမယ်ကင်းတဲ့ပြင်ကိုသွားမယ်အတတပတ္တကင်းတော့ပထမဇာတ်နေဆက်တူဤဒင်္ဂနာတည်းကူဆိုတော့ဇံဝင်စားသောကမ္မောသရဒီပေါ်အယုဒရာပုဂ္ဂိုလ်တော့ပထမဇာတ်ဆိုဇံတော့ကာတပြန်ပြောမယ်အဲ့တော့ဒီပထမဇာနာတမပါဏနာကမ္မောဝဇရနာအတတပတ္တနာဥပဒေခဏေဒေတယောဝိနာတပတ္တိစေတတပြင်ခဲ့ခဏေအဲ့ဒါပထမဇာနတမပန္နနာပထမဇာနတမပန္နနာဆိုင်ရာကိုသွားမယ်အဲ့ဒါအတပတ္တဂင်နဲ့ကင်းတာကိုသွားမယ်ပထမဇံကိုဝင်စားလက်တန်သူဖြစ်ရင်အဆုံးဇံတန်အောင်ဝင်စားလက်တန်သူဖြစ်ရင်အဆုံးဇံဥပတန်အောင်ပထမဇံသော20တို့ဤဘင်္ဂနာတမင်ကြီးအတတပတ္တဂင်သောပထမဇံသော20တို့ဤဘင်္ဂနာတမင်ကြီးဆိုသောဇံဝင်ဇံဝင်စားသောကမ္မောသရယူပါသောအယောသရပုဂ္ဂိုလ်တော်ပထမဇံဆိုဇံတော်ကာတဒါကတော့ပထမဇာဆိုင်ရာပေါ့ကာမဝဇ္ဇရဏအတ္တပတ္တနာသွားမယ်ပေါ့ကာမဝဇ္ဇရဏအတ္တပတ္တနာဘင်္ဂခဏီအဲဒေတံယောဝိနအတ္တပတ္ကာမဝဇ္ဇရဏကာမဝဇ္ဇရဏအတ္တပတ္တနာဥပတေခဏီဒေတံယောဝိနအတ္တပတ္တိစေတဥပတေခဏီအဲ့ဒါဝဇ္ဇနဲ့ထပ်ထပ်နေတာဒါကြောင့်မလို့ခွန်ကြီးတို့ခုဘုံမောကာတာကိုကြည့်မယ်
ဘမောကတာကိုကြည့်မယ်ဆိုရင်ပရိဒဏ္ဍာမှာဆိုပြီးဒီမှာစိတ်ဥပဒေအောင်ဖြစ်အဖြစ်တတ်သောစိတ်တို့ဤဥပဒေခဏတမင်ကြီးအိုက်ထရနောက်အိုက်ထရအတ္တပတ္တသကင်းသောစိတ်တို့ဤဘင်္ဂနာတမင်ဟုဆိုတော့ဇံမွေစားသောကာမောသရပိသိမဘိကပုဂ္ဂိုလ်တို့ဟာကာမတုတိခုနပုံဆိုတာဘမောကတာနောက်ဘုန်းကြီးတို့အဲ့မယ်ဟိုမိနမတုမိဖြစ်ကတော့ဘုန်းနဲ့နောက်မဖြစ်ဖြစ်ပြန်ကောင်းသောသူဖြစ်ရင်ဖြစ်ရင်ပရိဒဏ္ဍာမှာဆိုသူတည်တဲ့အောင်မဖြစ်ပြန်ကောင်းတော့သူဖြစ်ရင်ပဋိသင်္ဍမစာရီသုတ္တိဥပဒေအောင်ဖြစ်တဲ့စိတ်တွေဘင်္ဂနာတမင်ကြီးအဲ့ဒီအတ္တပတ်ကကင်းတော်ဖြစ်တဲ့စိတ်တွေဤဥပဒေနဲ့တမင်ကြီးဆိုတော့ဇံဝင်စားတော့ကာမရာပုဂ္ဂိုလ်ကကာမဆက်တဲ့ဘုံဆိုတော့ဘုံဘောကာတဟောဒုစရကဘုံတို့ဘာပြီးသွားရောဘုံတို့ဒီခုနပထမဝင်ပြီးရောယူပါဝဇဏအာယူပါဝဇဏတော့ဘုံတို့အဲဘုံတို့ဘုံတို့၄၅ချောက်ကောက်မှာပေါ့လေဥပဒံကောက်မှာပဲပထမဇံဥပဒုတိယဇံဥပုပ်ဆိုတော့တာဝတ္တကတာဝတ္တရာဆက်ဖြစ်ပဋိနိဗ္ဗာန်ပြည့်ဝနာတော်သူဖြစ်ရပဋိသင်္ဍိမဆိုင်ပြိသမဆိုင်ဥပဒေအောင်တတိယဇံဥပ္ပစာတော်အာဟုတ္တကအာဟုတ္တရာဆက်ဖြစ်ပဋိနိဗ္ဗာန်ပြည့်ဝနာတော်သူဖြစ်ရပဋိသင်္ဍိမဆိုင်အာမရဏပြည့်စုံမစိုးဥပဒေအောင်ဖြစ်တဲ့သတိခဏတရားတမင်ကုဆိုတော့ခဏတရားခဏတရားဇံဝင်စားတော့ယူပါဒရာယူပါဒရာပြိသမဘိကပုဂ္ဂိုလ်ကပဋိအတင်ရတတ်ခြင်းတော့ယူပါဒ15ပါအာယူပါလိုံဘုံဘောကာတနံပါတ်5ကိုကောက်မယ်မိဖြစ်ကတော့ဘုန်းနဲ့နောင်မဖြစ်ပြန်ကောင်းသောပုဂ္ဂိုလ်တို့တွင်ပထမဇာဥပ္ပစသောတောတကတောစရာဆင်းပြီးသုရိတံတို့သူဖြင့်ပိဋကနေမှာဆိုသုတိဥပဒေအောင်တတိယဇာဥပ္ပစသောအာဟုတကအောစရာဆင်းပြီးသုတိတံတို့သူဖြင့်ပိဋကနေမှာဆိုမရဏရပိဋကမဇောဤဥပဒေအောင်ခေတ္တသောစိတ်တွေခဏတည်းရတမင်ကူဆိုတော့ဇံဝင်သားသောယူပါဝဒရာယူပါဝဒရာပုဂ္ဂိုလ်တို့ဟာတင်ရတာအခိတ္တကျင်းယူပါ၁၄ပါအာယပါလိယံဘုံဘောကာတအဲနံပါတ်6နဲ့ရတယ်ပေါ့အဲ့ဒီကောက်မယ်ပေါ့အဲ့ဒီကောက်မယ်ဆိုဘုန်းကြီးတို့မခက်ဘူးပြန်ပြောမယ်အဲ့တော့ဘုန်းကြီးတို့ကပရိလောမကပထမဇာနဲ့တမပန္နနာပထမဇာနဲ့ပထမဇာန်ကိုဝင်စားမဲ့ဆိုရင်အဆုံးဇာန်တရားမဇောဆုံးဆုံးဇာန်ဤဥပဒေအောင်တော့ဥပဒေခဏကိုကောက်အဲ့ဒီအတ္တပတ္တကင်းတဲ့ပထမဇာန်မြတ်စွာဘုရားဘင်ဟောကောက်ဘုံတနောက်ဘုန်းကြီးတို့ကဘမောကတာကဝိသီကိုကြည့်မယ်ပေါ့။တမသရဝိသီကိုကြည့်မယ်ဆိုရင်အဘုန်းကြီးတို့အဲပရိသတ်နေမှာဆိုပြည့်စုံမသိကဥပဒေအောင်ပေါ့။အဲ့ဒါဆက်ပြီးဥပဒေနာသမင်အဲ့ဝိသီကအတ္တပတ္တသာကျန်တော့ဖြစ်နေဥပဒေနာသမင်ကိုဆိုတော့ဘုံတတ်မယ်ပေါ့။နောက်ပြီးတော့အဲနှစ်နဲ့သုံးကိုပေါင်းပြီးတော့အဲနှစ်ဆိုရင်ပရိသတ်နေမှာဆိုပြည့်စုံမသိဥပဒေအောင်ဆိုတော့ဘုန်းကြီးတို့ဥပဒေဥပဒေကင်းတဲ့ပြင်ကိုကောက်မှာပေါ့။အတ္တဘာကင်းတာကိုကောက်မှာပေါ့။အဲ့ဒါကိုကောက်ပြီးပြီဆိုလို့ရှိရင်အဘုံဘုံတို့ကဘုံမောကတာကနံပါတ်၄ကိုကောက်ပဋိသင်္ဍရဲ့ဟိုတာဝိတ္တကဆိုရင်တာဝိတ္တကနှမျိုးလုံးအစိတုဆိုရင်ပိစိမစိသုတိစိတုဥပကောက်။အာဝိတ္တကဆိုရင်မြေစံမတွဲဥပတိအောင်ကောက်မယ်။နံပါတ်၆ကောက်ရပြီပေါ့။ဟောပိစိနေကြလို့ရှိရင်ဘုံဘုံတို့သူထုံးစံတိုင်းပဲဝစီသင်္ကစိတ္တသင်္ကတာကချွတ်လိုက်တာမရတဲ့ဘုန်းကြီးတို့ပိစိမဘိက2ရက်3ရက်အဘင်းတွေကိုတာဝိတ္တကတာဝိတ္တပိစိမစိတ္တတာဘင်းကင်းခဏီအာဝိတ္တကအာဝိတ္တပိစိမစိတ္တတမင်ကင်းနာဒါဘုန်းကြီးတို့အာဝိတ္တပိစိမစိတ္တ9ခုတို့ရဲ့ဟိုအစိတူကောက်ပေါ့မခက်ဘူးစိတ္တတာလေးရေပေါ့စိတ္တတာလေးရေသောတော့အတိုင်းပဲကောက်တာပဲပေါ့အဲ့တော့ဘုန်းကြီးတို့အဲ့ဒါလေးကိုပိစိနေတန်တရားကျွင်းကတာဝိတ္တကတာဝိတ္တပိစိမစိတ္တတာဘင်းကင်းခဏီအဝိဒကအဝိဒရာပိဋိမသိတတမင်ကိနာယန္တစိတ္တတအနန္တရာအဝိဒကအဝိဒရာပိဋိမသိတဥပ္ပစေတတိနောက်ဒုတိယဇန်တတိယဇန်တို့ရဲ့ကျန်တဲ့ဥစ္စာပေါ့ဒုတိယဇန်နဲ့တတိယဇန်နဲ့သမ္မာပန္နနာအတ္တပတ္တနာဥပါဒကနိဒီတန်ယောဝိနအတ္တပတ္တတိစိတ္တတဘင်ရကနိသတုတ္တဇန်နဲ့သမ္မာပန္နနာဒီတန်တထကာယတင်္ဃရောစနန္ဒီလိုစေတိဝစီတင်္ဃရောစနန္ဒီလိုစေတိပေါ့အဲကောင်းမယ်ဆိုလို့ရှိရင်ဘုန်းကြီးတို့မဟာဥပ္ပညာတံပြုစေ၄ခုပထမဇံဥပဒုတိယဇံဥပုပ်ဆိုတော့တာဝတ္တကတာဝတ္တရာပိဋိမစိတ်6ကုတို့ဤဘင်္ဂနတမင်ကုဆိုတော့ဇံမွန်သားတော့ကာမဝါစရယူဝါစရအရတ္တပြဏပုဂ္ဂိုလ်တို့ဟာကာမတုပိတိခွန်ဘောအဘဒရတံယူဝါစရ6ပုံဆိုတော့ဘုံဘောကာတသူရတုပေါ့လေမြေပြေကတော့ဘုနဲ့နာမဖြစ်ပြန်ကောင်းတော့ကာမသုတိတဆန်တဲ့ပထမဇံဥပဒုတိယဇံဥပုပ်ဆိုတော့တာဝတ္တကတာဝတ္တရာသုတိစိတ်တဆန်2ကုတို့ဤဘင်္ဂနတမင်ကုဆိုတော့ဇံမွန်သားတော့ကာမဝါစရယူဝါစရပုဂ္ဂိုလ်ကာမဆက်တဲ့ဘုံအဝဒရတံယူဝဒရ6ဘုံဘုံဘောကာတာပေါ့ပထမဇံကိုမောဇာတံတို့သူဖြစ်ရခုနအကြံလေးပေါ့ခုနမမမေးတဲ့ပထမဇံလေးအကြံလေးကြည့်မယ်ပေါ့
ပထမဇံကိုမွေသလဆောင်ဆိုရင်ဆုံးဆုံးအတ္တတပတ္တတာကင်းသောပထမဇံသောပထမဇံအဆုံးဆုံးသောအတ္တတပတ္တကင်းသောအဆုံးဆုံးဤဘင်္ဂရတမီမှုဆိုသောဇံဥသာသောကာမဝါစရယူပါဝါစရပုဂ္ဂိုလ်တို့ဟာပထမဇံသောဇံသောခါတာပေါ့အဲ့တော့ဘုန်းကြီးတို့ဒီပရိလောမကချုပ်တည်နေရသွားတယ်။ဟာကဥပတ္ထံဟာကိုအိုက်ကအတ္တတပတ္တကင်းတဲ့ဘင်လေးကကျန်းနေတယ်ပေါ့လေ။အတ္တတပတ္တကင်းတဲ့ကင်းတော့ဆုံးဆန်ရဲ့ဘင်ကကျန်းနေတယ်။အဲ့ဒါလေးကိုကောက်တယ်ပေါ့။နောက်ဆုံးတော့ကဘုန်းကြီးတို့ကိုဟာပေါ့ပိစိမစိတ်၃ကိုတော့ကောက်မယ်ပေါ့။ပိစိမ၃ရဲ့အစိတ်၃ကိုကောက်မယ်။ကောက်ပုံလေးကြည့်အောင်။ဟိုအာဟုတကအာဟုတရပိစိမစိတ်၇ကုတွေခဏတရားကိုကောက်။အဲဘုံတက်အဲ့သူ့ရဲ့မိဖြစ်ကတော့အဲ့ဒါလေးကိုသူ့ကိုကောက်မြေဖြစ်ကတော့ဘုရားနောင်ဖြစ်ကြအောင်တော့အဝိဒကပဲပြောတယ်ခုနှစ်ခုတို့သူတိစိတ်ခုနှစ်ခုတို့ခဏတရားကိုကောက်ဘုံတပ်ပေါ့။နောက်စိတ်တတလေးကိုကောက်မယ်ပေါ့။စိတ်တတလေးကလည်းပဲတတိယဇံဝိပဿနာတော့အဝိဒကအဝိဒရာသိဖြင့်ပဋိနိဗ္ဗာန်ပြောတဲ့ပုဂ္ဂိုလ်တို့ကဇောနောသုတိဖြင့်ပင်စမဇောဤဘင်္ဂနာသမင်ကြီးဝင်တော်သုတိဖြင့်ပင်စမဇောဤဘွင်ဘွင်ခဏတရားသမင်ကြီးဆိုတော့ဇံမွင်ဇာတော်ယူပါဒရာဤဝါဒရာဓာတ္တပဏပုဂ္ဂိုလ်တို့သုံးသွားတယ်ကောက်တာပါပဲဒါတွေကဘင်းတို့အဲ့ဒီပဲအဲ့ဒါမင်းပြရတော့နောက်မဆုတ်ပြန်ကောင်းတော့ကောင်းမယ်ပေါ့နောက်ကျတော့ဘုန်းကြီးတို့အဲဒုတိယဇန်တတိယဇန်ဒီကောင်းမှာပေါ့လေအဲ့တော့ဒုတိယဇန်ကိုဒုတိယဇန်သောတစ္ဆေတတိယဇန်သောတစ္ဆေတို့ဤဥပါဒိဏသမင်ကြီးအတ္တတပတ္တတကင်းသောဒုတိယဇန်သောတစ္ဆေတတိယဇန်သောတစ္ဆေတို့ဤဘင်္ဂရသမင်ကြီးဆိုတော့ဇံဝတ္တသောကံပေါ်သောယူဝါဒသောပို့တော့ဒုတိယဇန်တတိယဇန်ဇန်သောကာတာဆုတုဒ္ဓဇန်ကတော့ဒီတိုင်းပဲခဏတည်းပဲကြံတယ်ပေါ့ရတယ်လို့အဲ့လိုဒီကောင်းမှာပေါ့လေဟောပြီဘုန်းကြီးတို့မနက်ပြန်ကြကြကြမှာဘုန်းကြီးတို့အဲ့တော့အဲ့ဒီကကာယဘုန်းကြီးတို့ကာယဝစီကိုပြန်ပြီးတော့ဆိုကြောက်ကြရအောင်ပေါ့ဘုန်းကြီးတို့အဲ့ပတိလောမကိုဆိုကြောက်ကြအောင်ပေါ့ဒီနေ့တော့အလောင်းနဲ့တွေ့လက်ကြအောင်တွေ့ရပေါ့ဒီဘုန်းကြီးတို့မိကလည်းပြက်နေဆိုတော့ဘုန်းကြီးတို့ခင်ဘုန်းကြီးတို့ဒီဘက်ကြီးအခုဓာကြီးဒီရမက်ကြီးတော့အလွန်တရာခက်တယ်ဆိုမလို့လည်းပဲဘုန်းကြီးတို့ကိုညံတဲ့ဘုန်းကြီးတို့ဒီစနစ်နဲ့ဆိုတော့ညံတဲ့မထောက်နိုင်လောက်အောင်ဘဝူးထင်ပါလေဟုတ်လားကျမခင်ဗျာဟုတ်ပါတယ်ဟုတ်ပါတယ်ဟောဘီဘုန်းကြီးတို့ဒီညနေမထောက်နိုင်လောက်အောင်မရှိဘူးဖြစ်ဘူးပေါ့ဘုန်းကြီးတို့ညနေအထောက်နိုင်လောက်အောင်ဖြစ်တယ်ပေါ့လေအဲမနေ့ပြန်ကြလို့ရှိရင်လည်းပဲဒီဒီဒေါတာရဲ့ပြိဿုပဏ္ဏနာကတပုဂ္ဂလောကတာကြီးကိုပြန်ပြီးကြကြတော့ဘုန်းကြီးတို့အဆူရကောက်ကြအောင်ဆိုရပေါ့လေခုတော့ဘုန်းကြီးတို့မိရလည်းပြစ်တဲ့အတွက်ကြောင့်တော့အချိန်လဲဆေးသွားလို့မဒီနေ့တော့တွေ့ကြအောင်ဆိုရအာမာပါမာပါ